Hello အားလုံးမင်္ဂလာပါအားလုံး sorry ပါဒီနေ့ဆိုရင်တော့နည်းနည်းလေးတော့ဒါနည်းနောက်ကျသွားပါတယ်အခုလောလောဆယ်မှာ Fnatic Onic နဲ့ Aurora နဲ့Aurora နဲ့အခြေအနေကအခုလောလောဆယ်တော့ Aurora ဘက်က 10k အသာစီးနဲ့ပွဲအများteam game ပို့ပြီးအသာစီးရထားရဆိုပေမဲ့လည်း network အခြေအနေကတော့ Onic ဘက်က network 1000လောက်ပို့ပြီးတာပါတယ်ကြည်ပြောနေဆိုရင်မှာတော့ 2k လောက်ထိမြင့်တက်နေရတော့တွေ့ရတယ်ဆိုတော့ခုအနေထားကနောက်ထပ်လာမယ့် lot တစ်ချိန်တော့စောင့်ရပါဦးမယ်ဟာမင်္ဂလာပါ sorry ပါအရင်နောက်ကျသွားပါတယ် sorry ပါ hi ဆိုတော့ခုနေမှာဆိုရင် Onic ဒါအခုဘယ်လိုပြောမလဲဘာမှတော့ trade တွေလည်းမရှိသေးဘူးအရှေ့ပိုင်းမှာဘာဖြစ်ခဲ့လဲဆိုတာဟာကိုမတွေးလိုက်ရတဲ့အခါကျတော့လေDoman ကတော့ဒီပွဲမှာသူ့ရဲ့ goal laner အပြင်ကတော့အကောင်းဆုံး performance တစ်ခုကိုပြသထားတယ်။ဘာပြော Aurora က Onic ကိုကြော်ဖို့အတွက်အကောင်းဆုံးစူးစမ်းနေရဆိုတဲ့အရာတစ်ခုတော့လုံးဝညင်းလို့တော့မရဘူးပေါ့နော်အခုတောက်လျှောက်မှာ Fnatic Onic ဘက်ကကြီးပဲနိုင်မယ်လို့ထင်ကြီးအများကြီးရှိနေခဲ့ဆိုပေမဲ့လည်း Aurora ဒီအရာကိုအကောင်းဆုံးဖြတ်ကျော်ပြဖို့အတွက်စူးစမ်းနေရတစ်ခုတော့မြင်နေရတယ်ဆိုတော့ Renny J ဒီနေ့မှာဆိုရင်တော့roaming တွေကတော့ fighter roaming တွေပဲချောင်းနဲ့ ruby ပေါ့နော် Renny ဒီနောက်တစ်ခေါက်လာတဲ့ lot second lot ကိုတော့ Aurora ဘက်ကနေပြီးတော့စတင်လို့ထားပါတယ်ဒီကြည့်နေပြီ King ကောင်ကတော့ဒီပွဲမှာ 422 ဆိုတော့သူ့ KD လည်းနှိမ့်တော့မနှိမ့်ဘူး Demon Kite လည်းအလားတူပဲ239တခါတော့ပို့ပြီးတော့တည်ထားရဆိုပေမဲ့လည်းဒါသူ့ KD ကရရှိထားတဲ့ 10k 17ခေါင်မှာအကုန်လုံးပါဝင်ပတ်သက်ထားရဆိုတော့အကောင်းဆုံး performance တစ်ခုကိုတော့ပြသလို့နေရတော့တွေ့ရမယ်ဆိုတော့ Brusco ကတော့033တဲ့033 Renny J 008ဆိုတော့roaming အချင်းချင်းမှာ Renny J ပို့ပြီးတော့ KDA ကောင်းနေတာတခုကိုတော့ညင်းလို့တော့မရဘူးပေါ့နော်မလားပါဒီနေ့ 5k ပြည့်နိုင်လားဆိုတော့ပြောတတ်တယ် King ကောင် second lot ကိုရရှိလို့သွားခဲ့ပြီဒီနောက်မှာဆိုရင်တော့တစ်ဖက်မှာ Bruce ကိုညက်ပြီးတော့ကြံနေခဲ့တယ် lot တော့ရသွားတယ် one man down King ကောင် backline ကိုပြန်ပြေးဖို့အကောင်းဆုံးစူးစမ်းနေမယ် Renny J offense ဆွဲရဆိုပေမဲ့လည်း King ကောင်မမိထားခဲ့ပါဘူးအဲ့ဒီအတွက်ကို lot ထွက်မဲ့ timing တစ်ခုရဲ့အနောက်မှာ Bruce ကိုပြန်ထွက်လာတဲ့အချိန်နဲ့မရှင်းမနှောင်းဖြစ်နိုင်လိမ့်မယ်လို့တော့ထင်တယ်ဒီချိန်မှာ Aurora King ကောင်ရဲ့ buff ကိုတော့စတင်ပြီးတော့ချင်းကပ်လို့လာပြီတာဝါပိုင်းအရာမှာဆိုရင်တော့ဖြစ် Fnatic Onic ဘက်ကနေပြီးတာဝါ9တိုင် Aurora 4တိုင်ဖြစ်တဲ့အတွက်မတိမ်မရင်းလောက်သွားထားတယ် bottom lane တာဝါတစ်တိုင်ကိုပြန်ပြီးယူသွားခဲ့မယ်ဟေးဆိုရင်တော့ဒီ lock ကိုရှင်းထုတ်ဖို့အတွက်အကောင်းဆုံးအခြေအနေတစ်ခုရရှိနိုင်တယ် lock နဲ့တက်ဖို့အခွင့်အရေးကို Aurora အနေနဲ့မပေးဘူးတစ်ဖက်မှာလည်း King ကောင်က top lane နဲ့ mid lane နဲ့ကိုတစ်ချက်သွားပြီး push နေတာတွေ့ရမယ် Onic အနေနဲ့ဒီ lock နဲ့တက်ရမယ့်အခွင့်အရေးတစ်ခုကိုသူတို့လက်လွတ်နိုင်လာတော့ကြည့်ရမယ် King ကောင်ဟိုးရှေ့ကနေပြီးထိုင်ပြီးစောင့်နေတာ Doman နဲ့တွေ့တော့မယ် King ကောင်နဲ့ Doman နဲ့အဲ့မှာတွေ့ပြီဒါပေမဲ့လည်းဒါ Doman ကိုလက်လွတ်ခဲ့ရပါတယ်အဲ့ဘို့တစ်ခါတော့ Kara ပြန်ပြီးရယူထားတဲ့ mid lane အချိန်လေးမှာဆိုတော့ပြင် Demon Kite minion တွေချက်ပြန်ပြီးပြေးရှင်းနေရတဲ့ Kara ရှေ့ဆုံးတော့ဝေးရောက်နေခဲ့တာတော်တော်ကြုံထွက်လို့သွားခဲ့ပြီဒါပေမဲ့ Bruce ကတော့ immortal ကျလို့သွားခဲ့တယ် ယူရဲ့ manipulation range တွေကနေပြီးအကောင်းဆုံးပြန်လည်ထွက်လာရင်းနဲ့ဒီနေရာမှာဆိုတော့ပြင် 2 for 1 trade Kara down တာဖြစ်တဲ့အတွက် Onic အတွက်ကလည်းဒီ lot နဲ့တက်ဖို့အတွက် full advantages ကိုတော့ရရှိမှာတော့မဟုတ်တော့ပါဘူး noise webcam clean on noise တအားထားနေတယ် webcam clean က noise ကဘယ်လို noise ထားနေတာ focus မပြတ်တာဖြစ်မယ်နဲ့တူတယ်ရှေ့ကိုအရင်မတူတော့ lighting အရာမှာနည်းနည်းလေးအဲ့လိုမျိုး webcam မဟုတ်ဘူးနဲ့တူတယ်เนาะတခုလွဲနေပြီ game 1 draft ပြန်ပြမှာလားတဲ့game 1 draft ပြန်ပွဲပြီးသွားရင်တော့တစ်ချက်ပြန်ကြည့်မယ်လေဒါထဲမှာအချိန်နည်းနည်းရတာပဲเนาะ okay team k 8 versus 13ပွဲအချိန်တွေကညီမျှလို့နေပါတယ်တကယ်တမ်းပြောရရင်ဒီပွဲကိုတစ်ဖက်သက်ဖြစ်မလားလို့တော့တွေးခဲ့တယ်ဆိုပေမဲ့လည်း Aurora တော့တကယ်ကို respect ပေးရမယ်တကယ်ကို respect ပေးရမယ်ဒီပွဲကို90ဖြစ်စေရှုံးသည်ဖြစ်စေဒီ game 1ရဲ့သူတို့ရဲ့ fighting spirit ကတော်တော်ကြီးကိုကြီးမားတယ်ပေါ့နော် Onic ကတော့အရှိပွဲတွေနဲ့မကြုံ
ရှေ့ပွဲတွေနဲ့တိတ်မတူဘူးပေါ့နော်ရှေ့ပွဲတွေမှာတော့အရန်အောင် dominance ဖြစ်ခဲ့တဲ့ condition တစ်ခုကနေပြီးတော့ဒီ game 1မှာကလေးကစပြီးတော့ခက်ခဲနေခဲ့ရဆိုတော့ဒီဘယ်လိုပြောမလဲ champion title ရဖို့ဆိုတဲ့အရာအဲ့လောက်ထိတော့နှစ်သင်းလုံးအတွက်လွယ်ကူမနေခဲ့ဘူးရွှေ position လုံးဝအပြောက်ပဲဟို backline ကိုတစ်ချက်ပြန်ပြီးစစ်တယ် mid lane minion wave ကိုသူရှင်းမို့လားမရှင်းသေးဘူး Bruce ကလည်းတစ်ဖက်ချက်မှာ concede ဖြောက်ပြီးတော့ဒါနည်းနည်းအချိန်ကြီးကြည့်နေရဆိုပေမဲ့သူကိုယ်တိုင်လည်းအရှိကိုအရင်တိုးလို့တော့မရထားသေးဘူးခုနေမှာဆိုတော့ပြင်တတိယမြောက် lot ထွက်ပါတော့မယ်တတိယမြောက် lot ထွက်ပါတော့မယ် okay lot ထွက်တဲ့အချိန်မှာဒါ Onic ဘက်ကနေပြီးတော့ပြန်ချင်းခတ်လာပြီဒီ lot ကိုဘယ်သူရနိုင်မလဲဘယ်လိုမျိုးအထိခိုက်တွေချီအောင်မှလဲတော့ကြည့်ရမယ် super face ကတော့ဒီပွဲစဉ်မှာ214 UA 516ဖြစ်တဲ့အတွက် UA ရဲ့ Eve ကတော့ဒီပွဲမှာအများဆုံးအလုံးလုံးထားနိုင်တဲ့ hero တစ်ကောင်လို့ပြောလို့ရပါတယ် UA 516ဆိုတာသူ့ရဲ့ team game ရထားတဲ့အသင်းမှာအများဆုံးပိုင်ဆိုင်တာ manipulation UA ပစ်ထောင်းလိုက်ပြီးခါကထိတ်ဆုံးကနေကြသွား Bruce ကမှထပ်တက်ချဒီနောက်မှာဆိုတော့ပြင် Doman မှာDoman ကိုတော့ပြန်ပြီးတော့ပေးလိုက်ရတယ် Super Face အနေနဲ့ UA ကိုတော့ shutdown game ပြန်လဲရယူထားတဲ့ King ကောင်လောရလို့သွားခဲ့ပြီး Edward ကိုပါထပ်ပြီးတော့ရှင်းလေးမှာ Riri J တစ်ကောင်ပဲကြံတော့တယ်3-1လောရသွားခဲ့တာ Onicအဲ့တော့တာမလိုလိုနဲ့ဒီနာကဗတဲ့တပေါက်မှာတော့ Aurora ကြလို့သွားခဲ့ပြီးတော့ဒါဟာ Aurora ရဲ့ game 1အဆုံးသက်ဖြစ်သွားနိုင်လားဆိုတဲ့ condition တစ်ခုတော့စောင့်ကြည့်ရတော့မှာပဲဖြစ်ပါတယ် Riri J တစ်ကောင်နဲ့ဘယ်လိုမျိုး high ground defend ရမလဲအစောဆုံးပြန်ထွက်လာဖို့တော့10 second ကြော်ကြံနေသေးရဲ့ Riri J ခုနေမှာဆိုရင်တော့ပြင် oh my god ကြသွားပြီဆိုတော့ဒါကတော့ game 1 Aurora ရဲ့အဆုံးသက်ဖြစ်သွားခဲ့ပြီးတော့ Fnatic Onic game 1အနိုင်ရရှိသွားခဲ့ပါတယ်နေ့ကပြောတော့အချိန်တိကျမယ်ပြောပြီးတော့ sorry ပါတကယ်တောင်းပန်ပါတယ်ဒီနေ့ game 1ကိုနောက်ကျသွားတဲ့အတွက်တကယ်တောင်းပန်ပါတယ်180ဖြစ်နေအောင်သတိမထားမယ်ကျေးဇူးပါ draft နိုင်တယ်လို့မခံစားရဘူးလားတဲ့ okay draft နိုင်တယ်လို့ခံစားရတယ်ဆိုရင် draft pick ကိုပြန်ရှိုးတာပေါ့နော် draft pick ကဘာတွေလုပ်ခဲ့လဲဆိုတဲ့ဟာလေးကိုပြန်ရှိုးကြတာပေါ့ Fnatic Onic Philippines for the longest time pagpasok ng playoffs, isa o dalawang, parang tatlong hero pa lang yung pinagamit nila kay Kirk. Pero madalas Edith yung hero na yon. Yutara ka, nene yiji lai mai. So you first pick. Eve! They 6 နှစ်ဆိုတော့ဒီနေ့ကရလောက်ပါမလားဒီနေ့9000မပြေးလောက်သေးဘူးရှာလကရေး9000မပြေးလောက်သေးဘူး Yeah. Yep. Yeah, maganda nga yung pagkakapick ng Moscow or Harith right now. Pwede din sila, I guess, ayun na yung show na sinasabi natin both Brusco at Rene J ay very proficient in using this hero. So now, for Aurora MLBB, ang mga possible pang-counter na lang nila sa show, ang naisip ko kasi talaga Mathilda or Tigreal. Pero pwedeng makita ng Fnatic Onic yung pagpasok ng second season draft. Ciao, Valentina. Draft ကတော့နေတော့မနေပါဘူး draft ကဘယ်နာနေသွားရလို့ထင်ရတာလဲ Yep. Hyper King နဲ့ Jungle King လို့ပြောပါ Jungle King Yeah, if mag-alpha naman dito, yung side ng Aurora MLBB, I think ma-4-4C na yon ng Fnatic Onic Philippines. They could go with either Rafael Laban para hindi makompleto yung alpha paro society. Pero ngayon, Claude at mukhang si Akel. ဒီနေ့ပါဒီနေ့ YouTube subscriber 9000ပြည့် APT challenge join မယ်တဲ့ join မလားတဲ့ Okay လေလုံးလိုက်ပေါ့နောက်ကြရပွဲကပြီးနေမဟုတ်ပါဘူး draft လေးပဲပြန်ကြည့်ရပါပွဲကကြည့်ပြီးသွားပါပြီပွဲကကြည့်ပြီးသွားပါပြီ Yeah. Yep, Chow sa to si Toga, no? Moscow din. Brusco Yun Chow. Yung mga nakikita kong posible pang pag-agawan. Kali Devai fan eh.
1 ban နဲ့ Tiger ရဲ့ Rainy J Tiger ကတော့ respect ban ပေးရတဲ့အထဲမှာပါတယ် yung carry. Moscow even pwede pa rin pala. Yan na. Arlot. Lunos Kaja Lunos ထွက်လာလဲတော်တော်မိုက်သွားတယ်ဘာလို့နောက်ကြလဲဆိုတာအဲဒါကြောင့်ခေါင်းကိုက်နေလို့ထမင်းစားရုပ်ရှင်ကြည့်ရတယ်လောက်ထဲမှာမလို့ပြီးရင် game 1တင်လိုက်မယ်เนาะgame 1ကတော့ဟိုဟာမြန်မာ casting နဲ့မဟုတ်တော့ဘဲနဲ့ဒီတိုင်း clean feed က game ဟိုဟာလေးကိုထောင်းပြီးတော့လုပ်ပေးမယ်ဒါမှမဟုတ်ရင်ဟို English casting နဲ့တွားလိုက်သိလားတင်း Russo ချောင်းပေး auto ဝင်မယ်တဲ့အဲ့လိုမျိုးဖြစ်နေတယ် auto ဝင်မယ်ရလို့တော့မဟုတ်ပါဘူးကိုကပြောတယ်စိုးပါဘူးမစိုးပါဘူးပေါ့နော်ကတော့နေအောင်စုပြတ်မပေးဘူးဒါတဲ့မကတော့ပါနဲ့ကျမရှင်းနေငယ်ဟိုအသက်လည်းကွာတယ်မဟုတ်ဘဲနဲ့မကတော့ပါနဲ့ပဲနဲ့ဟုတ်ကဲ့ပါကျမချမ်းသာပါစေရှင်စုပေးလိုက်ပြီနော် YouTube link ကမပေါ်ဘူးနော် YouTube link ကချပေးမယ်အဲ့ဆိုရင်ခဏလေး YouTube link အမှန်ဟို if ကြည့်မြ if ဆိုတာလေဟိုကိုရီးယားကားလေကိုရီးယားကားအိုးပတ်စံနေကုန်မှာပဲပတ်စံနေကုန်မှာပဲလို့ A surprise comeback performance coming out from the Super Family as they take game number 1 against Aurora MLBB. Once again, welcome back to the Understand. But we're not done with surprises yet. As we introduce you, Coach Wolf from TNC. Coach Wolf, how are you doing? Woo! Feels like home. Feels like home. Do you miss it? I miss it a lot. And special thanks to everyone who welcomed me here as well. And to those who are howling today. So thank you so much. Thank you so much. Now we are going to be talking about what happened in game number 1, and I need your professional insights on this. We have prepared a lot of statistics for you. First of all, now we look at the goal graph here. Wolf, I know you've been fighting against Aurora and FNOP for in the past few weeks. Can you tell me what happened in this game? So if you're going to look at the composition that Aurora was that Aurora deployed, it was a box type strategy with the Alpha, the Hyatt, which usually spikes around the 8-minute mark. As you saw, third turtle, we saw their dominance. They won that box fight. However, because of maybe the positioning coming out from Fnatic Onic, they were able to bring it back. They were able to find for lack of a better term, split pushes around the map, Yeah. which didn't really look like an actual split, but more of like a a macro win that they got from the map. Yeah, it was kind of working in the mid game. Like if you look at the the power spike 8-minute mark, the highest net worth advantage that Aurora had was 2.1k. I think it's it's a crucial factor as to why they lost their steam here, their momentum against FNOB, because up against Harith and Asui. Eve ဟွာလေ ဟို Facebook မှာ short video လေးကြည့်ရင်အဲ့အပိုင်းတူလေးတက်လာတယ်လေအဲ့ဒါနဲ့နည်းနည်း awesome ကြည့်ကောင်းမလားဆိုပြီးတော့ကြည့်လိုက်တာမစိုးနည်းနည်းတော့ရစ်တော့ကြော်ကြည့်ရတယ်ဆိုပဲအဆင်ပြေပါတယ် In the first few minutes, they weren't dealing the same amount of damage. အပိုင်းလားဆိုဘူကြီးကားပဲကြိုက်တယ်ဘူကြီးကားတော့ဟိုဟာလားမြောက်ကိုရီးယားဟိုကားလား Sorry, the second lord. That's where အဲ့ကားနာမည်ဟောငါမေ့သွားတယ် Crash Landing on You ဟုတ်တယ်မလား Crash Landing on You ကိုပြောရမှာလား over the side of Aurora MLBB. ဘာလို့နဲ့ Grand Final အောင်ရောက်လာပြီ But nothing happened at 12-minute mark. But if you look, အတန်တိုးနေရဲ့အတန်တိုးတာတမင်တိုးထားတာလေအတန်တိုးမိုက်ကကျဲပါလေရှင်နည်းနည်း volume လေးကျဲပြောလို့ဆွဲသွားလားဆွဲသွားရလို့အဲ့လိုမျိုးတော့မရှိဘူး ဆွဲသွားရလို့မရှိဘူးနည်းနည်းခက်ဆွဲဖြစ်ပြီးတော့ကြီးဖြစ်သွားတဲ့ကားဆိုရင်အရင်တုန်းက celebrity ရှိမယ်ပြီးတော့ dead game ရှိမယ် dead game ဆိုတဲ့ကားအဲ့ကားလည်းမိုက်တယ်ဟိုနည်းနည်းလေးအပိုင်းတိုးတယ်တခြားအပိုင်းတွေတော့မများဘူးဒါပေမဲ့
အဲ့ကားကြတော့မအီယူကြည့်လို့အရင်မိုက်တယ် That's game က तू ကမင်းသားကတေရွာပြီးတော့ဟိုတင်မင်းနဲ့တွေ့တာကွာအဲ့တင်မင်းကသူ့ကိုဟိုတဘွားပြီးတဘွားချိန်ပြီးတော့အဲ့ထဲမှာ survive လုပ်ခိုင်းတာအဲ့ကာမိုက်တယ်နှစ်ဖူးဘယ်လိုမှရှိလဲအစိမ့်ညက်လိုက်တာခါ YouTube မှာလည်းလက်မထောင်ပြီးခဲ့ nice ကျေးဇူးပါokay အဲ့တော့ Aurora နဲ့ Aurora game 1ကိုဘယ်လိုပဲပြောတော်တော်ကြီးကိုစော့နိုင်ခဲ့လို့ပြောလို့ရတယ်4-5မိနစ်ထိ King ကောင်ကြောင်ပြောင်းနေရဆိုတဲ့ကိစ္စကလည်းအဲ့ဒါတော့မမြင်လိုက်ရဘူးပေါ့နော်ဘယ်လိုဖြစ်သွားလဲတဲ့game 1 on နိုင်ထားပါတယ် game 1ကို on နိုင်ထားပါတယ်ရှင် That's game ကြည့်ဘူးရဲ့တဲ့ကောင်းဘလို့ထင်လဲမစိုးမှလား That's game ရှိမယ်ပြီးရင်စွဲတာဆိုရင်အရင်တော့ကတော့ဟိုညတိုင်းတောက်လျှောက်ကြည့်ပြပြီးတော့နည်းနည်းပုံမှန်ကြည့်ပြတာရန်ရှယ်တန်တို့ဘာလို့တော့ပုံမှန်ကြည့်ပြတဲ့အထင်းမှာပါတယ်ရန်ရှယ်တန်လည်းကြည့်ရ fan ဖြစ်တယ် That's game တကယ်မိုက်ပါတယ်ကိုရီလိုမျိုးအကြိုက်တူတဲ့လူတွေရှိသားပဲအဲ့လိုကားမျိုးကြတော့ကြည့်ရဘလို့ပဲပြောဘလို့ပြောရမလဲနည်းနည်းစိတ်ဝင်စားစရာပိုကောင်းတယ်ကွာတိတ်မအီယူလို့ခံစားရတဲ့အထက်မှာပါတယ်အဲ drama တွေကျတော့အမှန်တိုင်းပြောရရင်တော့အီရယ်ပြီးရင်ဒီနေ့ if ကိုကြည့်ရလို့သာပြောတာအရင်ကြိုက်လာကြည့်ရဆိုတဲ့ဇလန် type မျိုးတော့မဟုတ်ဘူးအမှတည်မလားမရကြီးမရငယ်ဇလန်တွေကိုတိတ်ပြီးတော့အရင်ကြိုက်လို့မရှိဘူးဒါပေမဲ့အဲ့ထဲမှာ with the fashion တွေပါတွေကမိုက်တယ်လို့ထင်လို့အဲ့ဒါလေးအဲ့ကားကိုဆက်စုကြည့်อ่ะဟိုဘယ်လိုပြောမလဲluxury ဆန်လေးရိုက်ပြထားရဲဆိုတော့ဒီဘယ်လိုမလဲအစာအုပ်တွေရှုခင်းတွေဘာပြောအဲ့ဒါကြည့်လို့မိုက်တယ်လေခွန်းတော့ဒီကတော့လုံးဝမကြည့်ရပါခွန်းတော့ဒီကတော့လုံးဝမကြည့်ရပါဟိုဘာဖြစ်လို့လဲဆိုတော့တော်တော်များပြောကြငိုလိုက်ရတာရှင်းဆိုကြတဲ့ကျမငိုလိုက်ရတာဆိုတဲ့ကားလေးဆိုကျမဝေါင်းရှေးပြီမကြည့်ဘူးဟုတ်တယ် Death Game ကြိုက်တယ်ပြီးရင်မင်းညကတော့ဗာပြန်ကြည့်ပြလဲဆိုတော့ Venom 1ကိုပြန်ကြည့်ပြတယ် Venom အမှန်တိုင်းပြောရရင် Venom ကိုဟိုထက်ပိုကြိုက်တယ်Deadpool ထက်တော့ Venom ပိုကြိုက်တယ်မင်းသားကြောင့်လည်းပါမယ်တော်ဟာဒီကိုပိုကြိုက်လို့ That game ကအချိန်ရမှတေချာကြည့်မှမိုက်တာအပိုင်းဆက်တွေကစောင့်ရအဆင်မပြေဘူးဟဲ့ပြီးသွားတော့ကြားလာပြီလေအဲ့တော့ကိုရီးယားတဝက်အပိုင်းတဝက်လောက်ထွက်ပြီးရဲ့အချိန်မှာစကြည့်လိုက်လို့လားမသိဘူးအကြာကြီးမဆောင်လိုက်ရအောင်မိုက်တယ် That game ကခုမှနိုးရလားမဟုတ်ပါဘူးရှင်ညနေ4နာရီရှိပြီငါ့အခုမှနိုးရလားလို့ပြောမလေးစောက်ကားလိုက်တယ်လို့ပဲ17နာရီလုံးကတည်းကငါနိုးနေပြီဟဲ့ရလက်ပြောပြတဲ့Onic 1Z ပါဟောကျွတ်ပြီမယူသေးဘူးလားနောက်တစ်ယောက်ငါ့ကိုလာမေးပြန်ပြီဖြေရမလားဟမ်ဖြေပေးရမလားပြောအမကိုပူကြိုက်ရအမကဘာကမှမရိုက်ဘူးလေရလက်ပြောပြဆိုတာဘာကိုပြောရလဲခံမန်းချက်ပြောခိုင်းတာလားOnic ကိုတော့တကယ် respect ပေးတယ်အဲ့တော့ Aurora ကိုလည်း respect ပေးရတဲ့အချိန်တစ်ခုရောက်လာပြီလို့တော့ထင်တယ် Aurora ကို grand final ရောက်လာလိမ့်မယ်လို့တော့ထင်ကြီးထဲမှာအဲ့လောက်ထိတော့မရှိခဲ့ဘူးပေါ့နော်ဒါပေမဲ့သူတို့အများကြီးဖြတ်ကျော်ပြီးတော့ရောက်လာနိုင်တယ်ပြီးတော့ M6 မှာလည်းသူတို့မြင်ရတော့မယ်ဆိုတော့ဘာပြောသူလို့ရမယ်သဘောကျတယ်ဒီအချိန်ကာလတူ star player တွေပဲ blacklist က player 3ယောက်နဲ့ပြီးရင် Doman Democite ရယ်ဒါ Democite ကတော့ RSGR ဆိုတာသိရယ် Doman ကဘယ်အသင်းရပါလဲမေ့သွားပြီ Jet from Hell လား Jet from Hell ကအပိုင်းအကုန်လုံးထွက်ပြီးသွားတော့မှပဲဆက်ကြည့်ရမယ်လို့စဉ်းစားထားတယ်အခုကတော့အပိုင်း4-5-6လားမသိအဲ့လောက်ထိတော့ပြီးသွားပြီဒါပေမဲ့တပိုင်းချင်းစီစောင့်ပြီးကြည့်ရတာနည်းနည်း ဟိုဘာလဲရဆိုတော့အားမရဘူးကွာဒီလားကိုရီးယားဒီတစ်ခုပြီးသွားရင်ဘာဆက်ဖြစ်လဲဆိုတော့နောက်တစ်ပိုင်းကိုတစ်ဆက်တည်းကြည့်ရမှကျင်တဲ့လူမျိုးဆိုတော့နောက်ထပ်တစ်ပတ်ကြာရင်အဲ့လိုမျိုးလူကအရှိန်ပြန်ကြာသွားအဲ့လိုမျိုးကြည့်ရတာမကြိုက်ဘူး Tulsa King ကြည့်နေတာ Mafia တဲ့အခု season 2 စလာနေပြီအဲ့ဒါတော့မသိဘူးအရင်တော့ money hits တွေပါရောကြည့်ရယ် King ကောင် share ကျဲကြီးတဲ့ဟုတ်တယ်ဖြေပေးပါလို့တဲ့
မယူသေးဘူးယူရင်တနေ့လုံးညာလိုက်နေငါအစားလာခံပေးမယ်ဆိုတော့ငါယူမယ်ဟေ့ဟုတ်ပြီလားဒုက္ခပဲဝါကျွတ်တာသူ့ဝါကျွတ်တာဟဲ့ငါနဲ့ဘာမှန်းဆိုင်လို့တော့ Just from her ရဲ့ခုလောလောဆယ် ongoing မှာနောက်တစ်ကားရှိသေးရဲ့လေနောက်တစ်ကားရှိသေးရဲ့မင်းသားတွေတဲ့ဘသူကိုအကြိုက်ဆုံးလဲတဲ့မင်းသားတွေတဲမှာဘသူကိုအကြိုက်ဆုံးလဲအဲ့ဒါနည်းနည်းတော့ဖြေရခက်တယ်ဟိုမှာဆိုရင်ကြိုက်တဲ့မင်းသား action အပိုင်းမှာဆိုရင် Jason Statham တို့ပြီးရင်Liam Neeson လည်းကြိုက်တယ်ပြီးရင်ဟိုကောင်Bollywood ဟိုလေ Hollywood ဘာဆိုင်လေ Hollywood ဘာဆိုင်ဘသူMission Impossible ရဲ့မင်းသားလေကွာ Mission Impossible မင်းသားဘသူ Hollywood ငါကိုရီးယားတော့ Hollywood ဘာဆိုင်ဆိုပြီးတော့ခေါ်တာလို့အဲ့မင်းသားလေးကြိုက်တယ် Tom Hardy လည်းကြိုက်တယ် Matt Damon Mark Wahlberg အဲ့ရကိုရီ favorite တွေ Leonardo ဒါလည်းကြိုက်တာပဲဒါပေမဲ့ Leonardo ကတော့အရင်တော့ဟိုတအားကြီးဝိုးကနေဖြစ်သွားတဲ့အထဲမှာတော့မပါဘူးပေါ့ခုတလောဘသူ့ကိုထည့်ချBenedict Cumberbatch yeah အဲ့ဒါ my favorite တွေဘာကြနားနဲ့လဲကြတယ်ဟုတ်ပါအောင်ပြဖြိုးရဲ့ comment တွေကဘာလို့ရမလဲ YouTube ကနေပြီးတော့တောက်လျှောက်ဖြတ်ချတာခံနေရရောဟမ်တိုက်ဟုတ်ဒီ Tom Cruise ဟာဘာစကားကြီးလဲမရိုင်းနဲ့တော့ဟုတ်တယ်လေဝါကျွတ်ပြီးနင်းလေးမြူသေးလားဆိုတော့မေကွန်းကြတော့မြမတွေမှာအဲ့ဒါနှုတ်ကြိုးနေလို့အဲ့ဒါကြတော့မရိုင်းဘူးလားအဲ့ကြောင့်ကျမပြန်ဖြေရမှာသိချလားဆိုပြီးတော့ကျမအရင်မေးပါတယ်နော် enemy ကြည့်တယ် enemy ကDemon Slayer ကြည့်တယ်ပြီးရင်နောက်ထပ်One Piece ကြည့်တယ် One Piece ကလောလောဆယ်တော့6လနားထားတယ်Demon Slayer အဲ့ဒါရဲ့မတိုင်ခင်မှာ solo leveling တို့တော်တော်များများကြည့်ရမယ်တော်တော်များများရေလို့တော့ပြောလို့မရပါဘူး hit ဖြစ်တဲ့ဟာတွေကတချို့ဟာတွေကြည့်ပြပါတယ်ပြီးရင်အကြိုက်ဆုံး animation ဟေးဆိုရင်တော့ wow တော့အရင်ကြိုက်တယ် Secret War Ariety အဲ့ဒါလေးကြိုက်တယ် Tom Cruise ကိုကလေ911အဲ့911လဲနောက်မှပြန်ကြည့်ဖို့အတွက် list ထည့်ထားတဲ့ဟာရှိရယ်မင်းနဲ့လာကြော်ရယ်စိတ်မဆိုးပါနဲ့နော် sorry ပါဘာလာလို့တယ်စောင့်ကြည့်ရတဲ့ဇာတ်လမ်း film မရှိဘူးတဲ့ plus ကလား80 plus 80အပေါင်းနေကြည့်ရဟုတ်ပြီလားဟမ်ငါ့ plus ကြည့်လာမေးနေရ80အပေါင်းဟေးတနေ့ရဆိုရင်လာမြူနေအောင်နဲ့လက်မဖွဲနိုင်သေးဘူးတဲ့နာရုကို kid အစအဆုံးပြန်ကြည့်နေတယ်နေဟိုဘယ်လိုရောက်နေအများကြီးရစ်ပြီးကြည့်ရတော့မှာပဲဟမ်နာရုတိုအစအနေအဆုံးပြန်ပြီးကြည့်နေဆိုအများကြီးရစ်ကြည့်ရတော့မှာပဲ One Piece ကိုကြည့်ပါလားအဲ့ဆိုရင်အစအဆုံးစားတာဟုတ်တဲ့အေးငါလည်းစားတာပဲအမစိတ်ဆိုးသွားရည်လားမသိတယောက်တော့မတက်နိုင်ဘူးကြိုပြီးတော့ပြောထားပြီးသားဝါကျွတ်ပြီးလင်းမြူသေးဘူးလားလို့မေးရလူတိုင်းရောအဲ့အဖြေပဲပြန်ပြီးတော့ဖြေပေးမှာအဲ့တော့စိတ်ဆိုးသွားရင်လည်းမတက်နိုင်ဘူးအဲ့လိုမေးခံရလည်းမကြိုက်ဘူးကြိုက်လားဆိုရင်လုံးဝမကြိုက်ဘူးစိတ်တော့မပြီးတော့ပြန်ယူတယ်အဘွားဟုတ်တယ်လေဒါရှိရမှာလူလေးကလူနည်းနည်းလေးကိုအချင်းချင်းတက်အောင်ကိုကနေရမှာပေါ့ဟုတ်တယ်မလားဒန်လဲမဆို ongoing ဆိုဒန်ဆိုမှလေဘာကိုတတိယွားလဲဆိုတော့ကိုကဟိုBollywood ကားလေ Dangle ကိုသွားပြီးတော့တတိယရတယ် Dangle ကတော့ကို3 idiot တို့ဟို PK တို့ဘာလို့လဲကြိုက်တယ်ဒါပေမဲ့အဲ့ Dangle ကိုလည်းအရင်ကြိုက်တဲ့ထဲမှာပါတယ်ဒီတစ်ပတ်ထိုင်းထီထိုးပေးမယ်တဲ့ကိုယ့်ကိုပဲထိုးပါကျမဘယ်ဟာပဲထိုးမပေါက်တဲ့ထဲမှာမပေါက်တဲ့အဖွဲကထာစာကင်းတုံးမှုကြည့်နေစီဇန်တွေ8တွေ9တွေ10တွေရောက်ကုန်ပြီကိုရီးယားတော့ရမ်းရှက်တာဟိုးအတစ်ကနေပြီးတော့ကြည့်ရအခုနေဆိုရင်ဒါပြီးအောင်ပြီးပြီလားမသိဘူးအခုလောလောဆယ်စက်မကြည့်ဖြစ်ဘူး
မကြခင်မှာသူ့ဖေတေးွားတဲ့ခံရောက်လာမှာဆိုတော့တိလို့မတော့စက်မကြည့်ဖြစ်ဘူး23ရက်အင်ဒိုလိုင်းအင်ဒိုလိုင်းကြည့်ဦးမှာကြည့်ပြမှာပေါ့ပြမှာပေါ့ဆိုရင်အယိုလန်တကယ်ရှိရလားပောက်ကွရပါဟဲ့ဒင်းရင်နင်းဖြည့်ရှင်းအယိုလန်ကိစ္စကိုလာမေးနင်းမဲဖြည့်ရှင်းတော့သွားကြည့်ကစားပဲကြည့်ပြတယ်ကျေးဇူးတင်ပါတယ် Okay ဆိုတော့အခုဒါနောက်ထပ်လာမှာ Game 2 Grand Final Game 2သူတို့ရဲ့ဒီဟိုကကြားတဲ့ယုံကအရင်တော့မကြည့်ဘူးเนาะအရင်တော့မကြည့်ဘူး audience ကများတော့များတယ်လုံးဝပြေးထွက်နေတယ်ဒါပေမဲ့လို့ပြောရမလဲဒါကြည့်တင်တဲ့လူဒီမှာဆိုရင်ငါတို့စီမှာဆိုရင် Grand Final ဟေးလို့ပြောရင်အဲ့လောက်နဲ့ဘလို့မှမလောက် Watch Party တတ်ထားရင်လည်းထားမှာပေါ့အိန္ဒိယကပေးမကြည့်နဲ့ဂိမ်းနဲ့ရရင်1 fight ချနေလို့တဲ့ဒီဘက်လူစုံနဲ့ဟလားဂိမ်း2လာပြီလေမြန်တာပေါ့အမလေးဖိလစ်ပင်းကိုတော့တော့ show လို့တော့မရအောင်เนาะဖိလစ်ပင်းရဲ့ငါလည်းမှားနေဖိလစ်ပင်းရဲ့ဒီဘယ်လိုပြောရမလဲတပွဲနဲ့တပွဲဂျားတဲ့ဟာကြီးကတကယ်ကိုမိုက်တယ်မြန်တယ်မျက်စံနဲ့ထဲမှာပါတယ် Perfect! Yun lang. Ano to? Ewan ko, siguro gatot. ဘယ်သိနိုင်မယ်ထင်လဲဆိုတော့ online နိုင်မယ်ထင်ပါတယ် Gatot. ငါပြနေ clean ပြီပါနော် Ah. ဘာလို့တော့ကအတန်နေပါနေရ Vex. Pwede. Malapit. Magkakulay. Ah. ကိုညိုညင်းကျေးဇူးအများကြီးတင်ပါတယ် Wala na. Ay, oo nga no, mas maganda ata Vex. ခုနကဘယ်လောက်နဲ့ပြီးသွားလဲတဲ့1 Sa လေ lead, no? ဖက်ကွန်ရရ Tapos, လို့ဖြစ်နေမှာ kalip. ဆိုလို့ဘာဖြစ်လို့လဲ May kalip. Pero kung hindi kalip, may show. Pwede. Maganda ba yung show sa ano? YouTube မှာလည်း keywords တွေတော်တော်ထိ Sa ရ Gatot လား Eve. ဟမ် Parang hirap ata eh. Sa bagay, no? Game 1ဘယ်ကနိုင်ထားလဲ online နိုင်ထားပါတယ် So, Game 1 walang online နိုင်ထားပါတ Matilda. ယ် Siguro, ay, nari. သူတို့ဖုန်းကမဟန်းဘူးလေရဲ့ဟမ်သူတို့ဖုန်းကမဟန်းဘူးလေဆိုငါမပြောလို့ပြောမှမသိတော့ဘူး Facebook account လားFacebook account ကဘယ်လိုချပေးရမလဲဒီမဲ့ပေးလိုက်တော့ဒီကနေလမ်းကြောလိုက်ပါတယ်ကြောပါတယ်ကျမ live stream ထဲမှာရှိနေကျမထပ်ပို့ပြီးအသက်ကြီးတဲ့လူတွေအကုန်လုံးလည်းကျမပြန်ကြောပါပါတယ်ရှင်မိုးဘိုးကဘယ်ကနေလဲဒီကနေကြောလိုက်ရင်ဒီကနေပဲရုပ်ယူလိုက်ရော့ဒီမှာOkay Ruffler တဲ့စလာပြီ if ပါလို့ Ruffler ထုတ်တယ်ဆိုတော့ဒါအထာလေးကဖိလစ်ပင်းမှာအခုလောလောဆယ်ဖြစ်နေတဲ့အချိန်မှာပါတယ် brand ပြုတ်သွားပြီ brand ပြုတ်ရတဲ့အကြောင်းရင်းတွေကိုကျမနည်းနည်းစဉ်းစားလက်မဲ့မြင်မိရလောက်လေးပြောရမယ်ဆိုရင်သူတို့နောက်မှထည့်ထားတဲ့ coach ကတော်တော်အသုံးမကျဘူးအရင်ဓာကီဆိုရင်အသင်းကိုတောင်လို့ပစ်drop ပေးတတ်တယ်ကွာအခုနောက်ပိုင်း coach ကဘယ်သူပါလဲ 3 ball ဟာလား coach 3 ball ဆိုရင် brand သူ drop ပေးလိုက်ရင် brand အသင်းသားတွေအရင်ယုံနေရသလိုပဲမနေ့ကကျတော့အဲ့လောက်ထိမယုံနိုင်တော့ဘူး Aurora ရဲ့ team spirit ကလည်းပို့ပြီးတော့ overwhelm ဖြစ်သွားပြီးတော့လွှမ်းမိုးသွားရပေါ့နော် TikTok မှာတွေ့ရမှာလား YouTube မှာပို့ကြည့်ရဟိုဘက်မှာလည်းကြည့်ကောင်းဟုတ်တယ် YouTube မှာသွားကြည့်လို့ YouTube မှာသွားကြည့်ဖို့တော့ recommend ပေးပါရယ်နော် YouTube မှာသွားကြည့်ပါမမတဲ့ကြိုက်ဖြတ်ကြီးတဲ့ Game 2 Aurora နိုင်မယ်တဲ့ဘာကြိုက်ဖြတ်ကြီးလဲနင်ကငါ့ကိုဘာမှလာမလောင်းနဲ့သွားမလောင်းနဲ့သွားနောက်ဆုံးငါနဲ့ကြည့်မပေါ့တော်တယ်ဒီမွန်ခိုင် hero ပြောင်းလိုက်ပါပြီတဲ့ဒီမွန်ခိုင်ကအခုနေမှာအဲ့ပေါ့စိုးယူကတော့သူတို့အကုန်လုံးကလေ first pin ရရင်ရတယ်လို့ပြေးပြီးတော့ကောက်ကြရတဲ့အထဲမှာပါတာပဲစိုးယူအမေဒီနေ့ခေါင်းလျှော်ထားသပင်းကတော်တော်အဆင်ပြေနေတာနေတိုင်းလျှော်မယ်ပုံပဲနေတိုင်းလျှော်ရင်လည်းငါခေါင်းလျှော်ရဘူးနဲ့မွဲရကြီးရဲ့ပန်တင်းတပူးတော်မှာ2000ကျော်ပြီး YouTube ပြေးပြီတဲ့
YouTube ကနေတော့ကြည့်ဖို့တော့တကယ် recommend လုပ်တယ်နော်ဘာဖြစ်လို့ဆိုတော့ Facebook က quality နဲ့ YouTube က quality နဲ့ကတော်ကွာတယ်ဟုတ်တယ် Facebook မှာဟိုဟာဒီရောက်လာတာ welcome ပါ YouTube ရောက်သွားတဲ့လူတွေအကုန်လုံး Man U နိုင်ထားတော့ဘယ်အသင်းပုံအောရမလဲအုပ်ကြီးတဲ့ဒိုးခါပဲ Onic ကွာ Onic ကွာမသိဘူးနော် Game 2လဲ Onic ပဲနိုင်ပါကြိုက်ကြီးတဲ့ဘာရေးကြိုက်ကြီးကျိုးဖြက်ကြီးတဲ့ရေးကျင်စောကြီးငါသိရဲတမင်တတ်နောက်ထပ် comment ကိုနင်လက်ညောင်းခံပြီးရေးအောင်လို့ငါတတ်ပြောတာဟာတိုက်ဂရီရဲ့တွေ့လား Rini J တိုက်ဂရီရဲ့3ရင်3မ3ရင်အဲ့တိုက်ဂရီကတော့လုံးဝမပေးဘူး Game 1 ကို Game 2 ကိုဘုံ banning ကဘုံအင်္ဂလိပ်လိုငါတို့ဘယ်လိုပြောပါလဲဘုံငါတို့အင်္ဂလိပ်လိုဘယ်လိုပြောပါလဲငါတို့တင်ချာမှာတော့တင်ခဲ့ရတယ်လေ must do မှာမမှတ်မိတော့ဘူး Tarazala ဟာ Tarazala Rafla Valentina so နောက်ဆုံး last pick Valentina နဲ့ဆိုတော့ Yuil လုံးနိုင်တယ်လို့တော့ခုနကလိုမျိုးသူလည်းပြန်လုပ်လို့ရတယ်ခုနကပွဲမှာတော့က Aurora ဘက်မှာ if ယူထားတယ် Onic ဘက်မှာ Super Fins က Valentina သူတို့နိုင်အောင်ဆော့သွားခဲ့တယ်ဆိုတော့ခုနောက်ဆုံး last pick ဘာထွက်မှာလဲ EXP လား roaming လားဒီကတော့ကချာဘဲကိုသွားမလဲဆိုတော့နောက်ဆုံးမှာပြသရတော့မယ် Cock Ampere Champion MC ဝင်ခွင့်ရလားဒီနှစ်သင်းလုံးကဝင်ခွင့်ရသွားပြီ top 2ဝင်ခွင့်ရတာပါ Ampere Champion ဖြစ်တဲ့အသင်းရော runner up ဖြစ်တဲ့အသင်းရောနှစ်သင်းလုံးကဒါ MC ဝင်ခွင့်ရမှာပါဟော Franco တဲ့ဟေး Brusco Franco sorry Brusco Franco တဲ့ okay နည်းနည်းလေးလောက်ပါအောင်တိုက်ရင်ငါတို့နည်းနည်း blame ချင်လို့ဘတ်တထောင်អော်လိုက်ပြီဖျားကွန်မွန်လာတဲ့ကွန်မွန်ဘန်လို့လည်းပြောလို့ရမယ်ဟုတ်တယ်မန်ယူနိုင်အေးလောင်းနေသားကြီးတယ်မဝေးစုပြောနေဒီဘက်က YouTube ကလူကို Facebook ကလူကို YouTube ကလမ်းပြီးအကြံဉာဏ်တွေပေးနေတယ်စမ်းအရန်ကြမ်းနေအောင်အေးစမ်းတို့ဇလောင်တို့ကန်ရမှာဇလောင်ရဲ့ Raffala ရဲ့အမို့ဇီလောင်ရဲ့ရှင်တို့စဉ်းစားကြည့်နော်ဇီလောင်ရဲ့ Angela ရဲ့ဆိုအဲ့ရကြီးကလေထွက်လိုက်ရင်တကယ်ကြောက်စင်ဂျွန်စရာကောင်းတဲ့ထဲမှာပါသွားလိမ့်မယ် stand နေတာနဲကြည့်အဲ့ကောင်ဆောင်းရင်ဒုက္ခပေးမှာကဲခုတော့ဒါတော့ welcome to Mobile Legend ပါရှင် Mobile Legend ပါ Game number 2 Grand Final Aurora vs Fnatic Onic Filipino ရဲ့ Battle 7 Game number 1ဆိုတော့ game number 2ပြောတာမှားလို့ငါလည်းအာကြီးမယ်နဲ့ပြီးတော့နောက်ကနေဆောက်တော့လဲပြောချလိုက်တယ် King က Rebel ကိုအရင်စားတယ် Demokai Papa Buff ဆိုတော့ပြီးရင် rotation ပဲတော့ Brusco UA ကိုမောင် UA ကိုလမ်းချိန်တာမမီလိုက်ဘူးပေါ့နော်ဒီဘက်ကကျတော့အတင်းဝင်လုံးလာခဲ့တဲ့အခါကျရင်အဲ့ကောင်တွေကိုပြန်ကြိုက်မယ်နိုင်မနိုင်ကြိုက်မယ်ဆိုတော့ပုံစံမျိုးလေးကိုသုံးလာတယ်အဲ့တော့ဒီ General မျိုးရဲ့ rotation မှာခြံထားခဲ့တယ် King ကဒီဘက်ကဟာကိုမစားဘူးသူက red bat စားတယ်ပြီးတော့ blue bat အရင်လာစားတယ်စားပြီးတော့မှဒါဟိုဟာလေးကို walking creek ကိုသွားပြန်စားတယ်ပြီးတော့အပေါ်ဘက်ကိုတိုးတယ်ဒါ jungle pattern လေးကိုတစ်ချက်လိုက်ပြီးလေးလာပါဗောနော်အခုလောလောဆယ်တော့ blue score တော့တက်ပီဖြစ်နေတော့မှာပဲချိန်ပြီးဆွဲလို့လားမသိဘူးချိန်ပြီးတော့လွဲနေပါတယ်ဒီနောက်မှာ Demokai မကြခင်မှာ level 4ရောက်တော့မယ်အလားတူပဲ King ကောင်လည်း level 4ရောက်သွားပြီ jungle 2ယောက်ကြားတွေကကွာချက်တိတ်ပြောမှမရှိပါဘူးအောင်လန်းအချိန်ဒီမှာတော့ Brusco Carol တစ်ချက် backup ပေးထားတယ် Doman ဒီနားမှာမနေဘူးဒါပေါ့အဲ့မှာ Franco ကြီးငေါ့တောက်ကြီးဝင်လာတာခြုံထဲမှာမြင်နေတဲ့သားနဲ့မြေဆက်နေတော့အဲ့ကောင်လောက်မိုက်တဲ့ကောင်အဲ့ကောင်မရှိတော့ဘူး King ကောင် Rini J ဒီမကိုင်း3-1တော့ fresher နည်းနည်းရိုက်ပြီးတော့ပဲအနောက်ကိုပြန်ပြီးထွက်သွားတယ်ရှင် CFUCP OG ဘာကြီးလဲဘာလဲ OG spare ဘာနဲ့မှဖြတ်လို့မရဘူးเนาะတဲ့ပိုင်းနိုင်လောက်လောက်ကြေလိုက်မြဲမှာတင်းချရတယ်တဲ့အေးဆို
Echo နဲ့ brand မပါတော့ဘူးမပါဘူးလေမပါဘူးအတိတာကြီးတာကြီးအေး Bruce ကအဲ့လိုနှစ်လက်မအကွာဆိုရင်တော့မိတယ်ဗျာ manipulation တော်တော်ကြီးကိုလွဲသွားပြီတော်တော်ကိုလွဲသွားပြီဆိုတော့ Aurora အနေနဲ့ဒီ starter ကိုရဖို့အတွက်အရန်ကိုအခွင့်အရေးများလို့သွားခဲ့ပါတယ်ဟုတ်ကဲ့ပါ first starter goes to Aurora ဒီတော့မှာဆိုတော့ Kaka first blood ပေးလိုက်ရပြီ you ရှေ့ကိုတိုးပြီးတော့ရိုက်ချလိုက်တဲ့အနောက်မှာဆိုတော့ Aurora first starter first blood ကိုပိုင်ဆိုင်လို့သွားခဲ့ပါပြီဒီနောက်မှာတော့ no ကတော့900လောက်ပဲတာတယ်အရင်ကွာချချက်တော့မများလှသေးဘူးဒါဆိုရင်တော့ဒီမှာ Onic ဘက်ကရွေးချယ်ထားတဲ့ Beatrice ကဘယ်လောက်ထိအလုံးလုံးနိုင်မလဲဆိုတာသူလုံးလို့ရတဲ့လောက်ကွက်တွေထွက်လာမလားဆိုတာတွေတော့တစ်ချက်တော့ကြည့်ကြည့်ရမယ်လောက်ကွက်ကတော့ထွက်နိုင်ကြတော့တော်တော်များပါတယ်အတော်များတဲ့ထဲမှာတော့ပါတယ်ဒါပေမဲ့လည်းကြည့်ရသေးတာပေါ့နော်ဒါမှ Aurora လည်းခေတော့တော်တော်လေးမခေတဲ့အထဲမှာပါတယ်ဆိုတော့ Brusco ကတော့မကြခင်မှာအခုဒါပွဲချိန်3မိနစ်မပြည့်တပြည့်လောက်မှာတော့ level 4ရောက်ရှိလို့သွားပြီ Kerala level 5 Doman လည်း level 5ဆိုတော့ level တွေအပြင်ကတော့ဘယ်သူမှတော့နှိမ့်နေတာမျိုးတော့မရှိသေးဘူး Kak က level 4ဖြစ်ပါတယ်အဲ့ဒီချိန်မှာ Edward က level 5ဆိုတော့ ESP လိမ့်တာအရာဒါသူကတော့တစ်ခါကြထားဖြစ်တဲ့အတွက် Kak တယောက်နည်းနည်းလေးနှိမ့်နေတာအတွင်းကျန်တာအကုန်လုံးကတော့ကင်ချာနာပါပဲဂျာနာပါပဲ Bruce ကို no counter လား super face manipulation really တန်းပြတ်တယ်ဟေးတန်းပြတ်တယ်ဟေးချက်ချင်းလက်ငင်းတကောင်ပြန်ပြီးတော့ရယူထားအပြီးမှဆိုရင်တော့ဖြင့် 10k တော့1 versus 1ဖြစ်နေပြီနောက်ကွာချက်ချက်900လောက်ကွာလာတာအခုကလုံးဝပျောက်သွားပြီအောင်လန်းကိုတော့ king ကောင်အသာလေးပဲဆင်းသွားတာတော့တွေ့ရတယ်သူရဲ့ပတ်တန်မှာဒီဘက်ကကြံငယ်ကိုလာပြီးတော့ကြည့်မယ်ဒုံမန်အနေနဲ့ရှေ့ကိုအရင်ကြီးတော့မထွက်ရဲသေးဘူးနောက်မှာ Rinjay တော့ရောက်လာပြီ Rinjay ကင်းကောင်ဖင်ပေါ်သွားပြီအနောက်မှာ UA နဲ့တွေ့တယ် UA backline ကနေဝင်လာခြင်းနဲ့ဆိုမဲ့ကင်းကောင်ပြန်ပြီးတော့ထွက်သွားပြီ Edward penalty ဆို2 man super fence နဲ့ကင်းကောင်တွေကိုမိခဲ့တယ် super fence က flicker ပေးလိုက်ပြီကင်းကောင်ကတော့ဒါသူ့အနေနဲ့ fresher ရင်းနဲ့ child မှာပြန်ပြီးတော့ထွက်သွားပြီးမှ Kark နဲ့ mid lane မှာပြန်တိုးတယ် UA Rinjay Edward Aurora ကတော့ထုံးစံအတိုင်းပဲသူတို့ရဲ့ဒါအဲ့ဘာလို့ခေါ်ပါလဲ UVE play style ကိုပဲအမြဲသွားထားဖြစ်တဲ့အတွက် 4-1 ပေါ့နော်4-1 ဒါမှမဟုတ်ရင် fight ဒီ9ယောက်စလုံးလဲပြီးတော့ဝေ့ပြီးတော့သွားမဲ့ပုံစံမျိုးပဲရွေးချယ်လုပ်ထားပါတယ် second target ထွက်နေပါပြီ second target Fnatic Onic ရယူနိုင်မလား Aurora ရဲ့ play style ကလည်းဒီနေ့မှာအရန်ခေါ်နေတာဆိုတော့တော့ရှုံလို့တော့မရဘူး Cup ရသလောက်တော့နည်းနည်းအချိန်လေးလာကြည့်ရဲ Bruce ကိုလိုက်ပြီးပုတ်တယ်ဒါပေမဲ့လည်းဒီ Turtle Onic ကလာဖို့အစီအစဉ်မရှိပါဘူးတဲ့မရှိဘူးသူတို့ဒီနားမှာနည်းနည်းလေးစိတ်ဒုက္ခလေးလာပြီးအနောက်တလိုင်းလေးလုံးယုံလောက်ပဲအဲ့ဒီချိန်မှာတော့အောင်လန်းမှာ King ကတော့ရသလောက်ပတ်ပြီးတော့ fan နေတာလေးရောတွေ့ရတယ် level 8 Demokai လေ level 8ပဲဆိုတော့တိတ်တော့မကွာပါဘူးမကွာဘူးနောက်ကတော့ Aurora ဘက်မှာ200လောက်သွားပြီးတော့ကြီးနေတဲ့အချိန်မှာ Bruce ကိုဆွဲထဲလိုက်ပြီး Edward မကြသွားဘူးတဲ့နောက်ဆုံး one last အနောက်ကနေပြီး King ကောင်ဖျက်ဖို့တော့လိုက်လာခဲ့တယ်ဆိုပေမဲ့ King ကောင်ကိုယ်တိုင်ပဲပြန်ပြီးကြလို့သွားရင်းနဲ့နှမျောစရာအရန်ကောင်းတဲ့ K တစ်ခုကိုတော့လက်လွတ်ခဲ့လိုက်ရတာပဲဖြစ်ပါတယ် King ကောင်နဲ့လဲလိုက်ရတာမတန်ဘူးတော်တော်မတန်တာဒီနေရာမှာ Bruce ကိုအပိုင်တစ်ခွက်ဆိုပြီးတော့လှုပ်လိုက်တယ် Super Fins ကလည်းနောက်ကနေပြီး manipulation တွေပါထည့်ပေးလိုက်တယ်ဒါပေမဲ့လည်း Edward ကြီးမကြသွားတာက Onic အတွက်ဒီနေရာမှာစပြီးတော့နည်းနည်းလေးအရေးနှိမ့်သွားတယ်လို့ပြောလို့ရတယ်ဒါကိုပြန်ပြီးတော့ cover နိုင် cover မ cover နိုင်လို့ကတော့တောက်လျှောက်ပို့ပြီးတော့အခြေအနေစိုးမှာတွေပဲရှိတော့မယ် bottom lane first tower Aurora စတင်ပြီးတော့ရယူထားရင်းနဲ့ tower တစ်တိုင်းစပြီးတော့ဈေးဦးပေါက်သွားပါပြီ Onic ဘက်မှာတော့ tower မရထားသေးဘူးဒါကလုံးဝရရှိတာခြင်းမရှိသေးဘူး Kara ရဲ့အခြေအနေကိုပဲဆက်လက်ပြီးတော့စောင့်ကြည့်ရမယ့်အထဲမှာပါပါတယ် first starter second starter နှစ်ခုလုံးလက်လွတ်ထားတာအနေထားမှာ Aurora အနေနဲ့ကတော့အခုနောက်အသာစီ 1.4k ရထားတယ် Onic ကတော့ tower လုံးဝရရှိတာခြင်းမရှိသေးဘူး tower 0 target 0 t နဲ့စတာတွေကဓာတ်မတိတ်ဘူးတဲ့အပေါ်လမ်းမှာတော့ Doman ကပတ်ဆက် fan နေပြီနော်ပတ်ဆက်နဲ့မှ fan နေပြီ Cup ကတော့အပေါ်ပြန်ပြီးတော့ရောက်သွားပြီနည်းနည်းလေးတော့ Onic ဘက်ကနည်းနည်းရောင်းနေတယ်လို့တော့ခံစားရတဲ့ feeling လေးတော့ရှိရခုနကတော့တက်မလာဘူးအောင်လမ်းမှာ ganging အောင်မြင်ခဲ့လားဆိုတော့လဲ no ဆိုတော့ Onic ကလုံတိုင်းတော့မဖြစ်နေတဲ့ပြဿနာလေးတွေတော့ရှိနေ Rinjay ခုနေမှာ Bruce ကိုလမ်းမျိုးချိန်နေတယ်အော်တာကြီးရဲ့မချိန်ရင်တော့ခက်ကောင်းဟဲ့ကာဂျာပစ်လားကာဂျာပစ်ကရှိပါတယ်ကာဂျာပစ်ကရှိတယ်ဒါပေမဲ့ဒီပွဲမှာကာဂျာနဲ့မလိုက်လို့မသုံးကြတာပါ playoff မှာကာဂျာသုံးသွားတဲ့ပွဲတွေရှိပါတယ်ရှင်နောက်ဆုံး last starter super face ကဒီနောက်မှာ king ကောင်မှာလာနေပြီတာကြီးတို့ရဲ့ဒီတစ်ကောင်နောက်ဆုံး last starter လေးတော့ရအောင် UA လက်မြော့အိုး Bruce ကိုလာဆိုရ UA ဟလား30-60လောက်တော့ရှိနေအောင်ပါပဲ game 2က Aurora ပြန်လာနိုင်မှသူတို့အတွက်က
သိရမလားနည်းနည်းလေးပြန်ပြီး handle လုပ်လို့ရမယ်ထဲမှာပါမှာကဲဒီတော့ခုနေမှာဆိုတော့ Aurora domain ကိုလုံးဝလွတ်ထားတာကြီးနည်းနည်းလေးဟိုဖြစ်နေနော်နည်းနည်းလေးလွတ်ထားတယ်domain ခုနေမှာဆိုတော့ level 10ဖြစ်သွားပြီ Kara level 9ဖြစ်ပါတယ် Masman အနေနဲ့ကတော့ဒီ mage ထက်တော့ level 10နည်းနည်းလေးပို့ပြီးတော့အောက်တာအရင်တော့ပြဿနာမရှိတော့ဘူး top lane ရသလောက် tower ကိုနှိပ်ပြီးတော့ပဲ Aurora ပြန်ပြီးတော့ forward သွားပြီ Brusco မိမဲနေကိုစောင့်နေတဲ့ဒါ तू ကလည်းကန်ခေါ့နေတာဒီလားမိရင်လည်း Edward ကြီးမမိရင်လည်းလုံးဝမမိဘူး Demon Kite ကအောက်လမ်းမှာ minion နဲ့ buff တွေကိုပြန်ပြီးရှင်းထားရင်းနဲ့ခုနေမှာ king ကောင်နဲ့ by 1တွေးတော့မယ်ဟိုဘက်ချုံနဲ့ဒီဘက်ချုံတာကြီးဝင်လာတယ်တချုံနဲ့တော့ဂျန်ဂလာနှစ်ကောင်မအောင်ပါဘူးရှင်မအောင်ပါဘူးဒီမွန်ခိုက်လာပြီဆိုရင်တော့ king ကောင်ကတော့အตาလေးပြင်ပြီးတော့ရှောင်ထွက်သွားတာလေးတော့မြင်တွေ့နေရပဲ by 1တော့သူလည်းသွားပြီးတော့ဟဲတဲ့အထဲမှာတော့မပါဘူး okay ဆိုတော့အခုနေမှာ Edward ရှေ့ကိုတိုးလာပါတယ် Brusco ဒီက flicker ပါသွားပြီ Rini Jane ပါသွားတာနောက်ကနေ Kara ဒီ team ကိုမရမကကောက်ထားရင်းနဲ့ super face manipulation Edward ကိုတော့အလောက်ထိထိရမှုတော့မရှိထားသေးဘူးဒီဘက်မှာ Edward ကို cut ပြန်ပြီးတော့အဖမ်းမှာ Edward သွေးရတော်လေးနဲသွားပြီ Jewel manipulation ပြန် Edward ကိုပြန်ပြီးတော့ save ထားတဲ့သဘောလေးဖြစ်ပါတယ်ဆိုတော့ first lot ထွက်နေတာတာကြီးတို့ရဲ့ပြဿနာ first lot ထွက်နေတဲ့အချိန်မှာ Rini Jane မရှိရဲ့အနေထားတစ်ခုက Aurora အနေနဲ့နည်းနည်းလေးတော့နှိမ်ပါနေခဲ့ပြီမင်းလိန်နာနှစ်ယောက်မှာ LTA ကိုစီမရှိဘူးဆိုပေမဲ့လည်းကျန်တဲ့သူတွေမှာနည်းနည်းလေးကွာနေဒေါ်မန်စမန်ဖို့ကြီးနဲ့ဆင်းလာပြီးကင်းကောင်ဝင်မျိုးနှိုက်ဖို့ကြိုးစားဒင်မိုခိုက်လော့ရသွားပြီးကောင်းလိုက်တဲ့ Aurora ဟေးတကယ်ကောင်းတဲ့ Aurora ပါဟာခက်ကလည်းအကောင်းဆုံးတော့ပြန်ပြီးဖန်တီးထားတယ်တစ်ဖက်မှာ super face ကျသွားပြီး Edward ကိုတော့ခက်ကဖြတ်ဖို့မရလိုက်ပဲနဲ့ 2 man down လော့လဲပေးလိုက်ရတယ် 2 man down 2 for 1 trade ဒါကတော့တိတ်တော့မတန်တဲ့အနေအထားတစ်ခုဖြစ်ပါတယ်တိတ်ကိုမတန်ဘူးဆိုတာ Onic အတွက်တိတ်တော့မတန်ဘူးလို့ပြောချင်တာပါ Aurora တော့သူတို့အတွက်ဒီချိန်တွေကမစိုးလာဘူးပေါ့နော်ဒုံမန်တကောင်ရင်းလိုက်ရတယ်ဆိုပေမဲ့လည်းဒုံမန်ကိုအဲ့လိုမျိုးဇမန်းဖို့ကြီးနဲ့ဝင်ပြီးတော့ရှေ့ဆုံးကနေဘတ်တယ်ကိုဝင်ဖျဲလိုက်မယ်လို့ဘယ်သူမှထင်ပါလဲဟုတ်တော့ဟုတ်ရှယ်ကြီးပါဟေး okay အဲ့တော့အောက်လမ်းမှာလော့ဝင်လာပြီ Fnatic Onic ဒီလော့နဲ့ကတော့သူတို့ရှင်းလို့ရပါမလား second tower တော့ပေးရမယ် bottom second tower တော့ပေးရမယ်ဒါပေမဲ့လည်းထိန်းလို့တော့ရတယ်Milling first tower မကြိုးအောင်လို့ထိန်းနိုင်မယ်ဆိုရင် Onic တွေအဲ့ဒါကဗဒယ်နိုင်နေရလို့တော့သွားပြီးတော့ပြောလို့ရတဲ့အနေထားဖြစ်သွားနိုင်တယ် first law ဖြစ်တဲ့အနေနဲ့တိတ်တော့မများလာဘူးBrusco တော့ခြုံထဲမှာပဲအပြောက်ပဲနေတယ်ကျန်တဲ့ဒီဘက်မှာ Aurora ဘက်ကလည်း movement တွေကိုကြည့်မယ်ဆိုရင်ခြုံတစ်ခုနဲ့တစ်ခုဂျားတွေကအကွာဝေးမှာလှမ်းပြီးတော့ hook လိုက်မပါသွားလောက်တဲ့အနေထားလေးကြီးပဲပတ်ပြီးဝေးပြီးတော့သွားနေအဲ့တော့ Brusco ဖမ်းလို့မရဘူးဒါတွေ့တာသွားရဲ့ movement လေးတွေကအစ Brusco ကိုထပ်ပြီးဆွဲအောင်မယ်မိမှလည်းမဟုတ်ဘူးတိုင်းမမိဘူးငါပြောတယ်မလားမမိဘူးလို့ဒါပဲ okay mid lane နည်းနည်းလေးသွေးလို့စမ်းကျင်တယ်ဒါကတော့ slow balling type ပဲသွားကြမှာပဲ Onic ကလည်းသူတို့ယူထားတာက Masman အစစ်ဖြစ်တဲ့အတွက် goal lane Masman ဖြစ်တဲ့အတွက် Kara ရဲ့အချိန်တစ်ခုကိုစောင့်ပါပဲ Kara တော့အခုနေမှာ BOD ပြီးသွားပြီ Malefic Raw ပြီးသွားပြီ BOD နဲ့ Malefic Raw item အကြီးနှစ်ကွက်တော့ပြီးသွားပြီဒါပေမဲ့လည်းပွဲချိန်က17မိနစ်ပဲရှိနေသေးတာဖြစ်တဲ့အတွက်ဒီ17မိနစ် item နှစ်ကွက်ဒါကတော့ normal farming လောက်ပဲပြန်ပြီးတော့သွားထားပါတယ်အရင်ထောင်နေတဲ့အနေထားတော့မဟုတ်ဘူး Doman ကတော့အခုနေမှာ level 12 damage output အပိုင်းမှာ Kara နဲ့ Doman ဆိုရင် Kara တော့ပို့ပြီးတော့ထွက်ထားတဲ့အနေထားဒါထိတ်ဆုံးမှာတော့ Super Fins ကဦးဆောင်တယ် second လောက်မှာ Yue ကလိုက်တယ်ဒါပေမဲ့လည်း Yue နဲ့ Super Fins နဲ့ဂျားတွေက damage output ချင်းတော်တော်ကွာနေပါတယ်တကွင်းလုံးမှာနော်တကွင်းလုံးမှာ damage ထွက်ထားဆိုSuper Fins long time no see Brusco Franco နဲ့ Naomi Franco ဘယ်သူပိုကောင်းလဲတဲ့ Emma Franco ပိုကောင်းတယ်ဘာလို့လဲသိလားငါမကင်လို့စားပါကဲအဲ့တော့ Aurora အတာစီးရထားတဲ့အရာတွေကိုတော့ဆက်လက်ပြီးတော့ထိန်းထားတော့မယ်ဒါပေမဲ့အရင်များတဲ့ပမာဏမဟုတ်ဘူးOnic ဘက်ကလည်းဒီအချိန်တွေကိုဆက်လက်ပြီးတော့စောင့်ဆိုင်နေတယ် Aurora အတွက်ကအားရစရာဆိုလို့သူတို့အနေနဲ့တတ်တဲ့3ချိန်စလုံးရဲ့ first lot ရထားရတာသူတို့အတွက်ပို့ပြီးတော့အားသာချက်ရှိပါတယ်နောက် second lot ထွက်နေပြီ Edward Demonkai ရှေ့ဆုံးကနေသွားပြီးတော့သွေးလေးနည်းနည်းပါး short ထားတယ် King ကောင်ကတော့အခုချိန်ထိသူလုံးဝရှူရှောင်းလေးပဲလုပ်နေတော့မယ်
ရှူရှောင်းလေးပဲလောက်ပြီးဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ပတ်ပြင်းနေ Edward ဘက်စပြီးဖွင့်လိုက်ပြီး manipulation နှစ်ထပ်ဖြတ်ပြီးခင်းပေးတာရကတော့ဂျိုင်းမှာညက်နေရဆိုပေမဲ့လည်းသူ့အနေနဲ့ကတော့တေးလောက် damage တွေအများကြီးစားပေးထားတယ် sandbag ကြီးက damage oh my god super fast ရဲ့ damage တစ်ချက်ရယ် carrot sniper တစ်ချက်ရယ် really တမ်းပြီးတော့နက်ပြည်ရောက်လို့သွားခဲ့ပါပြီဒါဆိုရင်တော့ဒီ log ကခုနက first round လို့ပဲထပ်ပြီးဖြစ်အောင်ပါလား4-5ဆိုပြီးတော့ဒီဘက်မှာ Fnatic Onic battle ဆိုင်နေ Doman ထိန်ဆုံးကနေပြီး battle ဖွင့်လိုက်လို့ lock ပေးလိုက်ရတယ်ဆိုတဲ့အဖြစ်မျိုးထပ်ပြီးဖြစ်အောင်မလားစောင့်မျှော်လေရ miracle နော် mid laner နှစ်ယောက်လုံးမှာအဲ့ဒီမရှိရလဲခုနအတိုင်းပဲ Edward ဘယ်နဲ့စပြီးဖွင့်နေ Kara Edward ကိုရသွားပြီး lock demo kite ပဲထပ်ပြီးရထိုင်းနေ UA ရဲ့ Brusco ပါထပ်ပြီးတဲဆောင်သွားခဲ့ရဖြစ်တဲ့အတွက်ဒီနေရာမှာဆိုတော့ Onic အနေနဲ့ဒါ objective တွေလက်လွတ်နေရတာအတော်များနေခဲ့ပြီပဲဖြစ်ပါတယ် Lord bottom lane ပဲထပ်ပြီးထွက်လာအောင်မယ် bottom lane ပဲထပ်ပြီးထွက်လာမယ်ဒီတစ်ခါတော့ mid lane ရဲ့ first tower ကို Fnatic Onic အနေနဲ့မကင်နိုင်တော့လောက်လို့ထင်ပါတယ် second lot ဖြစ်နေတဲ့အတွက်ကြောင့်ပါeditor ချိန်နေအနေထားအခုနေမှာချိန်နေအနေထားဘလို့ဖြစ်ကုန်တော့မှာလေခက်ခဲကုန်ပြီ Onic က Aurora ဒီနေ့မှာ objective အပိုင်းကြော်လို့မရဘူးဆိုတဲ့အရာတစ်ခုอ่ะလေလုံးဝ Aurora share မိုက်နေရဆိုတဲ့အဓိပ္ပာယ်ပဲ King ကောင်ရဲ့ impact ကအခုနေမှာတိတ်မမြင်ရသေးဘူးเนาะ Demo Kite ကအရန်ကောင်းနေပြီအခုနေမှာ KDA အားဖြင့် 3k and 2 assist ဒီနောက်မှာဆိုတော့ပြင် Bruce ကိုလက်ချက်နဲ့ Doman ပါသွားပြီကောင်းလိုက်တာဟေး manipulation Kara ဒါနောက်မှာရှိသမျှ ultimate တော့အကုန်လုံးသုံးနာပေးပြီး Edward ပြန်ပြီး fall back Renege ပြန်လဲခေါ်ဆောင်သွားတယ် Demo Kite ကလည်းဒီဘက်မှာရရဲ့ကောင်ပြန်နှိုက်ဖို့အတွက်အချိန်ကြီးကြည့်ခဲ့တယ်ဆိုပေမဲ့လည်းဒီတစ်ခေါက်တော့ Brusco ရဲ့ဆိုလိုရမယ်ဟုတ်တဲ့ဘောက်ကကောင်းသွားခဲ့တယ် mid lane first tower ပြန်လဲရယူထားတာဖြစ်တယ်အဲဒီတော့ Onic အနေနဲ့ network ကွာချတဲ့ချက်တွေကိုလည်းအကုန်လုံး short ချလိုက်နိုင်ပြီ Onic ရဲ့ဒီဘယ်လိုပြောရမလဲပွဲကိုထိန်းနိုင်စွမ်းကလည်းတော်တော်မိုက်တယ်လို့တော့ပြောရမှာပဲတော်တော်မိုက်တယ် Aurora Onic ကိုသိမလား battery မှာနိုင်အောင်လို့သူတို့နှာတဖျားလေးလှုပ်သွားရဲဆိုပေမဲ့ Onic ကပြန်ပြီးထိန်းသိမ်းထားနိုင်စွမ်းလည်းအတော်ကောင်းတယ်အထူးသဖြင့် Kara ကအစကေးတကောင်လောက်ပဲရကနေပြီးခုနေမှာ Ender သူ network က Doman ထက်တော့ပို့ပြီး fine သွားပြီ Sea Habit ပါပါတယ်တဲ့ဖျား Hepta Sea Habit လွန်ခဲ့တဲ့17မိနစ်ကမှ item နှစ်ကွက်အခု15မိနစ်လေးရောက်တော့ item ကနောက်ထပ်1 2 3 4ကွက်ဖြစ်သွားပြီနောက်ထပ်2ကွက်ထပ်ထောက်သွားပြီတော်တော် fine နေတာဒုံမန်နှစ်ခါကြထားတာက Aurora အတွက်အားနေချက်လိုမျိုးဖြစ်နေခဲ့ပါတယ်အဲဒီအတွက်ကိုသူတို့ဘယ်လောက်ထိ handle လုပ်ပြီးတော့စော့နိုင်ပါမလဲတစ်ဖက်မှာတကယ် beat-trick က damage အရင်ထွက်လာပြီဆိုတဲ့အချိန်မှာ Herrick ကလုတ်အားနည်းနည်းတော့ပြန်ပြီးတော့ကျသွားတဲ့အချိန်မှာပါတာကိုအဲဒီတော့mid lane အချိန်လေးခါကဲ super fans ရဲ့ mid lane ရတဲ့လောက်ရှင်းတယ်ပြီးတော့ဒီဘက်မှာတော့4ရောက် 4-1 splitting ပုံစံမျိုးနဲ့ပဲ Aurora သွားမယ်လို့သူတို့ရဲ့ draft အတိုင်းပဲ item လေးပဲသွားနေပါတယ် King ကအပေါ်မှာတော့ jungle လိုက်ပြီးတော့နည်းနည်းပါကင်းဆောင်ထားတယ်ဒီနောက်တယောက်ယောက်မြန် Renege တို့ Doman တို့လာရင်သူလုံးမှာကျန်တဲ့လူဆိုတော့သူတို့မလုံး UA တို့သိရမလား Edward နဲ့ Demo Kite ကလည်းကျန်တဲ့လူအကုန်လုံးသူကတော့နှိုက်ဖို့အတွက်ချောင်းနေရအောင်စိတ်ရှည်လက်ရှည်နဲ့16မိနစ်ရှိပြီ share ချောင်းနေရ super fans ပြန် fall back ပြီးတားရင်နည်းနည်းများတယ် a little နည်းနည်းများအဲဒီတော့ mid lane အချိန်လေး Kark အနေနဲ့ရှင်းထုတ်ထားတယ်တစ်ဖက်မှာဆိုရင်တော့ပြင် log ကို Aurora ဘက်ကနေပြီးစပြီးတော့ battle calling လှမ်းခေါ်နေပါတယ် calling hello Connie ရဲ့စိုးဘောတိုက်နေလားဟုတ်တယ်သူတို့ကတော့စိုးဘောတိုက်နေပဲသွားနေရပဲဆိုတော့ခုနေမှာ network စွန်းလေးက Onic ပထောင်ပြန်ပြီးရောက်သွားသေးတယ်ပွဲချိန်16မိနစ်ဒီနေရာမှာဆိုရင်တော့ Aurora ရှင်းနေတဲ့တိုးပြီးရသလောက်ထိုင်ပြီးပုတ်ထားတယ်ဒါပေမဲ့အဲ့ Terrazala အခုနောက်ပိုင်းမှာဒါဘယ်လိုလဲ Ruffler ပါနေလို့ဒါသူ့အသွေးကအပြည့်ပြန်ပြီးဖြစ်သွားတာကျန်တဲ့အပိုင်းကတော့ Ruffler မပါနေဘူးဆိုရင်ကတော့ကချာလောက်တော့အရင်မမာတော့အမှန်ပဲအရင်လောက်မမာတော့အောက်လမ်းမှာ King ကောင်ဟေးတာဝါသွားကြိုင်နေပြီ King ကောင်ကိုလည်းမြင်လိုက်တော့လောက်ကိုဝင်လုံးတော့မယ် King ကောင်တော့အောက်မှာဒါတာဝါလုတ်ပြီးရတယ် mid lane ကနေပြီးအသာလေးပြန်ပြီးပြေးတက်လာနေခဲ့ပြီဆိုတော့ lock ကတော့သွေးကတော့အတော်လေးတော့နည်းနေပါတယ် UA ရတဲ့လောက်ပဲ manipulation King မျိုးလှမ်းမျိုးထိမ့်ဖို့ကြိုးတိုက်ခါကြားတဲ့ခုံမျိုးဝင်သွားတယ်နှစ်ကောင်သုံးကောင်တော့ဖမ်းပေးထားတယ် Oh my god lock ကတော့ Doman ရောက်သွားပြီးတော့ super fans Doman ကိုပြန်ပြီးရှင်းထားရင်းနဲ့ Edward ပါထပ်ပြီးရမယ် Okay 2
man down Onic ဘက်ကနေပြန်ပြီးခေါင်းတိုးပြီးတက်လာပါပြီ3ချိန်စလုံးလော့ကို3ချိန်စလုံးရခဲ့တယ်ဆိုပေမဲ့လည်းဒီတစ်ခေါက်က Aurora တော်တော်လေးတော့ထိသွားတဲ့အထင်မှာပါတယ်ဒုံမန်ထက်ကျသွားတယ်2 man down အဲ့တော့ဒီလော့ကမြောင်းမကြော်တော့ဘူး Oh my god ကဲဒီမိုခိုက်ပါသွားပြန်ပါပြီလေကွယ် King ကမလုံရင်လည်းမလုံလုံရင်လည်းလော့ကိုထားခဲ့မလင်းရဲ့မလင်း second tower 3ယောက်အားနဲ့ပဲချိုးထားတယ်အနောက်မှာ Brusco ပြန်လိုက်လာပြီ Kara ရဲ့ပြစ်ချက်တွေဟာ tower မျောထွက်နေရပဲ Brusco ဟဲ့အောင်ရေယိုဖမ်းတာမမိလိုက်ဘူးဒီတစ်ခေါက်တော့ top lane mega ပါထပ်ပြီးတော့ရမယ်ပလိန်လော့ရပြီးတော့ mega 2 lane ပွင့်သွားလိမ့်မယ်လို့သာသိခဲ့မယ်ဆိုအဲ့လော့ကိုငါတို့တတ်ခဲ့မှာမဟုတ်ဘူးတကယ်ပေါ့နော်အဲ့လိုမျိုးဆိုတော့ Brusco Kara နှစ်ကောင်အတွဲလိုက်ပဲအနောက်ကိုပြန်ပြီးတော့ fall back လို့နေပါတယ်ဒီနောက်မှာဆိုတော့ Edward buff ကိုဒါကာပေးခြင်းနဲ့ဆိုပေမဲ့လည်း Democrat ရဲ့ buff ကိုတော့ Kara စီပါသွားတာကိုတော့မတားဆီးနိုင်ခဲ့ဘူးဆိုတော့ပွဲချိန်16 minute team K ကတော့ 6 for the 10နောက်အချိန်တွေက Onic ဘက်အောင်ပို့ပြီးတော့တာသွားသေးရဲ့ဒါပေမဲ့ 3K ကအဲ့လောက်ထိပြောပလောက်တဲ့ပမာဏမဟုတ်ဘူးအဲ့တော့ okay ဒုံမန်ထုံလဲနေရလေးတခုကလွယ်ကျန်တာ okay ဒုံမန်ကအခုနေမှာ1 2 3 4 item 4ကိုပဲထွက်သေးတယ်တစ်ဖက်မှာ Kara ဝင်းချန်နေပါရပြီးသွားပြီဝင်းချန် for who လို့စဉ်းစားကြည့်အောင်ဒုံမန်ရဲ့ damage ကဝင်းချန်နဲ့ကာလို့ရတဲ့အရာတခုတော့မဟုတ်ဘူးဒါဆိုရင် तू ဘသူ့ကိုကာမှာလဲ Edward လားဒါမှမဟုတ်ရင် Democrat လား Democrat damage ကိုပဲ तू ကာဖို့ပဲရှိမယ်နဲ့တူတယ် तू ဝင်းချန်ကလေ Bruce ကိုသရိုးနေရလားဟဲ grand final လို့ပွဲမျိုးမှာသရိုးတယ်ဆိုတဲ့ကိစ္စနည်းနည်းဘယ်လိုပြောရမလဲအဲ့လိုတော့မရှိပါဘူးတခါလေအရန်တစ်ဖက်သက်ကြီးဖြစ်သွားတဲ့ condition တွေကြမှာဒီအသင်းတွေကြတော့ဒီနှစ်သင်းလုံးကအခုနေအစတော့က Onic ကို level တစ်ဆင့်မှာထားရခဲ့ Aurora ကိုအဲ့ဟာရဲ့တစ်ဆင့်နည်းနည်းလေးပို့ပြီးတော့နှိမ့်တဲ့နေရာထားခဲ့ဒါပေမဲ့လေ Aurora ဒီနေ့မှာ performance ကဟိုးဒီ playoff အစ performance တဲ့အများကြီးပိုကောင်းလာတဲ့အရာတစ်ခုကိုမြင်နေရတာဖြစ်တဲ့အတွက် level 2လို့ပဲသတ်မှတ်ပေးလိုက်အောင်ဒါပေမဲ့ Onic ကတော့နည်းနည်းလေးတော့နှာတစ်ပြားပို့ပြီးတော့တာပါတယ်ဆိုတော့ Aurora အနေနဲ့လေသူတို့ရဲ့ဒါသိရမလား training တွေသူတို့စူးစမ်းအားထုတ်ထားတဲ့အရာတွေတော့ဒီပွဲတွေမှာကောင်းကောင်းကြီးကိုမြင်နေရတယ်အဲ့တော့သူတို့ရဲ့ chance ကလည်း still ရှိသေးတော့ပဲ Brusco ရဲ့ဟောမှာပါသွားပြီ Edward ဒီတစ်ခါတော့အတော်နိုင်နော်ဒါပေမဲ့လည်းမသေးသွားခဲ့ပါဘူးရှိသမျှ flicker တွေပိုင်းညာအကုန်သုံးပြီးတော့ပြန်ပြီးထွက်လာနိုင်ခဲ့တစ်ဖက်ချမ်းမှာဆိုရင်တော့ super face ကဒီပွဲမှာ impact အထွက်ဆုံးဖြစ်နေခဲ့တယ်အခုလက်ရှိအချိန်ထိအဲ့ဒီ EFG ရဲ့ damage ကအလောက်တောင်နားရတယ်လား 5k and 4 assists Kara 4k and 2 assists King ကောင်ကဒီပွဲမှာအပြည့်လောက်ပဲ King ကောင်ရဲ့ Kake Brusco ရဲ့အပြည့်လောက်ပဲစော်နေရတကယ် main damage carry နှစ်ကောင်က Kara နဲ့ super fence နဲ့ဖြစ်ပါတယ်တစ်ဖက်ချမ်းမှာဆိုရင်တော့ Aurora အနေနဲ့ Democrat ရဲ့ရွေးရတော့ KDA အရာအကောင်းဆုံးဖြစ်နေတယ်ဒါပေမဲ့အဲ့ဒီဒုံမန်တစ်ကောင်နဲ့ဒုံလဲနေတာနော်ဒုံမန်တစ်ကောင်ပဲဒုံလဲနေတာကဲတော့ခုနေမှာဒါကဘယ်နှခေါင်းမြောက်လော့လဲဆိုတော့4ခေါင်းမြောက်လော့တိတ်တော့စဉ်းစားနေကြမလို့ကလနာကြအတိုင်းဆိုရင်တော့ Aurora ပဲရသွားမှုတော့များတယ် Super Fans Kara Brusco ကား3ယောက်သားအချိန်မှာလော့ကိုနှောက်နေတဲ့အချိန်မှာ back line ထဲမှာအိမ်မှာဖင်ပွင့်နေပြီကဲ King ကောင် Game number 2ရဲ့နိုင်ပွဲကိုပါဆက်လက်ပြီးတော့ပယ်ဆောင်သွားခဲ့ပြီဖြစ်ပါတယ်မတက်ဘူးနော်တာတယ်လည်းမယူလော့လည်းမယူသရုံးမေးချိုးသွားတာကျန်တာဘာမှမလုပ်သွားဘူး Okay nice ကဲဘာမှမလုပ်သွားဘူးပြောစရာစကားတွေကပြတ်မလားပြောစရာစကားတွေကတော့သူ concept လေးလည်းမိုက်ပါတယ်ခိုင်းလိုမျိုးအတင်းနဲ့လိုက်နေနောက်ရှော့ဘတ်တဲ့ဆိုင်မဲ့ဒီနေ့ပွဲမှာအဲ့ဒါမျိုးလုံးဝမလုပ်သွားဘဲနဲ့ tower pushing ရဲ့ back line ကို UA ကိုတစ်ချက်နှိုက်ပြီးတော့တခါလေးတန်းအံ့သွားတာ Onic ဒါလည်းကောင်းတာပဲ King ကတပွဲလုံးမှာသူလှုပ်သွားတာပတ်ပြီးတော့ fan တာရယ်ဖင်နိုင်တာရယ်ပဲလှုပ်သွားတယ်Tower 4ပေါင်နဲ့ Tower ချိုးတဲ့ game တက်တဲ့အတွက် Tower ကတော့ stolen လောက်ခံရမှာပဲ MVP ကတော့ Super Fans ရဲ့ Each ဖြစ်ပါတယ်နောက်ရတော့ခင်ဗျာဘာအဲ့ဒါခဏလေးဒါမှားရလို့မခေါ်ဘူးเนาะဘာလဲသိလား
အဲ့လိုမျိုး UB ရဲ့အားနည်းချက် UB ရဲ့အားနည်းချက် split position နဲ့အနောက်ကနေပြီးတော့ဝင်နှိုက်တဲ့တန်ကိုမခံနိုင်ဘူးအဲ့ဒါ UB ရဲ့အားနည်းချက်ပါ Aurora ရဲ့အားသာချက်လေးဖြစ်တယ်လို့အားနည်းချက်လေးပြန်ပြီးတော့ဖြစ်သွားခဲ့ပါတယ်ရှယ်ပဲ flicker hook hook flicker bloody hand ရှယ်ပဲတော့ယူလိုက်တယ်တာဝါလေးပဲပြန်ပေးတယ်သူတို့က objective အကုန်ပေးရင်တော့အကုန်ပေးပြီးတော့အဲ့လောက်ထိ effective မရှိအောင်လို့ထိန်းသွားတာကြီးတော်တော်စားတာဒီဘက်မှာ 4-5 ကြီး better sign နေရတဲ့ဟာကိုရအောင်ထိန်းသွားပြီးတော့ backline ထဲမှာနှိုက်နိုင်သွားတာကြီးစိုးတယ် king ကောင်ဒီပွဲမှာလုတ်သွားတာအများကြီးမဟုတ်ဘူးနည်းနည်းလေးပဲမလို့ကြီးတီးသွားရှယ်ပါပဲ你说冇到嘞，那不会2-0ဖြစ်နေပါပြီဒါမဲ့၄ပွဲရင်နိုင်ရရှိတဲ့အတင်အနိုင်မှာဖြစ်တဲ့အတွက် Aurora မှာ still have the chance 2 chance အခုတော့ခူးတာပဲဒါပဲပျော်အောင်ကြောင်းပေးထားနေထင်တာပဲဘာလို့ပြောအောင်ကြောင်းပေးရမှာလဲ Aurora ရဲ့အားတာချက်က UB ကိုသွားပြီးတော့အဲ့လိုမျိုး healing utility drop တခု Aurora နဲ့ Aurora ဖြစ်တယ်မှားသွားလို့ Ruffler နဲ့ call တည်ထားတဲ့ drop တခုကို5-5သွားပြီးတော့ဆိုင်ဖို့ဆိုတာအရန်ကိုခတ်တယ်အဲ့တော့သူတို့အဲ့လမ်းကိုမရွေးတော့ဘူး split push ကိုသွားတယ်5-5ကို5-4ထိန်းထားခိုင်းနေအဲ့နားမှာရသလောက်လေးပဲ Franco နဲ့မင်းတို့ဆွဲလိုက်ဟိုကောင်နေဆောက်လို့ရှုံနေရောမှာငါနောက်ကနှိုက်မယ်ဒီ strategy ကိုပုံဖော်သွားအရန်လှတယ်တကယ်ပြောတာအဲ့လိုလုပ်ဖို့ဆိုတိုင်းလေသိရမလားတကယ်တမ်းပွဲထဲမှာစနစ်တကျတကယ်ဟိုဒီလိုမျိုးpro player တွေဖြစ်နေ train ထားတဲ့ကောင်တွေပဲအဲ့ဒါကိုပုံဖော်နိုင်တာလေ share ပါပဲGame 3 set ကြည့်ရပါအရသာရှိတာပဲမစိုးပါဘူးအားလေးမှာနည်းနည်းလေးကွီလဲလေးဖြစ်နေတယ်လို့မျိုးလေး feeling မျိုးရှိရဆိုပေမဲ့လည်းလိုချင်တဲ့ပုံစံတော့အမိရပုံဖော်သွားနိုင်ပါတယ်သူ Valentina ကိုလာကေးသွားတာတော့တော်ရုံ rank ခံနေမရဘူးတဲ့ဒါတော့ backline နေပြီးတော့အဲ့ရမျိုးကလေသိရမလားတပွဲလုံးမှာ chance ကိုတစ်ခါပဲယူသွားတာတစ်ခါပဲ Aurora ရှင်းမှာ better sign လို့ကောင်းနေရောဟာနောက်မှာဆော့ပြဿနာတက်သွားပြီဟာဆိုတာရဲ့အနောက်မှာတလုံးမှာတန်းကျိုးသွားတာဟာလုံးကြပါဦးဟာဆိုရဲ့အချိန်မှာတန်းကျိုးသွားတာအဲ့ဒါကြီးကလေလုံးဝဘယ်လိုပြောမလဲနင်းတနေင်းခံစားရမှာပဲသူမနေမယ် Relis and 3 ရတော့တာဝါခိုးတာနှစ်ပွဲတဲ့ပြန်ကြည့်လိုက်တဲ့Super Family is not allowing Aurora MLBB to get a point as they take the second game of this series. Once again, welcome back. Analysis ကိုဘယ်လိုရမလဲပြုတ်သွားခဲ့တဲ့ coach တွေပါခေါ်ပြီးတော့ဒီဟာပေါ်ထင်မြင်ချက်လေးပြောခိုင်းတယ်အဲ့ဒါလေးတော့သဘောကျမိရယ်အော်ဒါနဲ့စကားမဆက်သီလားလူနည်းနည်းရှိနေအောင်ဖြစ်စေချင်တဲ့ပုံစံလေးတစ်ခုရှင်တို့ပြောပြမယ်ရှင်တို့ကဘယ်လိုမြင်လဲဆိုတာကိုယ့်အမြင်လေးကိုတစ်ချက်ရေးပြီးပေါ့နော်မြန်မာပွဲတွေနဲ့ဒီဖိလစ်ပိန်းပွဲတွေမှာဘာကွာလဲဆိုတော့သတင်းနဲ့သတင်းပြိုင်ကြတယ်ပြိုင်လို့ပြီးသွားတဲ့အခါကျရင်ဖိလစ်ပိန်းအသင်းတွေကကြတော့အရင်ဆုံးရှုံးတဲ့အသင်းကိုအရင်ထွက်ပြီးတော့ပရိသတ်ကိုသိရမလား take a ball ဒါဘာပြောဒီစကားတစ်ခွန်း grand final ပဲဖြစ်ဖြစ်ကျန်တဲ့ဘယ်ပွဲစဉ်အသေးလေးတွေကအစသူတို့အဲ့လိုမျိုးလေးလုပ်တယ်အဲ့လိုမျိုးအရန်သဘောကျတယ်ကွာဒါပေမဲ့မြန်မာမှာကျတော့သူကဘယ်လိုမျိုးရှိကြလဲဆိုတော့ပွဲစီစဉ်သူတွေကပွဲပြီးသွားပြီရှုံးသွားပြီဆိုတာနဲ့ပျောက်သွားပြီရှုံးသွားတဲ့အသင်းကလုံးဝပျောက်ထွက်သွားပြီသူတို့မှာဘာပြောစီရည်သူတို့အားပေးတဲ့ပရိသတ်ကိုတခုခုလေးစကားပြန်ပြောခွင့်တောင်မှအဲ့ဒီပွဲထဲမှာမပါဘူးကွာကိုရီးယားတော့ suggestion တော့ပေးတယ်ဒီပွဲစဉ်တဲ့လူတွေကိုတော့ suggestion ပေးရကိုပါတဲ့ပွဲတွေမှာဒါပေမဲ့လည်းအဲ့ဒီဟာတော့မဖြစ်လာသေးဘူးပေါ့နော်အဲ့လိုမျိုးလေးရောရှင်တို့ဘယ်လိုထင်လဲဆိုတဲ့ဟာလေးကိုတစ်ချက်လောက်ပြောကြည့်ပေးပါနော်
testing the damage output here of Fnatic Onic, contesting the team fights, allowing to တကယ်ဆိုရှုံးသွားတဲ့အသင်းအတွက်ကအဲ့လိုမျိုးကြီးချက်ချင်းစင်ဝါအိမ်တန်းပြန်သွားဆိုတဲ့ဟာကြီးကကျတော့သူပရိသတ်တွေအတွက်ကောမကောင်းလို့တော့ထင်တယ်ပေါ့နော်အဲ့လိုမျိုး have a good positioning. For example, when Renegade is trying to run away and gets slowed down, obviously you have anti-slow because of the Rafaela, this extra kit you get from the Rafaela that you don't get slowed as much. However, with the poke damage coming out from Super Freeze, it makes it so difficult for Aurora to catch King Kong or Kera into the backlines or maybe across the map because they always are getting poked. And I think it's also because of the river control that you get from this composition coming out from Fnatic. It's essentially just clear the minion waves in the mid lane and then you can just roam around and poke people around. Yeah, it just feels like Super Prince is always, ဒါဟုတ်ပြီနားမှာ Aurora MLBB using the ဒုတိယလူဆိုတော့အကုန်မပြောက်ခံရဒုတိယလူဆိုတိုင်းလဲဒုတိယလူကိုအဲ့လိုမျိုးတော့မေးဖြောက်ခံရတာမျိုးကတော့မဖြစ်သင့်ဘူးထင်တာပဲသူတို့လဲစ조사အားထုတ်မှုတရက်နဲ့ဒီနေရာတစ်ခုကိုပထမလူဖြစ်ဖို့အတွက်ကိုသူများတွေထက်ဥပမာကွာအသိန်း100ရှိရင်အဲ့100လုံးထက်သူတို့ပိုစ조사အားထုတ်မှုသိလားအသိန်း100မှာနံပါတ်1ဆိုတာကျန်တဲ့69သိန်းထက်စ조사အားထုတ်မှုအကောင်းဆုံးဖြစ်နေလို့နံပါတ်1ဖြစ်သွားတာဒါပေမဲ့နံပါတ်1ဆိုတာကလည်းကျန်တဲ့63သိန်းသောအသိန်းတွေထက်သူတို့စ조사အားထုတ်မှုအကောင်းဆုံးအားထုတ်ခဲ့လို့ဒါဒုတိယဖြစ်သွားတာအဲ့တော့သူတို့ရဲ့စ조사အားထုတ်မှုကိုလည်း respect ပေးသင့်တယ်လို့တော့ထင်တယ်အဲ့လိုမျိုးပေါ့နော် M6 မှာကျွန်မမပါပါဘူး M6 qualifier တော့မပါပါဘူးရှင်အင်ကြီးလုံးကြောင်သာဝတ်ပါဆိုဝတ်ချင်တာဝတ်မယ်တီဦးသွားဒီအင်ကြီးဒီလိုမျိုးရင်ပြတ်ကြိုးတစ်လုံးဝတ်တာမလုံခြုံတာလို့သတ်မှတ်တာလား2024ကုန်တော့မှာနော်2024ကုန်တော့မှာနော်ကျမကတော့လုံခြုံတာမလုံခြုံတာထက်ဆိုင်ရင်အရင်သယုံမပြတ်တာရဲ့ပြီးတော့ကိုလွတ်လပ်ပေါ့ပါတတောင်းတတာရှိအောင်ပဲဦးစားပေးပါတယ်မြန်မာမှာမို့လို့အဲ့လိုပြောတယ်ဆိုပေမဲ့လည်းအခုမြန်မာဆိုတာကလည်းလက်ရှိအင်တာမှာကျင်းပနေတဲ့ပွဲတွေဘာတွေညာတွေဓာရီနဲ့တဒန်းနဲ့ဖြစ်အောင်လို့စူးစမ်းပြီးတော့လိုက်လုပ်နေရပဲဆိုတော့ကောင်းတဲ့မန်နာလေးကိုတော့ကောင်းတဲ့ဟိုလာမယ်အလေးပေးမှု respect ပေးမှုလေးတော့လုံးတင်တယ်လို့တော့ထင်တာပဲအစီအစဉ်မဟုတ်လေကိုလည်းအဲ့လိုမျိုးကိုပါတဲ့ပွဲတွေကြားတယ်အဲ့ဒါလေးကိုသူတို့အဲ့အချက်ကလေးကိုနည်းနည်းလေးထောက်ပြဘယ်နှမိနစ်မှအချိန်ကုန်တာမဟုတ်ပါဘူးစင်မမှာ2မိနစ်3မိနစ်လောက်လေးပဲရှုံးသွားတဲ့အသင်းကလည်းအများကြီးပြောချင်မှာတော့မဟုတ်ဘူးကွာဒါပေမဲ့လည်းရှုံးသွားတဲ့အသင်းအတွက်အဲ့လို1မိနစ်2မိနစ်အဲ့လိုမျိုးလေးအချိန်ပေးပြီးတော့သူတို့ကိုလည်း respect ပေးတဲ့နယ်လို့ဆိုတဲ့ဟာလေးကိုလည်းနောက်ကျရင်တိုက်တွန်းကြည့်မယ်ပေါ့နော်ဒါဆိုအချင်းတို့စီကနေပြီးတော့အရင်ဆုံးအဲ့ရရဲ့အမြင်လေးကိုအရင်တောင်းခံတာဘယ်လိုမျိုးလဲဆိုတော့ထထိုးနေကြတကယ်ကြီးထထိုးလို့လားအချိန်တီးကြရတယ်မတီးကြတော့ပါအချိန်တီးကြရမတီးကြဘူးဆိုတော့အပိုင်းကကြတော့အဲ့ဒါကြတော့ကျမလည်းမဝေဖန်လို့ဘူးဘာဖြစ်လို့လဲဆိုတော့ကျမကဂျားလူဖြစ်နေလို့အဲ့ဆိုကိုရိုင်းအဲ့ပွဲမှာအဲ့ဒီဘက်ကလုံးတဲ့လူတွေရဲ့အခက်ခဲကိုလည်းမြင်ရတယ်ဒီဘက်ကစောင့်စားရတဲ့ပရိသတ်ရဲ့ဘယ်လိုလဲစိတ်ခံစားချက်ကိုလည်းမြင်ရတာဖြစ်တဲ့အတွက်ဒီနှစ်ခုကြားတွေကပို့ပြီးတော့အချိန်ကိုပိုတိတိကျလုံးနိုင်တဲ့ organization ကတော့ပို့ပြီးတော့တော်တယ်ဆိုတဲ့ဟာလေးကိုတော့ချီးကျူးပေးရတာပေါ့နော်မလုံးနိုင်တဲ့ဟာကိုကြောက်ရလဲဘယ်လိုရမလဲကိုရီအောင်မအိမ်မှာ internet လိုင်းကြသွားတဲ့အခါကျရင် live stream ရလိုက်တာသေးရပဲ dit လဲရစိတ်ညစ်နေရတာသူတို့လည်းပွဲစီစဉ်တဲ့လူအနေနဲ့line ဘယ်သူကတော့တမင်တက်ကြစီချင်တာမျိုးပဲရှိပါမလဲဒါပေါ့ခုနကပွဲကဘနက်တာထုတ်ခဲ့ရင် Aurora အပြတ်သက်ဖြစ်လောက်တယ်သူတို့က UB သွားချင်တာလေRafaela နဲ့ UB သွားချင်တာဆိုတော့အဲ့ဒါဘနက်တာထုတ်လို့အဆင်မပြေဘူးအရင်နဲ့ Onic Indo ရှုံးတော့ငိုလိုက်ရဒီနေ့မငိုချင်တော့ဘူးလေဘာလို့ငိုတာလဲငိုရဲထိတော့မလုပ်ရဘူးလေငိုရဲထိတော့အဲ့လောက်ထိစိတ်ခံစားချက်ကိုယ့်ရဲ့ energy ကိုမဖြုံးတီးပါနဲ့ဒါပေါ့အဲ့တော့လေဘယ်အသင်းမဆိုပါတိလားရှုံးသွားရင်ဆိုတိုင်းလေ
တစ်ချက်ဟိုတအားကြီးတော့မပြောစေချင်ဘူးအဲ့လိုမျိုးcounter ဆန်ပြောရလဲနေတယ်ဒါပေမဲ့ dis အလွယ်တကူနဲ့ disband တော့မဖြစ်နိုင်ပါဘူး counter ဆန်point ဘာလဲ pro အသင်းတစ်သင်းကပွဲတွေရှုံးလို့ champion မရလို့ဒါ disband သွားကြဟေးဆိုရင်တို့တွေအနေနဲ့သူတို့အားပေးအင်တိုင်းအားပေးနေတဲ့ဟိုလာမယ်ပြိသက်အနေနဲ့တနာစရာဘာတစ်ခွက်မှမရှိဘူးဒါလောက်အားပေးနေတဲ့ဟာတော့မှနင်တို့ကအဲ့လောက်ထိလေခိုက်လေဖြစ်ရလားဆိုတဲ့အရာတစ်ခုကိုပဲသူတို့ပြန်ပြီးတော့ပြောရမှာအားပေးရလူပို့ပြီးတော့များလေစိတ်ဓာတ်ပိုင်းဆိုင်ရာအရာပို့ပြီးတော့ဆော့တဲ့ player အသင်းအနေနဲ့ပို့ပြီးတော့ strong ဖို့အတွက်ပို့လိုအပ်လေပါပဲဘာဖြစ်လို့ဆိုတော့သူတို့အားပေးရပြိသက်များလို့ပါအဲ့အလောင်းနဲ့သိရမလားဟိုပြိသက်ကငါစင်အရင်မပြောကြပါနဲ့disband မှာ solo ဟေးလို့ပြောမယ်ဟေးအဲ့လိုမျိုးသာသွားပြီးတော့တနာကြီးဟေးဆိုရင်အရင်အဲ့လိုလိုက်ထားရတဲ့ကလေးတစ်ယောက်လိုပဲသွားပြီးပြင်းမြင်မိရယ်ခဏတင်ဆက်တဲ့အမအင်ကြီးတော်များရတော့အဲ့ဒါတွေက sponsorship တင်နေပြီပဲလေတောင်းဆိုတာသဘောကျခက်တာတပြားပဲရှိတဲ့ကောင်တွေကိုပညာတောင်းဆိုတာပါပြောရတယ်မသိဘူး game 3 Aurora တဲ့နေကြည့်ရရှလကာဘယ်လိုပြောမလဲ over ထားရင်တူတယ်ကောင်းတဲ့အမြင်လေးကိုတယောက်နဲ့တယောက်ဝေမျှပြီးတော့ဒါလေးကိုပို့ဘယ်လိုလဲပို့တိုးပွားလာအောင်လုပ်နိုင်အကုန်လုံးအတွက်ကောင်းတာပေါ့မဟုတ်လားဘလိန်းနာကတော့ဒီလိုပါပဲငယ်သေးရဲ့ကလေးတွေကြီးပဲစုထားတဲ့နေရာတစ်ခုလိုမျိုးဖြစ်နေတဲ့အတွက်တို့ငယ်တုန်းကစာသင်ခန်းထဲမှာအရန်စုညံတဲ့အတန်းနဲ့ရောက်သွားတယ်လို့မျိုးတယောက်တစ်ပေါက်နဲ့သိရမလားဆရာမရှိတဲ့အချိန်မှာအဲ့လိုဟုံတိုင်းကျဲနေကြတဲ့ feeling မျိုးပဲပြန်ပြီးတော့ရအောင်ပါပဲအဲ့ဒါလည်းသဘာဝပဲဖြစ်တဲ့အတွက်အဲ့ဒါကိုအရန်ကြီးဟိုမဖြစ်ရဘူးဆိုပြီးတော့သွားပြီးတော့တားဆီးလို့မှမရတာမကောင်းတဲ့အရာကိုမခံနိုင်တဲ့စိတ်ဓာတ်ရှိလို့ဒါကတော့သူတို့ပေါ်လဲမူတီးတာပေါ့လေခိုးရှက်လာပြီလေခိုးရှက်ပြောင်းနေရလားပြောမှရှာလိုက်အောင်မယ်ပြောမှလိုက်ကြည့်လိုက်အောင်မယ်နောက်နေ့ညီမ MPL ရှိလောက်လာတဲ့ I don't know ပါမသိပါဘူးရှင်မသိဘူးအဲ့ဒါတကယ်မသိရပါကိုရီးယားတော့အတင်းလာလောက်ဆိုတဲ့ဟာကိုအတင်းအရင်တော့လိုမျိုးလိုက်ပြီးတော့မဆောင်တော့ဘူးရှာလည်းမရှာနေတော့ဘူးစိတ်ပင်ပန်းတယ်လာရဲဆိုပျော်လိုက်မယ်ကွာမလာဘူးဆိုတော့လည်းမသိကြအောင်ဆောင်ပြီးမင်းပြောက်လေးပဲထားလိုက်မယ်မာရအကွီနိုပြောရလားစိုက်ကိုတပြားလို့ခန့်သူကအာကြီးနဲ့ PH ကဂေးတော်ပေါ်ထင်တယ်နော်တဲ့အချူကြီးဘာပြောနေရလဲဆိုတော့စကားတွေပါPH ကLGBT တော်ပေါ်ရနော်လို့ပြောရလားအဲ့တော့နိုင်ငံတိုင်းမှာပဲ Thailand ဆိုပိုတော့မြောင်းမယ်လို့ထင်တာပဲကိုရီးယားမှာဟိုနေ့ကသဘောကျရနော်ဖျားပွဲစင်းနာတစ်ချက်သွားလိုက်တာဘာမှမဟုတ်ညာဘက်ဘိုက်စာလို့စားစရာလေးတောင်းဝယ်ပြီးတော့အိမ်ပြန်လာဒါပေမဲ့ကိုရီအဲ့မှာဗာလဲငါဖဲအစာတုတ်လေးထိုင်ဆောင်နေတဲ့အချိန်မှာဘေးနဲ့နှိပ်ကြအကောင်လေးနှစ်ယောက်ဒါပေမဲ့လုံးဝမထင်ရအောင်နော်နှစ်ယောက်သားလက်ကလေးတွေ့ပြီးကိုရီးယားသဘောကျတယ်ဘာဖြစ်လို့လဲဒါချစ်မြတ်တာပဲလေsubscriber 5k ပြင် challenge အုတ်ကြီးက APD challenge ကပြောင်း APD challenge ကဘလို့ဟာလဲငါမသိသေးဘူးလားဖတ်လားဒါအခုလာမှာက game 3ပါမစ်တစီက O player တွေက OPG နဲ့တစ်ခက်တည်းကြားခဲ့တဲ့သူတို့တော့ပြင်ရောက်ခရင်ဝိုင်းဆိုတော့အမှန်ပဲတဲ့ဒါတော့ပြိသက်တွေရဲ့အမြင်ဖြစ်တဲ့အတွက်ငါတော့အဲ့ရအပေါ်မှာno comment ပါ Alpha ဆိုချစ်စရာလေးငါမကြည့်ရသေးဘူးကျေးဇူးပါညိုထွန်းရီမလွယ်အောင်မှန်တော့လည်း AI fan ကွာတဲ့ကိုအတင်းမကောင်းတာလက်ခံတဲ့ AI ဥပမာပေးရတယ်ဘယ်နေရာဘလို့ဆိုတော့ထောက်ပြရင်လက်မခံကြမင်းတို့ကဘယ်လောက်တက်လို့လဲပါလို့လဲဒါပေါ့ဒါကတော့လက်ခံတဲ့လူလည်းရှိမှလက်မခံတဲ့လူလည်းရှိမှာပေါ့
နှစ်ခုလုံးနှစ်ဖက်စလုံးမှာ positive ကော negative ကောရှိနေမှလည်းဒီလောကကြီးက balance ဖြစ်မှာလေ positive သမားတွေကြီးပဲဆိုရင်လည်းအဲ့ဒါမကောင်းလေချက်ပါနေပို့ရ no ဟို challenge ကိုလားပို့ကြည့်လိုက်လေငါကြည့်လိုက်အောင်မယ်ဒီမို့ချက်ပါနေပို့လိုက် APT challenge ကိုဒါမဲ့ငါဒီနေ့တော့အဲ့ဒါမကားလောက်ထင်တယ်ဒီနေ့မရောက်လောက်ဘူး YouTube subscriber အခုနေမှာ4900ရှိတယ်4900ရှိရဆိုတော့ဒီနေ့တစ်ရက်တည်းဒီနေ့တညက်နေတဲ့နဲ့နောက်ထပ်300ရဖို့ဆိုတာမလွယ်လောက်ဘူးထင်တာပဲ Daddy type ကြီးတဲ့ဟာကျွေးဆိုမှတယောက်ထပ်တက်လာ Okay Wow. Ganon. တခါလေကြောက်လေသူတို့ coach တွေလွဲနေရတယ်ကိုတို့တွေဆိုရင်ရောသိရမလားဥပမာဟိုရှေ့ရက်ကဆိုရင် brand ရဲ့နီးပြတို့liquid echo ရဲ့နီးပြတို့စောက်တလွဲလောက်သွားတယ်တို့တွေမြင်ရတာပဲကွာဒါကောင်းသွားတယ်လည်းမြင်ရတာပဲဒါပေမဲ့အဲ့လိုမျိုးတခြားနိုင်ငံကလူကိုကြတော့တို့ရနေတယ် personally အရာသိရလည်းမဟုတ်ကိုပြောရလဲ तू သိမှလည်းမဟုတ်တဲ့အတွက်ကိုကဒီဘက်မှာဝေဖန်လို့ရတယ်ဒါပေမဲ့ local ရဲ့လူတွေကိုကြတော့ဝေဖန်ဖို့ဆိုတဲ့အရာကကြတော့ခတ်တယ်ရှင်တော့ကြောင့်ဖုန်းဆက်ပြီးတော့စောက်တက်ကြီးလာတော့6ချက်ကြီးသွားဆိုပြီးလုံနေပါဆိုလို့မဝေဖန်ဘူးစုံမဲ့သူများရှိလားဗျာ share သားပြီလူပိုင်းကြည့်အောင်လားကြည့်ရပါဗျာ okay ပါကျေးဇူးပါဟိုကြီးကရင်မပြေးပြအောင် try မိမယ်လုံးလိုက်လေပြေးလို့တော့ငါ challenge ကိုငါပျော်ပျော်ကြီးငါလိုက်လုပ်လိုက်ရုံပဲမဖတ်ဘူးဟေ့ဒီလောက်ဖတ်တဲ့ကိစ္စ fan base ကနေစပြီးပြင်းပြောင်းလဲရမယ်ထင်တာပဲအားနေထိုင် blame ဖို့ပဲတွင်းနေတာတချို့တွေ blame နဲ့ထောက်ပြနေမသေးခွဲခြားသေးဘူးရဲ့နင်အဲ့လိုပြောကြည့်ဆိုရင်မြန်မာနိုင်ငံမို့လို့ဆိုတဲ့အမြင်တစ်ခုကိုအဲ့ဒါကိုအရင်ဆုံးဖယ်ရလိမ့်မယ်ဘာဖြစ်လို့လဲသိလားအင်္ဂလိပ်ပဲဖြစ်ဖြစ်ဟို European ပဲဖြစ်ဖြစ် Indo ပဲဖြစ်ဖြစ် Philippines ပဲဖြစ်ဖြစ်အဲ့လိုလူမျိုးတွေအများကြီးပဲနေရာတိုင်းမှာအဲ့တော့အဲ့ဒါကိုဘလို့ရင်ဆိုင်ကြော်ဖြတ်ရမလဲဆိုတဲ့အရာတစ်ခုပဲစဉ်းစားရတော့မှာ Facebook ကလူတွေလာပြီး subscribe လုပ်ပြီးပြေးလောက်ပါတယ်တဲ့ YouTube မသိရလူဆိုတော့တစ်မျိုးပေါ့တဲ့ကျေးဇူးပါကဲခုနေဆို Onic vs Aurora ရိုးတော်ဖြစ်တယ် Aurora တို့ရဲ့ best of 7 game number 3 drop pick လေးမှာဆိုရင်တော့ Onic ဘက်ကနေပြီးတော့ Fanny first pick ပါတဲ့ What do you mean ဟာ1-1နဲ့ဟဲ့အောင်တို့မင်းတို့ကမဟုတ်သေးဘူးဒီလို hero တွေကိုအစောကြီးထုတ်ပြရဲဆိုတာမင်းတို့မဟုတ်သေးဘူးနော်တိုက်တို့တခုခုပဲဟဲ့ဘာလဲ game 3ကို Aurora ပြန်ပေးချင်လို့လား drop မှာအဲ့လိုမျိုးစပြီးတော့တဲပြီးထွက်လာတာကြီးတမျိုးကြီးနော်နောက်ထပ် that big tiger ရပါတဲ့ hey Fnatic Onic ဖိလစ်ပင်းကဘာလုပ်နေတာလဲအဲ့ဒါဆိုပန်ဒါနဲ့ဇေယာတို့ကလမကိုဇေယာကိုကလမကြော်ပြီးလို့ထင်လားဒန်းတူပဲလားနှိမ်သေးလားတဲ့ကောင်ကမတိမ်မင်းလေးပါကြော်တယ်လို့လည်းပြောလို့မရဘူးနောက်ကျနေရလို့လည်းပြောလို့မရဘူးထမွန်ခိုက်ကို alpha မပေးဘဲ Fanny ယူသွားတယ်မဟုတ်သေးဘူးအစောကြီးပြတာနော်ငါတို့ကတော့ဒီမှာ1-1ရဲ့ Fanny ရဲ့ပစ်လိုက်ပြီးမင်းတို့ counter drop တွေလိုက်ထုတ်ဆန်းဆိုပြီးတော့အဲ့လိုမျိုးစောက်ချိုးသွားတာအေးပို့ထားတယ်အင်းပြင်းလုံးမယ်ဘေးစကားရနာရအောင်အချိန်ပေးကြမလို့အဲ့လိုမျိုးလဲနည်းနည်းခက်တင်းပြောရတော့အဲ့လိုမျိုးတော့ပြောလို့ရတယ်ခက်တင်းသွားပြောလို့ရတယ်ပါတယ်ဒါပေမဲ့အားကြောက်လေဒီလားတခါလေကြောက်လဲဘေးပတ်ဝန်းကျင်ပြောတဲ့စကားကို
feeling ထားတာမျိုးထက်နည်းနည်း think about it ဆိုတဲ့ဟာမျိုးလေးကိုတော့ပြန်ပြီးတော့တွေးရကိုကိုလာပြီးတော့ blame တဲ့ခါမျိုးကြရင်လေ blame ခံရချင်းချင်းတော့မကြိုက်ဘူးပေါ့လေဒါပေမဲ့လည်းတစ်ချက်ပြန်စစ်တာငါတကယ်ပဲအဲ့နားမှာအားနေချက်ဖြစ်နေလားမှားနေလားဆိုတဲ့အရာတခုအဲ့ဒါလေးကိုတော့တစ်ချက်တော့ပြန်ပြီးတော့တစ်ခေါက်လောက်လေးပဲအနည်းဆုံးတစ်ခေါက်လောက်တော့တွေးမိအောင်တော့တွေးရအဲ့ဒါမှလည်းblame ခံရတာခံခတ်တယ်နေမကောင်းဆိုပေမဲ့လည်းဒါမှန်နေလားမှားနေလားကိုဘာကြောင့်လဲဆိုတဲ့အရာလေးတစ်ခုတော့တစ်ချက်အနည်းဆုံးတစ်ခေါက်လောက်တော့အဲ့ဒါလေးကိုသတိထားပြီးတော့တွေးပြီးဖို့လိုတယ်လို့တော့ထင်ပါတယ်အဲ့မှာဒီ coach တွေအကုန်လုံးကတော့မတိမ်မရင်းလေးတွေကြီးပါပဲဒါပေမဲ့ဘသူကဒီပွဲမှာအကောင်းဆုံးလုပ်သွားနိုင်လဲဆိုတဲ့ဟာပေါ်မူတည်ပြီးတော့ပဲသွားမှာပါဒီ coach တွေအကုန်လုံးကတော့ဘယ်လိုပြောရမလဲတယောက်တည်းကြီးပဲပို့ပြီးတော့ခေါ်နေရမျိုးဆိုရင်ချန်ရှိသမျှလာသမျှပွဲတွေအကုန်လုံးရဲ့ champion စုကိုသူတို့တည်နေကြီးပဲတင်သွားရမျိုးကြီးဖြစ်နေရောမှာပေါ့ Aurora goaling ချင်းလိုက်ကိုပြီးတဲ့ Aurora goaling ကောင်းပါတယ်တကယ်ကောင်းပါတယ်ထုံမှန်ကဒီနေ့မှာကရှုံးသွားတယ်ဆိုတိုင်းလဲသူမကောင်းလို့ရှုံးသွားမျိုးတွေလို့မဟုတ်ခုနကတော့ game 2မှာတော့သူ Herrick ကအသေးပြောက်နည်းနည်းများပြီးသူနှိမ့်သွားခဲ့တာတော့အမှန်ပဲဒါပေမဲ့လူဆိုတာတော့အမှားကတော့ဖြစ်တတ်ပါတယ်ရှေ့ပိုင်းရက်တွေကောင်းလို့ဒီနေ့ဒီ grand final ထိရောက်လာဆိုတာတော့မေ့ထားလို့မရဘူးလေဦးဒိုရာတချို့ရတကယ်မသိရရှိရတချို့မသိရဆိုဒါကြီးဖန်နေရဒါပေါ့လူမျိုးရှိရပေါ့ Aurora brand နဲ့မတူ funny မပန်းဘူးသူတို့တဲ့ Fanny ကင်းကောင် Fanny ခုန game 2နဲ့မတူတဲ့ရတာတခုတော့မြင်ရမှာလို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့ game 2မှာတော့ objective လုံးဝမလာဘူး battle လုံးဝမဆိုင်တဲ့လောက်နီးပဲကွာတစ်ခါလားနှစ်ခါလားလေးပဲဝင်လာသွားတယ်။ကျန်တဲ့ဟာအကုန်လုံးကကျန်တဲ့ split pushing တောင်းဝင်ပဲယူသွားတာ။ဒီတစ်ခါတော့ Fanny နဲ့ဆိုတော့အဲ့ဒီ play style ကနည်းနည်းလေးပြန်ပြီးတော့ change မယ်လို့တော့ထင်တယ်။ battle combination လေးပဲတွေ့ရလိမ့်မယ်ပေါ့နော်။နောက်ထပ် Fasana တဲ့ငါနော်အသေးတွေရိုက်တာအေးပေါ်ယူထားထိတ်ဆုံးကယူထားမိတာကလည်းကြည့်လိုက်အောင်ကတော့ကချာနဲ့ edit နဲ့တဲ့တကယ်တမ်း Fanny ရဲ့ fully ကောင်တာမပါဘူးเนาะနောက် Moscow ဖြစ်တဲ့အတွက် Fanny ဝင်လာတဲ့အခါမျိုးကြရင်သူ့အနေနဲ့ပြန်ပြီးတော့ countering လုပ်လို့ရတယ်ဒီလိုမျိုးပြန်လွှမ်းမိုးတဲ့ draft တခုတော့မဟုတ်နေခဲ့ဘူးလို့ပဲပြောချင်တာ King ကောင်ရဲ့လောက်ကွက်ထွက်ရင်ထွက်သလို mid lane မှာရှိရဲ့ ယူရမွားနေအောင်ခံရမယ်ဒါလေးတခုလို့ရှိရဲ Okay နောက်ဆုံး let's be ခက်ကေအားလို့ final slash ကိုမြင်ရပါမယ် Brusco Tiger ရဲ့ mid lane super fans Valentina အရင်ကောင်းတဲ့ goal lane နဲ့တွေ့ရင်တိုင်ပတ်ပြီးတဲ့ကောင်းပါတယ်တကယ်ကောင်းပါတယ်ဘာလို့လဲဆိုတော့မနေ့ brand နဲ့ပွဲမှာတော့လည်းအရင်မြင်ခဲ့ရတယ်ကွာ supermarket လိုကောင်မျိုးတော်မှဒုံမန်ကနောက်ကောက်ချနိုင်ခဲ့တယ်ဆိုတဲ့အရာတခုကဒီနေ့မှသူရှုံးသွားရုံနဲ့ဒိုးတွေကတော့မကောင်းလို့တော့သွားပြီးတော့ပြောလို့တော့မရဘူးဒုံမန်ရောဒီမိုခိုက်ကတော်တော်ကောင်းတယ်ဒါပေမဲ့ဘာလို့ရှုံးလဲဟဲ့လို့မင်းမကောင်းလို့ရှုံးတာမဟုတ်ဘူးသူတို့ရဲ့ draft ရဲ့အားနည်းချက်ကိုဒီဘက်မှာ Onic ကကင်သွားနိုင်တာသူတို့ရဲ့အသင်းရဲ့ play style ကိုရဲ့အားနည်းချက်ကိုဘက်ကယူသွားနိုင်တာ Okay let's pick link nice လင်းကိုပြန်ထိန်းဖို့အတွက်ကလည်းအဲ့မှာတိုင်ပတ်သွားပြန်ရောမိုက်သွားပြီ draft ကတော့တကယ်ကိုမိုက်သွားပြီဟုတ်ကဲ့ပါမဟုတ်ပါဘူးဘလိန်းနိုင်ဆိုရဟာဘလိန်းနာကိုပြောတာမဟုတ်ပါဘူးဒီe-sport industry ရဲ့မှာအသင်းတွေကိုအားပေးတဲ့အသင်းတွေအပေါ်မှာဖြစ်တဲ့ထားရှိရတယ် draft တွေအဲ့ဒါလေးကိုပြောတာပါအသင်းတွေကိုအားပေးတဲ့အသင်းတွေပေါ်ရှုံးတာနိုင်တာအဲ့ဒါလေးကိုပြောတာပါကဲကိုမယ်အနေဒါတာကြီးရဲ့အဲ့ပေါ့ draft ကတော့ကိုတာတယ်ဒုံမမူကြီးပြင်းနေတာဒုံမန်
Doman မူနဲ့ဘာပြောလဲငါလည်းမသိဘူးပဲအတန်ကတော့ထွက်ထွက်စလိုလေးပဲထွက်လိုက်တာပါပဲကဲခုဆိုရင်တော့ဒါက game 3ဒါ 2-0 နဲ့ဦးဆောင်ခွင့်ရထားတဲ့ Onic ခုနေ့မှာတော့ Aurora ကိုထပ်ပြီးတော့Samuel စစ်နေပြီ Samuel စစ်နေပါပြီ Rini J Super Fins ရဲ့ပုတ်ကင်းနေကြမှာအဲ့တော့နာရလားဟမ်စဉ်းစားကြည့်ကတော့ကာချာလိုမျိုးတန့်ကိုအဲ့လိုမျိုးဆွတ်ဆချင်းထွက်လာချင်း10မိနစ်မှာအဲ့လောက်ထိနာအောင်လုပ်ရလားလို့နော်ကဲ Advocate ကတော့ Milane ကိုပြေးပြီးတော့တက်လာတယ်ဒီနောက်မှာဆိုတော့ King Kong အနေနဲ့ buff ကိုwalking creep စားမှာလားမစားဘူးလားမစားဘူးသူကတော့မလာဘူးအားလီဘိုင်းမှာ Fanny ကတော့နည်းနည်းပျောက်ပျောက်လေးပဲစော့မယ် level 4ရတော့မှ Cutthroat တစ်ချက်ပြေးပိုင်းပြီးတော့ဒါ cancel မဲ့ဖောက်မယ်ဆိုတဲ့ပုံစံမျိုးလေးပဲသွားမှာပဲ Kara နဲ့ Doman နဲ့အပေါ်လမ်းမှာဆိုရင်တော့ဖြင့် Kara ခြုံတဲ့တစ်ချက်ပြန်အောင်ထားရပါတယ် Bruce ကိုလာပြီးတော့ကူပေးတယ် Demon ခိုက်တာစိတ်ပြောင်းသွားပြီးတော့ဟိုမှာ down ကခံထားတဲ့ Doman ပြစ်ချက်တွေကြားမှာ Kara သွေးရတော့အတော်လေးနဲသွားပြီးသူ့အနေနဲ့ recall ခေါ်မလားဆိုတော့ Bruce ကိုအားကိုးနေပဲဒီနားမှာ level မနှိမ့်အောင်လို့ဆက်ပြီးတော့နေအောင်ပဲဒါဒီနောက်မှာ Super Fins Milane မှာဆိုရင်တော့ပြင်တစ်ဖက်က Uation နဲ့ damage ကပို့ပြီးတော့မြန်ပါတယ် Demon ခိုက်အပေါ်ကိုရောက်လာပြီး Karasi ကိုတဲပြီးတော့ပြေးလာပြီး Lin Tempest of Blade Fast Blood Demon ခိုက်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်အဲ့ Lin ထွက်လာတော့ဘာလို့ပြုံးလိုက်လဲဆိုတာအဲ့ဒါဝန်ဝမ်းတော့နင်းတော့သိပြီနင်းသိပြီခါရာဆိုပြီးတော့အဲ့လိုပြုံးလိုက်တာအဲ့တော့ဒီပွဲကကြိုတင်ပြီးတော့တစ်ချက်ခံမှန်းကြည့်ရမယ်ဆိုတကယ်သာသူတင်ကိုတင်အရန်ဝုန်းရမယ်ဟေးဆိုရင်ဒီပွဲမှာ Mage တွေ Massman တွေကအရန်အထိနာမယ်ထဲမှာပါတယ်အထူးသဖြင့် Kara ရဲ့ဝန်ဝမ်းတော်တော်အထိနာမယ်ထဲမှာပါတယ်အဲ့ဒါလေးတခုတော့သတိထားရမယ်နော်နှစ်ယောက်လုံးလမ်းလျှောက်ပြန်ရင်တော့ပျော်စရာကောင်းတာပေါ့ဟဲ့ Okay ခုနေ့မှာတာတယ်လေးကတော့ထွက်နေပါပြီဒီတာတယ်စီကိုတော့တာတယ်စီကိုကင်းကောင်လာဖို့အတွက်ဖြစ်နိုင်ပါမလားဆိုတော့တိတ်တော့မသေးချာလှဘူးဒီနောက်မှာဆိုရင်တော့ဒါ Super Fins ကတော့တစ်ဖက်ကဘယ်သူစီကယူထားလဲ Edit စီကနေယူထားတာဟာAdvocate စီကနေပြီးတော့ LT ကိုကူးထားတာအဲ့တော့ Promo Form ကိုပဲသူကတော့အရင်ဆုံးယူလို့ထားတယ်ရှင်းပြောရရင် US စီက damage ကိုသူမယူဘူးနည်းနည်းလေးဒါဗဒတ်ဆိုင်တော့မယ်ဆိုတော့မှသူကယူမယ်ပေါ့နော်အခုလောလောဆယ်ကနှောက်တာရဲ့ဖောက်တာရဲ့လောက်ပဲသွားမယ်ဆိုတော့ safe ဘက်ကိုသွား Demon ခိုင်အပေါ်လမ်းမှာဒါခြုံထဲမှာပျောက်နေဆိုကြတဲ့ခြုံငါဟာတွေဒင်းတော့ကြိတ်နေပြီဆိုတဲ့ဟာကိုသူသိတယ်ဒါပေမဲ့ဝင်မလာဘူးဝင်လာစရာလားKara အနေနဲ့တော့ရှေ့ကိုနည်းနည်းလေးခေါင်းတိုးလာတယ် Dope Oh my god Bruce ကလေးပေါ်မှာပြန်နေတဲ့လင်းကို Eddie နဲ့ဖမ်းဖို့ကြိုးစားလိုက်သေးတယ်တော့မှဆိုရင်တော့ King က Cutthroat မှာ Demon ခိုက် Tempest of Blade တွေပါပြစ်ချပြီးတော့ပြေးရပါတယ်တဲ့နော်အဲ့တော့ King က level 6 Demon ခိုက်က level 5 level အဖြစ်တော့တဆင့်သွားပြီးဟာနေရလေးကိုတွေ့ရမယ်ဒါပေမဲ့လည်း Aurora ဘက်မှာ900ပို့တာပါတယ်900 Okay ဒီနောက်မှာဆိုရင်တော့ပြင်ဒါကFirst starter ဒီအပေါ်က timing countdown ကဘာလို့ပျောက်နေရတာ starter လည်းပျောက်နေခုန first starter ပြီးသွားပြီဟုတ်အချိန်အားဖြင့်ဆိုရင်ဒါ first starter ပြီးသွားပြီလို့ထင်တယ် level 5တွေအောင်ရောက်နေပြီဆိုမှတော့ second starter အပေါ်ကtimer လေးလည်းအခုမှပေါ်လာတာ Okay အခုမှပြန်ပေါ်လာတာခုနတောက်လျှောက်ပျောက်နေတော့နည်းနည်းကြောင်ပျောက်သွားတယ် second starter ဖြစ်ပါတယ် first starter အပြီး wait a minute ခုနတတဲုံမတက်လိုက်တာလားတတဲုံမတက်လိုက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒုက္ခပါပဲမျက်စိလဲကုန်ပြီကဲတော့မူကြပါအောင်ဟိုမှာလင်းနဲ့ဖန်နီကိုလိုက်ကြည့်ရနေမျက်စိလဲနေဟုတ်တယ်နှစ်သိန်းလုံးကတတဲမလုပ်ဘူးလာပါကွာအေးစေးလိတ်ကိန်းလေးဆွဲစောကြရအောင်ဆိုပြီးတော့ဒီမိုခိုက်ရဲ့ buff ကိုကင်းကောင်းပြီးတော့မှနှောက်နေအေးမြင်သွားပြီကတ်တော့အပိုက်ကောင်းလိုက်တဲ့ Bruce ကိုဟေး timing ကယူရတယ်နောက်မှာဖန်နီချစ်ကေပဲလိုက်ဆွဲတာကိုခံစားနေရပြီးတော့ဒါတကြိုးလွဲပြီဆိုမှတော့ရှော့ပြီပေါ့မောင်ကင်းကောင်ခမရတကြိုးလွဲပြီးတော့ရှိုးသွားပါတယ်ကဲနော်အဲ့တော့ဒီကေးကတော့ရှက်ထောင်းကေးမဟုတ်ခဲ့တဲ့အတွက်ပြဿနာတော့တိတ်တော့မရှိတော့ဘူးဒါပေမဲ့လည်းပြဿနာကဘယ်နားမှာလဲဆိုတော့ Demon ခိုက်စီမှာ Demon ခိုက် level 6ပဲရှိနေသေးရဲ့ King ကောင် level 8ရောက်နေခဲ့ပါပြီမတတ်တာဟုတ်တယ်ကိုရီးယားတက်လိုက်တယ်ထင်နေတာမတတ်တာဒီပွဲကထူးခြားဆုံးပွဲတွေကတပွဲလို့ပြောမယ်ဆိုတော့မမှားဘူးထင်တယ်ဟုတ်တော့ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုး Grand Final တွေမှာ first starter second starter ပွဲချိန်9မိနစ်ထိနှစ်သိန်းလုံးကတာတယ်စီကိုမလာဘဲနဲ့အဖက်မလုပ်ဘဲနဲ့တက်ကိုမတက်ဘူးဒီ lane တွေပဲလိုက်ပြီးဂန့်နေရဆိုတော့အရာဖြစ်ခဲပါတယ်အရန်ကိုဖြစ်ခဲတဲ့ထဲမှာပါတယ်ဟုတ်တယ်မတက်ဘူးဆိုရဟာကိုတကယ်ကိုအစ
ဒီအရာကိုမထင်ထားလိုက်ဘူးကွာသိလားအပေါ်လမ်းမှာတော့ Kara နဲ့ Doman နဲ့အခြေအနေမှာ Kara အနေနဲ့ Doman ကိုတော့အရင်တွန်းမှုလို့တော့မရသေးဘူး Doman ကနည်းနည်းပို့ပြီးတော့hero nature အရာသူကတော့ AC ပို့ပြီးဖြစ်တယ်မင်းလေးတစ်ချက်ပြန်ပြီးရှင်းထားပါတယ်မတက်ဘူးနော် lot တန်းပြောင်းပါလားအဲ့ဒါဆိုတော့ငါတို့တွေဒါသိမလား content တစ်ပုတ်တော့ရေးရတော့မယ် content တစ်ပုတ်တော့တကယ်ကိုရေးရတော့မယ်ဒီပွဲမှာ game 3 grand final ကြီးမှာဟလာတတဲလုံးဝမတက်သွားပါဘူးတဲ့ခင်ဗျာဆိုပြီးအပေါ်မှာ Doman C ကို King အောင် one let's say Doman အကောင်းဆုံးပဲပြန်လဲပြီးလွတ်မြောက်နေတော့မယ်ဟောတကယ်မသိသွားတာပါတဲ့ကဲဒါပေမဲ့လေ6မိနစ်မှာဆိုရင်တော့ဖြင့်တာတက်လာပြီးတော့တက်ပြီးတစ်ဖက်မှာတော့ UL ultimate ပြစ်ချမှာ demo guide တာတက်ရရှိလို့သွားခဲ့ပါတယ်ဒီနောက်မှာဆိုတော့ဖြင့် mid lane မှာပြေးပြီးတော့ဖမ်းနိုင်ဒီဘက်မှာ Onic ကလှုပ်ချင်တာ objective မဟုတ်ပါဘူးတဲ့လုံးဝရှင်းရှင်းလင်းလင်းကိုမြင်နေခဲ့ရပြီသူတို့ကလူပဲတက်ချင်တာတာတက်လိတ်တွေပါမတက်ချင်ဘူးတဲ့ okay team K အရာကတော့2 versus 3ဖြစ်ပါတယ် Joel ကတော့တစ်ခါကြထားတယ် mid laner အနေနဲ့ super fence တစ်ခါမှမကြထားဘူး goal laner အနေနဲ့ဆိုရင် Kara တစ်ခါကြထားတယ် Doman တစ်ခါမှမကြထားဘူးအဲ့ဒါလေးကတော့ကွာတယ် jungle ကိုကြည့်မယ် jungle ကတော့ခုနက level 20လောက်တော့သွားဟလိုက်သေးတယ်ဆိုပေမဲ့လည်းအခုနေမှာ level တော့ဒါတစ်စစ်မဲဟာတော့တယ်ဒါကလည်းခုနကတာတက်နေတဲ့အချိန်မှာအပေါ်မှာ king ကောင်တို့က Doman ကိုသွေးဖင်ကန်နဲ့လွတ်ပေးလိုက်ရတယ်အကယ်၍ဒါသူတို့အဲ့အပေါ်မှာ Doman ကိုရခဲ့မယ်ဆိုရင် Onic ကပို့ပြီးတော့တာသွားမယ်ဒါသိရမလား jungle အချင်းချင်းကြား difference ကိုပို့ပြီးချဲထားနိုင်မှာပေါ့ဒါပေမဲ့လည်း total team now ကိုပြန် show မယ်ဆိုရင်တော့ပြင် king ကောင်က4600 demon kite က4200တိတ်မကွာဘူးလုံးဝတိတ်မကွာအရင်ကအဆင်ပြေတယ်တာဝါအခြေအနေကတော့ဟုတ်တယ် Onic ဘက်ကတာဝါ2တိုင်ရရှိလို့ထားပါတယ်နောက်အခြေအနေကတော့2သိန်းလုံးကညီညနေတော့နေတာမှာ Rini J ကိုဝိုင်းမျိုးဖြတ်နေကြပြီ Rini J ultimate ဒါဆိုတော့ Aurora Guardian မရှိတော့ဘူးဆိုရင်တော့ပြဿနာတွေကဘာကြီးဆက်ပြီးတော့လာနိုင်မလဲဒါနဲ့စကားမဆက်သိလားအဲ့ဒီကတော့ကချာကြီးကို11က ultimate ဖောက်ဖို့အတွက်အဲ့ဒါကမခတ်ဘူးနော်မခတ်ဘူးလုံးဝမခတ်တဲ့အထဲမှာပါတယ်အဲ့တစ်ပေါက်ကတော့သွားပြီးတော့မေ့ထားလို့တော့မရဘူး play ဆိုင်ရလား share ပဲ play ဆိုင်ရတော့2သိန်းလုံးကတော့ share ပဲဒါပေမဲ့ Onic ဘက်က strategy ကပိုတာတယ်ဆိုတဲ့အရာတစ်ခုတော့တို့တွေမြင်ရတယ်ဒါ Aurora တော့ထုံးစံတိုင်းတို့ရဲ့ UV play ဆိုင်ပြီးသွားရင်တခြားအများကြီးမပြနိုင်သေးဘူးပေါ့နော်ဒါပေမဲ့ Onic ဘက်ကဒီ strategy တော့တော်တော်လေးမိုက်တော့တွေ့ရမယ်ခုနေမှာဆိုတော့ Doman down ကပ်ဖို့စ조사တဲ့ king ကောင်ကိုမရလိုက်ဘူးဒီနောက်မှာဆိုတော့ cat throw ဝင်ပြီးတော့ပိုင်းနေ Doman သွေးတဝက်ဒီနောက်မှာဒါ king ကောင်အနေနဲ့ energy မရှိတော့ဘူးဆိုပြီးတော့အနောက်မှာရက်ကွက်ကအနောက်မှာ Doman စီကို Bruce ကိုပြေးသွားနေ Rico ကတော့အိမ်ပြန်ရောက်လို့သွားရုံမကဘူး Rini J ကလည်းလွတ်သွားခဲ့တယ်ဆိုတော့ Aurora ဒီလဲစောက်ချင်တော့မဟုတ်ကဲလော်လာပါပြီ first လော်လာပါပြီတတဲကတော့တပွဲလုံးမှာတစ်ချိန်ပဲပေါ်သွားခဲ့ပါတယ်ဟုတ်တယ်တပွဲလုံးမှာတစ်ချိန်ပဲပေါ်သွားခဲ့တယ်ကဲဒီလောကတော့မဆိုင်နေအောင်ဆောင်လို့မရအောင်လမ်းမှာဒုံမှန်သွားဖြတ်ခံရပြန်ပြီ king ကောင်အပေါ်မှာမပြတ်ခဲ့တဲ့ကိစ္စကိုအောင်လမ်းမှာသွားဖြတ်လိုက်တယ်ဒုံမှန်ခုနေမှာဆိုရင်တော့ under ပြုတ်သွားပါပြီ the one the only under လား no under တွေကဘယ်သူရှိလဲဆိုတော့ Edward ရယ် Rini J ရယ် Onic ဘက်မှာဆိုရင် super face ရယ် Bruce ကိုရယ် super face ရယ် Bruce ကိုရယ် under ကနည်းနည်းရည်ကျင်သွားတယ် sorry okay ဒါ king ကောင်အနေနဲ့တစ်ဖက်က demo guide ရဲ့ back ကိုလာပြီးတော့လူပြီးဒီ back power ရင်တော့နင်တို့ပြဿနာအကြီးတက်မှာနော် back power ရင်အကြီးတက်သွားလိမ့်မယ်ရှေ့တော့ကနေတက်ပြီးတော့ battle လှမ်းပြီးတော့ဖွင့်လိုက်ပြီးဖွင့်တော့လည်းလမ်းချင်းလေးမှာ demo guide တက်ပြီးတော့ကြာသွား Rini J လည်းတော်တော်လေးသွင်းနေတယ် king ကောင် cut throw Bruce ကိုတော့ပြန်ပေးခဲ့ရတယ်အဲ့တော့ဒီနာကလမ်းချင်းလေးရဲ့ battle ရဲ့ impact ကတော့ဒါ2 for 2 trade ဒါပေမဲ့လည်း Kara battle ကိုပြန်ပြီးဝင်ဖို့အတွက်နည်းနည်းအချိန်လေးသွားဆန်းလိုက်သေးတယ်ဆိုပေမဲ့တော်တော်ကြီးသွေးကိုင်းသွားခဲ့ပြီးတော့တစ်ဖက်မှာ Doman သွေးအပြည့်ဖြစ်နေတာဖြစ်တဲ့အတွက်အကုန်လုံးကတော့ recall ခေါ်လိုက်ရပါပြီ first log ကတော့ Fnatic Onic ရရှိလို့သွားခဲ့တယ်ဒီနောက်မှာ log ကတော့ bottom lane ကနေပြီးတော့ ace လေးပဲထွက်လာပြီးဒီ log နဲ့အတူဘယ်သူတွေလိုက်ပါလာမလဲဆိုတာလေးကိုကြည့်ကြည့်အောင်ကြည့်ကြည့်လို့ရ yes Aurora တကယ်ကိုကြည့်ကြည့်လို့ရပါပဲwow တကယ် wow hey now gonna mama physical power run funny run တော်သေးတယ်လမ်းတဝက်မှာ
သွေးအပြောင်နီနီကို physical တစ်ချက်ပါသွားတယ်အဲ့ဒါဘယ်သူ physical လဲဆိုတော့ဟို Vasana physical တော်သေးတယ်တကယ်တော်သေးတာမဟုတ်ရင်အဲ့ဒါကြီးကသေသွားနိုင်တယ်လမ်းမှာနေ team K ကတော့5 versus 5ဖြစ်ပါတယ် Fnatic Onic အနေနဲ့ခုနေမှာဒါ 2.6 2K အစွန်းလောက်နဲ့ပဲဒါတောက်လျှောက်ဖိနေတော့မယ်ဒါပေမဲ့သူတို့မှပို့ပြီးတော့တာထား Aurora မရထားတဲ့ tower တွေ Aurora tower ဒီဇိုင်းမှမရထားဘူး Fnatic Onic ကတော့ tower ၄တိုင်ထိကိုပိုင်ဆိုင်ထားပြီးတော့ Renny J ရှေ့ဆုံးနဲ့ပတ်ပြီးတော့ဖမ်းတယ်ခါကနေနဲ့အသာလေးပဲပြန်ပြီးတော့ရှောင်ထွက်ထားတော့မယ် Final Slash မှာတော့ Renny J မပါလာခဲ့ဘူး Renny J ကိုဖျက်ဖို့ကြိုးစားတယ်အဆင်မပြေပါဘူးဒီလောက်နဲ့ပဲဂျင်းနဲ့တဲ့ထဲမှာပါတယ်ဒီချိန်မှာဒီမိုခါရဲ့ buff ပါသွားပြီဒီမိုခါရဲ့ငိုပြီလေဟုတ်တယ်မလား level 73နဲ့ level max နဲ့ကွာသွားပြီဟာ RSG ဘလို့လောင်လားဒီပဲငါစား Aurora မှာနေပြီး RSG emoji လမ်းပြတယ်ကြီးပဲ Okay top lane Doman ထပ်ပြီးတော့ဖြတ်ခံရတယ်ဝိုင်းလုံးရင်တော့သူလည်းမတက်နိုင်ဘူး purify နှိမ့်လိုက်တာပဲဒါပေမဲ့လည်းပြတ်သွားခဲ့ပါတယ်အဲ့တော့ Aurora ဂျင်းနဲ့ချက်တွေကိုတော့စရောက်လာပြီ Onic ရဲ့စနစ်တကျတိုက်ကွက်တွေချားထဲမှာတော်တော်လေးတော့အလူးလည်းဖြစ်နေခဲ့ပြီးတော့ mid lane second tower Kara AC level လာပြီးတော့ချိုးနေခဲ့တယ် Inspire 11နော် Okay mid lane mega shield ပါသွားပြီ top lane mega shield လည်းပါသွားပါပြီအဲ့တော့ online mega shield ပါတော့မယ်ဒါဟာ first lot ပဲရှိပါသေးတယ်လာမယ့် second lot က10 second အကျော်ဒါလိုက်မယ်အရန်သွေးဆိုးနေအရန်ကိုသွေးဆိုးနေပြီအဲ့တော့ဒါ lost spawning ဖြစ်လာခဲ့ပါပြီဒီ lost spawning ဖြစ်တဲ့အချိန်မှာ Kara Brusco Super Face တပတ်မှာတော့ Aurora ခေါင်းတိုးလာဖို့ကြိုးစားတယ် network gap က 5k ကွာနေတဲ့ condition ကို Aurora တိုးဖို့ကြိုးစားမယ်အဓိကကင်းကောင်လုံးမှာဘာပဲလဲအေး demon kite ကိုလိုက်ပြီးတော့စိတ်ဒုက္ခပေးဖို့ပဲ demon kite မှာဘတ်မရှိဘူးဒါအပြင်မှာမြင်လာနဲ့ပြေးပြီးတော့အပိုင်းခံလဲမျိုးဖြတ်ခံနေရတဲ့ condition တွေကသူ့ကိုတော်တော်လေးတော့မပျော်ရွှင်သေးရတော့အမှန်ပဲကင်းကောင်အနေနဲ့ demon kite ရဲ့ buff ကိုတစ်ဖက်မှာ potting ကြီးပဲ AC လေး white နေတယ်သူတကောင်နဲ့ white တာဗျာတိုင်းတို့ရေပဝါမကူရေမရှူချေးဟေးဆိုပြီးတော့တစ်ဖက်မှာဆိုရင်တော့ဒါလော့တက်နေပြီလားဆိုပြီးတော့ N1 နဲ့ရွေးလာပြီးတော့ကြည်ပါတယ် Brusco ရသလောက်လေးအစွန်းထွက်လေးသွေးနည်းနည်းလေး short ရယ်ဆိုပေမဲ့ထင်သလောက်တော့မရော့နေခဲ့ဘူး Renny J ပြန်ပြီးတော့ခေါင်းတိုးလာတယ် Kara လော့ကိုတက်နေ Renny J ရှေ့ဆုံးပြေးပြီးတော့ဝင်လာပြီ Brusco ရဲ့ ultimate တစ်ပတ်ကိုတော့စောင့်ကြည့်နေတဲ့အချိန်မှာဆိုရင်တော့ပြင် Brusco အဲ့ဒီဘယ်သူမှမမိသွားဘူး Kara တော်တော်လေးတော့နာကျင်နေပြီ Super Face ကတော့ဒီဘက်မှာ Democrat ရဲ့ Democrat လက်ချက်နဲ့တော့ပါသွားခဲ့ပါပြီအဲ့ဒီတော့ two man down Aurora ကလေသူတို့ရဲ့နောက်ဆုံး chance တစ်ခုကိုအပိုင်ကင်ထားတော့မဲ့ Edward Promo Farm ပြောင်းချလိုက်ပြီး Kara ဘေးနာနေပြီးတော့ဟာအဲ့ဒါများသွားပြီတိုက်တို့ဖျားရတော့အာမခံဘူးအဲ့ဒါ short ပဲ Aurora second log ကိုပြန်ရသွားပါပြီဒါအပြင်မှာ foreman down Fnatic Onic Brusco တယောက်ပဲကျန်တယ်ဒါပေမဲ့ပွဲရတော့မအန်သေးဘူး73မိနစ်ပဲရှိသေးတယ်ဒါမျိုးအမှားထပ်ပြီးတော့ဖြစ်မယ်ဆိုရင်တော့တော်တော်ကြီးဆိုးဝါးသွားနိုင်တဲ့အထက်မှာပါပါတယ်Onic ကဘာလုပ်တာလဲသူကအရန် short တွေ့ရကြလုံးသွားပြီအရန်ကို short တွေ့ရကြလုံးသွားပြီဟို Kara နဲ့ King ကောင်နဲ့နှစ်ကောင်နဲ့သူတို့ဝင်ပြီးတော့လုံးကြည့်မယ်ပေါ့ကဲပြဿနာ Karma is real ပါတပွဲထဲမှာနေဗတ်မစားရတဲ့ကိစ္စက Demon Kite အလှည့်ပြီးရဲ့အချိန်မှာ King ကောင်ရဲ့အလှည့်ဖြစ်သွားပါပြီရှင်လို့ထားပါလားတာဝါပြန်ရသွားပြီတာဝါကတော့3နိုင်Aurora ပြန်ရထားပြီးတော့ second lot ရဲ့ impact နဲ့အတူသူတို့အနေနဲ့ second tower တွေအကုန်လုံးထိပါပြန်ပြီးအပိုင်သိမ်းနိုင်မယ်ကန်ကောင်းရင် mega လောက်ထိပါသူတို့ရယူနိုင်မယ်ပေါ့နော်ကန်ကောင်းရင်တော့မဟုတ်ပါဘူးနည်းနည်းလေးတွန်းနိုင်ဒါပေမဲ့လည်းအဲ့ risk ကိုမယူတော့ဘဲနဲ့တာနေတဲ့အရာတွေကိုပဲဆက်ပြီးတော့ထိန်းထားပြီးတော့ပို့ပြီးတော့ run ဖို့တော့မလုပ်တော့ဘူး mid lane mega tower လုံးဝသွေးဖင်ကန်နဲ့ကြံရှိနေခဲ့ပြီး king အောင်လည်းမှာဝိုင်းလုံနေတယ်ရသက်လောက်လေးရှင်းထုတ်တင်နေဆိုပေမဲ့အစင်တော့မပြေနေဘူး super face တစ်ဖက်ချမ်းမှာဒါသူ့အနေနဲ့ ultimate ကိုဘယ်သူစီကနေ copy ထားလဲဆိုတော့ဘယ်သူစီကမှတော့မယူထားရသေးဘူးဆိုတော့အခြေအနေကAurora ဘက်ကတောင်ပြန်သားသလိုဖြစ်သွားပြီတကယ်ကိုအမှားဆိုပေမဲ့လေအဲ့အမှားနည်းနည်းကြီးတဲ့အမှားလို့ပြောရင်တော့မစိုးလောက်ဘူးထင်တယ်လော့ကိုပေးမှပြင်ပေးလိုက်လော့ကိုဒီတိုင်းပေးလိုက်တော့အဲ့လောက်ထိအထိခိုက်မရှိဘူး forman down ကတော့အရင်ကလုံသွားတယ်
လုံးသွားတယ် over confident ဖြစ်သွားတယ်သူတို့ကလည်းဒီပွဲရှုံးသွားရင်လည်းပြဿနာသိမ့်မရှိသေးဘူးဆိုတော့အနေထားဆိုတော့နည်းနည်းလေးတော့ပျော်ပါကျင်တာလည်းပါလိမ့်မယ်ပေါ့နော်ဒါပေမဲ့လည်းဒီအရာက Aurora အတွက်အကောင်းဆုံး chance တစ်ခုဖြစ်သွားပြီးတော့သူတို့ရဲ့တွေ့လား Karma is real ဆိုတာအဲ့ဒါပဲ King ကောင်ဘေးနားမှာငိုတုတ်လေးထိုင်ပြီးကြည်နေတယ်ဒါပေမဲ့သူအနေနဲ့ spare တွေကုန်တာထိုင်ပြီးစောင့်နေတယ် Renny J ခုံပြီးဝင်လိုက် King ကောင်သူ့ဘက်ကိုသူရအောင် save နိုင်ခဲ့တယ်ဒါပေမဲ့ဒီဘက်တစ်ကောင်စားဖို့အတွက်ကိုခက်ခဲ့အသက်နဲ့လဲခဲ့ရပါတယ်ဒီနောက်မှာဆိုရင်တော့ပြင် Super Fin စီကိုSphere လှမ်းလွတ်ထားတဲ့ Mid Lane Mega ပေါက်မယ် Bottom Lane Mega ကိုထပ်ပြီးတော့ပေါက်နိုင်လားဆိုတော့ Minion Wave တွေမရှိတာဖြစ်တဲ့အတွက်ဒီ Wave တွေနဲ့တော့ထပ်ပြီးအလုပ်လုပ်လို့တော့မရသေးပါဘူးနောက်ထပ် second 30ဆိုရင်တတိယမြောက် lot ထွက်လိမ့်မယ်တတိယမြောက် lot ဒါဆိုရင် Onic နဲ့အားလီပိုင်းနဲ့မတူတော့တဲ့အခြေအနေတစ်ခုရောက်သွားပြီဆိုတော့သူတို့လည်း plan B တော့ပြရတော့မယ် spoiler မဟုတ်ပါဘူးတိတာနေရပဲလေကိုရီးယားသိရမလား3-4မိနစ်စာလောက်ရှိကိုကြိုပြီးတော့vision ရနေရတယ်လေဆိုတော့ခုနောက်ထပ်လာမယ် lot တတိယမြောက် lot ဒါမျိုးသွားရွာလို့အဲ့လိုမျိုးပြန်ပြီးတော့နှိမ်သွားတဲ့ဟာတစ်ခုကတော့ဘာမှတနာစရာမရှိဘူးမလုံးတဲ့နိုင်သွားလှုပ်လိုက်တာဟုတ်လားခရာရှေ့ဆုံးကနေပြီး position လမ်းတည်ထားတဲ့ lock ကိုပုတ်လိုက်ဘာလှုပ်လိုက်နဲ့အနောက်ကိုပြန်ပြီးဆုပ်ထား Renny J ကအခုနေမှာ Garoka Cha ကြီးက Winter Crown နဲ့နော်စောင်းရသည်မှာပဲစောင်းလို့ရတဲ့တရဖူကြီးနဲ့နော် King ကောင် backline နဲ့ကိုကတ်တိုးလေးဝင်သွားတယ်ဒီမိုကိုင်းမြင်တယ် Kara နဲ့ဒီမိုကိုင်းနဲ့တိုးအောင်မလေးဟဲဒုံမန်ကြီးကပြစ်လိုက်တာဒီမိုကိုင်းကလည်းနောက်ကနေပါသွားသေးတယ်ကဲဒါဆိုတော့ Onic အနေနဲ့လောက်နားမှာဆက်ပြီးနေလို့မရတော့အနောက်ပြန်ဆောရတော့မယ်အချိန်ပဲဒါပေမဲ့ခကဒီအချိန်တွေကိုသူ့အနေနဲ့ဂျားရဲကနေပြီးတော့အမိမလိုက်နိုင်ဘူးဒါအပြင်မှာ King ကောင်ရဲ့ buff ပါသွားပါပြီဒီတစ်ခေါက်တော့ပါပါပြီဟုတ်ကဲ့ပါစဉ်းစားနေကြမလို့ဒီတစ်ခေါက်တော့ buff ပါသွားပြီဆိုတော့ဒီတတိယမြောက် lot က Fnatic Onic ရဲ့အဆုံးသတ်ဖြစ်သွားမလား Aurora ရဲ့တစ်ဖက်ပြန်ပြီးတော့ရယူသွားမလားလေးကတော့ကြည့်အောင်ရဖို့အ chance ကလည်းအရင်ကများသွားပြီအဲ့ဒီ Lane တို့ Fanny တို့မှာ Assassin Jungle ရဲ့အားနည်းချက်အားသာချက်ကအဲ့ဒါပဲဟိုကောင်းဘတ်မစားဘူးဆိုရင်ငါတို့ဘက်ကတောင်းလျှောက်တာမယ်ငါဘတ်မစားဘူးသိမလားငါဘတ်မစားဘူးဆိုရင်ဟိုကောင်တွေဘက်ကတောင်းလျှောက်တာမယ်ဒီအထာမျိုးပဲသွားမှာပဲ Super Fin အနေနဲ့တော့ဖေးနောက်ကြည့်နေအောင်မယ်ဒီမခိုက်ကြရုံပြေဝင်လာပြီ Tempest of Blade ပြစ်ချလာတဲ့ Kara အနေနဲ့တော့ survive ဖြစ်နေတော့မယ်သူတွေနဲ့လေးပေါ်တက်သွားပြီ1-1လေးပေါ်တက်သွားပြီ shut down ဒီမခိုက်မှာထပ်ပြီးတော့အကြ King ကောင်အနေနဲ့ရသလောက်တော့ဖြည့်ရှင်းထားရဆိုမဲ့ Renny J ရဲ့ tower ပဲရိုက်နေရင်းနဲ့ game number 3 Aurora ပြန်လဲပြီးတော့အနိုင်ရရှိပြီးတော့ 2-1 ဖြစ်သွားပါပြီဝမ်းသာလိုက်တာရှင်တက်တော့မှာပါ live လွှင့်မှာလားတက်တော့မှာ live လွှင့်လို့ရလို့လားshare ပဲအဲ့လိုလေးလဲ Aurora fan တွေကိုပေးပြောဦးမှာလေနော်ဒီပွဲကကြတော့ draft ကော player ရောနှစ်ခုစလုံးနည်းနည်းလေးထင်ရကြတာနည်းနည်းလေး a little လေးရတာဝမ်းသာတယ်ဝမ်းသာရောက်တယ်မလားMoscow Bella Aurora နိုင်တဲ့ပွဲကြီးကြည့်လိုက် 90% MVP က Renny J ပဲတက်တော့ရညမတော့မပါဘူးလေပေးပြောနေကြရလားပေးပြောနေတာမဟုတ်ပါဘူးအဲ့လိုပဲ short တိုက်ရင်ခံရမှာပဲလေဟုတ်တယ်ကျေးဇူးပါဟာညိုကြောရောက်သွားပြီလားညိုကြောရောက်လာရလားလောက်ကလမိုက်ဒ
ဒီဘက်ကအတန်လေး Onic Philippines with their initiation there. Renegade with က Aurora ဆင်လိုက်တာအမလေးဟဲ့ Two-man taunt by Renegade coming in the clutch to catch off the 1-1 and the Fanny. Those were the two main team fights that really turned things around for Aurora. And since they were playing from an uncomfortable position where it's harder for them to initiate, where they were playing back, it was harder for the 1-1. And if not just to commend your energy, there was a stellar performance also for Edward. There were a lot of times wherein Kirk's final slash was hitting, and whenever the flicker final slash was going to be casted, it was a go signal for Edward to go in with the Earth Shatter flicker combination. So it was a whole team effort for the side of Aurora, not to mention Demon Kite's huge plays, huge solo kills. Honestly, up until the very end as well. Like, they were, like, forcing it to the victory. Yeah, after the first jungle rotation, Fnatic Onic Philippines needed to take control of the game and dominate because they have abysmal wave clear. Kirk has a concussive blast. Brusco as well. They needed a little bit more utility to help themselves clear the waves. When it got to the point where it was just a full-on push, you saw it was so difficult for Fnatic Onic Philippines to clear out all the minions. Yeah, and this was coming from the fact that Fnatic had a good start. Who could forget? After Demon Kite picked off Keller for the first blood, there was an invade coming in from King Kong and Brusco. With the implosion play, they got 2 kills plus denying the orange buff. But despite all that, I think you said it during the lineup, that Fnatic Onyx lineup was kind of too greedy. So when it comes to the macro gameplay, I think they were focused more on kills instead of the objectives that Aurora was clearly dominating during the whole game. And to be fair, Fnatic Onic Philippines has won with those kills previously. Like, just to overload them with all the damage. Sometimes, the opponent gets a little dizzy, stunned up. That didn't happen that much here. Yeah, little by little, I feel like the Fnatic Onic Philippines making bolder draft decisions. Aurora is getting to read them just a little bit more. Even though you saw the hesitation on their end to pick that Ling, after they survived the onslaught of Fnatic Onic Philippines having a 5k gold lead, once they were starting to punish, it proved yet again in the Philippines that this meta is the meta where you cannot make mistakes. You commit an error and it's so punishing. Fnatic Onic Philippines committed 2 big errors and Aurora punished them. And not just errors, there were also missed chances for King Kong to actually have solo kills. I think there were 2 instances, even with Doming. So I know a lot of people have a lot to say for this game. Well, 2 people who have a lot to say. My bro is there on the solo analyst, dual analyst. Frodo. Timing has never been more crucial for Aurora MLBB as they take game number 3. Magandang buhay, welcome to the Analyst Stand. My name is Sankinara. I am joined here by my idol, Wolf, as we try to explain what happened in game number 3 between both of these teams. And as we see, it was Fnatic Onic Philippines that took control of the earlier stages of the match. What was the turning point for you, Wolf? So that was the second Lord timing where we saw that the Fanny, which was King Kong, tried to poke the Moskov in the bottom lane. So for Fanny, for all of those who are that familiar, when you are that deep, it's difficult for you to get into the Lord layer. So when King Kong did that play against the Moskov, probably he could have taken down the Moskov, but then again, it's Dominic, so he survived. And the thing is, the punish was very instantaneous coming out from Aurora. They bursted down the Lord. They took 2 heroes with the combination of Edward, Renegade's crowd control, and then they took the Lord. They took the map afterwards. data မရှိရလို့လား data မရှိရင်ဘာ sync up သုံးတာလဲပြောကြည့်လေဘာ sync up သုံးတာလဲပြောကြည့်လေdata ဖြစ်ပေးလိုက်မယ် Which is why when we တ look ပွဲကို data ဘယ်လောက်ကုန်လဲ YouTube ကနေကြည့်ရင် Edward that had the most highest crowd control here by the 16th minute mark. Yeah, if you're going to be looking at that, even the Moskov had a lot of crowd control. Yeah. There was a time where he was landing the stuns, which is, by the way, very difficult. There was a time where we utilized the Moskov against the Fanny. Like, if you recall, like around season 9, season 10. Crowd that is the control popular time. thing. Now, it is Redo standard. lah. However, if you're a Redo. fan user, because you're so used to facing the Moskov, Redo you number know pyo how lah. to outplay it. So Doming, finding his rhythm when it comes to stunts in the latter portions of the game, erased all of the early game problems that they've had. Yeah, and we were talking about how timing has been crucial for Aurora MLBB, and you've been talking about timing all across
games that we've had, Wolf. So this Wind of Nature pick up 13 minutes into Wow. and then later on, the 100 map 100 map ဆိုတာက 1 kill လောက်ကုန်တယ်လို့ Which ပြောတာ was also the timing that the Fanny went to the bottom lane around the 14 minute. ဖုန်းနံပါတ်ကို I mean, ဖုန်းနံပါတ်ကိုမြန်မာလိုရေး actually ရိုက်လိုက် what happened there, like the micro that happened between King Kong as well as Doming, but the fact that he has Wind of Nature at 30 minutes 44 seconds kind of meant that King Kong may have over-calculated the strength of the Fanny. We know for sure that he's a masterful Fanny player, but Doming surviving in that bottom lane meant the world for Aurora. Yeah, and that was the crucial moment for Aurora. အော်မဟုတ်ပါဘူးအဲ့ဒါလည်းပေးနေလို့ပါ and လုပ်ပါ enable them to secure this win against Fnatic Onic Philippines. အခုမှနောက်တစ်ပွဲမလာခင်မြန်လေးရေးပေးဒီဘက်မှာချက်ဖြည့်ပေးမလို့ But then again, this has been Andy and Aaron Wolf for game number 3. But for now, let's head on over back. ငါကိကပါငါ intro sweet intro indeed. friend Thank ကတော့ goodness, thank goodness. Big old reliable here. That Wind of Nature did save Doming. Yeah. A lot there. And again, King Kong, rare time that he overcalculated the Fanny. That decision to go for the Wind of Nature instead of the Malefic Roar first was so crucial for that game. That's right. And you know what? We haven't really mentioned that much. Look at these Minana boys. Look at where the Minana boys, the NXT boys are right now. It can't really help but look back sometimes and see how far they've come. Yeah, the former members of Next Play EVOS, Minana EVOS, headlining in the grand final. Miles, Kirk, Brusco, Coach Hayes, Doming, and of course, Renny J had a long time stint with Next Play / EVOS. So you know these guys are cut from the same cloth and now gonna represent the Philippines for M6. Well deserved in their journey, of course. Is of course call this truth that perseverance and commitment to your passion can bring you anywhere. That's right. Idol Banoob must be very, very proud. Yeah, for sure. I just gotta say, like, they're cut from the same underdog cloth, but wait, I think we have a friend joining us? Oh, we got just in. We got a friend here, international, and we're gonna talk to this guy. You know who it is. You all love this guy. He happens to be there every M series. Gideon! Gideon, what's up? And also to the English panel, that's Rockhart, that's Renmar, and that's Ingen over there, who's not bald, by the way. Too bad. Okay, we're gonna be moving forward now. Gideon, man, it's so nice to see you. I just want to know, all right? I know the playoffs are still about to happen in your region. Who is your pick to represent Malaysia in ထောင် M6 ဟိုလေ World ဟို data ဖြည့်ပေးရတယ်တစ်ခါဟို package ဟိုလာမယ်ပုံးပဲပဲဖြည့်လိုက်တယ်နဲ့ဘယ်ဟာပို့အဆင်ပြေလဲ English က logo တက်မလားတဲ့ဘာမှမတက်လဲရမှာမဟုတ် Our လား representative, in terms of our second seed, I honestly have no clue. I wish I could give you a clearer answer, but our regular season has told us otherwise. You know what? SRG is deservedly, right, your top pick. But what makes SRG like so good right now? I mean, we saw them in MSC, but right now, how are they? As of right now, it feels like they're holding back, which is I don't know whether some people are going to feel like it's they are overachieving, or whether they really are worried about other teams outside in the world. Personally, for me, I think they haven't reached their full stride just yet, and I think no team has really pushed them into that corner as well. So for the first time, Gideon, in 6 years, the World Championship will implement a Swiss format for the group stage. How do you think this will affect the competitiveness of the competition? I think that နိုင်နော်မဝယ်ဖို့လုံနေတယ် realistically, this just means that a lot of organizations are going to have to invest more in NBA their, indoor မလာသေးပါဘူး especially the NBA indoor ကနောက်တစ်ပတ်23ရက်နေ့ပါ23ရက်နေ့မှလာမှာပါ Aurora fan ယူချစ်လို့မဟုတ်ပါဘူးမ YouTube မှာ live stream ဆက်ကြည့်ဖို့အတွက် data ဖြည့်ပြီးမလို့ in this Swiss format. Oh yeah, that's so true. Gideon, I just want to say it's an honor to talk to someone who should be nominated for a Best Actor award after what you showed in the group format reveal for the M6 World Championship. But gotta ask you, based on the MPLPH Grand Final so far, and I know you've been keeping tabs all throughout the season, Fnatic Onic PH, Aurora MLBB, how do you like Selangor Red Giants' chances against those two teams? Oh, I don't know. I feel like we've got
slightly better odds against Aurora. I think that Fnatic right now looks kind of disgusting. I do think that generally people are going to be keeping a very close eye towards them. I think we have a chance. I just don't know what the percentile is. I just know that at the very least we'll do slightly better against Aurora. It's very small margins. I see it. That is valid. Midnight, you have a question there. All right, this is not a question. My idol, my friend, ဖုန်းနံပါတ် my မှားနေတယ် sensei. I don't want. ဝင်းကိုရေဖုန်းနံပါတ်က3995 39ပဲထည့်ရတာ3999လား8566 8566 9311ဖုန်းနံပါတ်မှားနေသည်ရဲ့ဖုန်းနံပါတ်မှားနေသည်လို့ណាအဲ့လိုလုပ်ပေးမလို့ပဲ YouTube သွားရင် VPN off ရအောင်ပဲတဲ့ YouTube သွားရင် VPN off လိုက်တော့ data ကုန်တာပိုတတ်တာပေါ့လို့VPN ဖွင့်ထားရင် data ပိုစားတယ်ဟုတ်ဘူးလားဖုန်းနံပါတ်မှားနေသည်ဆိုပြီးတော့ပေါ်နေလို့3999လို့ရရမှာလားတစ်ချက်လောက်ဟိုဟာဖုန်းနံပါတ်အပြည့်စုံမြန်မာလိုရရင်တော့ပိုအဆင်ပြေတယ် The minds behind it, and a couple of players too. Still Filipino blood. He's right though, right? Yeah, he's right. Where's the Gideon, I lie? have a question, Gideon. Okay. Yeah. Gideon, am I welcome in Malaysia for M6? And if so, what food are you gonna let us try out there in Malaysia? Oh boy, there's a lot of good ones. There's a lot of good ones. Okay, yes, you are absolutely invited. You are မ absolutely တွေ့ဘူးဖြစ်နေလို့မရောရင်ထက်ကြည့်39985669ဆိုပြီးတော့ဟုတ်တယ် data ရောင်းတဲ့လူတွေစမှာဝယ်မလို့ဟိုမှာထိုးဘက်မှာသွားမေးတာလောလောဆယ် reply မပြန်သေးလို့3999 yeah အဲ့ဒါကိုပြောတာကျမ3998 669 311ပတ်တ Facebook လူတွေရောက်လာပြီလားရှင်းတင်ကြီးရှင်းတင်ပြောပါပတ်တမီပေးလိုက်မယ်သူကို 3k အော်ရရဲ့အမပေးလိုက်ပြီအမပေးလိုက်ခန့်သူရဲ့အမဖြည့်လိုက်ပါပြီ yeah ရှုပေါက်လိုက်အောင်မယ် You were wearing like 10 jerseys and you were, you know, taking them off one by one. Unfortunately, we ကျန်တဲ့လူတွေရောတခြားကြည့်တဲ့လူတွေရော data တွေပါဖုန်းမေးတွေပါ giveaway လိုချင်လားလိုချင်တယ်ဆိုရင်ဖောက်ပေးမလို့85ဆိုတော့အရင်18သိန်းတန်နေမှလာရဲ့အဲ့ဒါဦးရီတို့ကအဲ့လိုမျိုး18သိန်းတန်ရှိရလားနားလေကွာပြေစိုးခိုင်းတခြားတော့လိုရဆိုပြောပေးနော်giveaway လေးလုပ်ပေးမယ်နော် Facebook live လေးကိုတော့ public share လေးတော့ကူပေးပါနော် And again, Nah, just shoot so ball out, man. much action, so much to watch out for. Selangor Giants similar to Onic right now, guys, right? Yeah. And For Gideon, you know, even if they're representing Malaysia, the minds of some players are still Filipino blooded. he admitted it. They're not shy about that. They're very open with that, right? So again, all of that just makes it so much more exciting for M6, especially since they will be hosting the whole tournament. Yeah. So right now, throwing it over to the MPL arena, and of course they are looking for the smart gameplay pose, and the guy who won, one of the guys who won the previous game, game number 3, that's Randy J. Copy that, guys. Hey! This guy also has the right jersey for it. But again, maybe just a little bit more. The camera's looking for a little bit more. Needs more there. fire. Needs This more guy's excitement got like fire. this guy. Look at this guy. If the kid doesn't win, I'm gonna be mad. Oh yeah. Oh, but no, of course, this is Randy J's dad.
Has to be, right? Come on. You're The creator. Yeah, he doesn't need creator. There we go, there we go. Creator. Give it to Renegade's dad, y'all. There, look at that. Yeah! Of course. Mr. Barcase, good job. Let's win it, right? Come on, smart gameplay post. There you go. All right. Who better, right? And we're gonna add in the Index Salon Precious look as well. Why not give it to him as well? Same. It looks pretty hot. He's pretty fired. He's on fire, man. And look at that. Guys, men can be hot. Yeah, I know. What are you guys talking about? Okay. Why are you guys laughing? Right now we're looking for the freshest face among the fans. Is there anything wrong with what I Rockstar, said? take a minute and just rewind what you said. He looks pretty hot. And what the screen was showing. I will say that again. Renegade's dad's pretty hot. And I agree with you. A lot are agreeing with you. And of course, if Renegade is hot, the creator must Where be did hot he get it also. from? Exactly. Where did he get those genes from? Right? The hole that you guys are just digging is getting deeper and deeper. I'm crying. Where did he get the genes? There is nothing wrong with my statement. All right? And Index agrees as well. Oh, Bro, the last time I cried like this on broadcast was in M2. bro, nothing can change my mind. You guys can snigger all you want. Yeah, man. Right now, the man we is are a going to. Yeah? Dude, he's a good-looking dude. Stop laughing. I get you. The look Renmar gave me when you You guys are so bad, you know? Anyway, we are getting into it. We're getting into the match. Aurora side selection priority, by the way, is 57.69%. Very nice. And of course, for Aurora, they got 64%. A big bump up from 50-something before the playoffs started. Yeah. It has balanced it out a little bit, of course, with the performance of Aurora Yeah. so far this playoffs. So it's not. I believe since we are already in the grand finals, and we're at the point where we're already in the fourth game. Yeah. Plans are out the window. I agree with what Coach Panda said. Coach Panda said it. After game 3, your plan's gone. Silch. It's all about adjustment. It's all about, at this point, what's that thing that we use? Improvisation. Improvisationism. You gotta improvise now. You gotta get more theatrical here. Yeah, and look at that improvisation by Aurora banning out the Edith, the similar thing that they did in game number 2. And this is actually the same banning pattern that we see from Aurora from game number 2 with the Loyi, Fanny, Edith ban. And it's a similar banning pattern as well from Fnatic Onic Philippines with the Chip Matilda Jushin. I just really love that at least Aurora is sticking with the Loyi permaban on their side. Yeah. I said this last night, I completely have to reinforce it. Keep that Loyi at bay. Yeah, especially for Super Friends. And so far, Super Friends has been using 2 heroes. I believe it's Valentina and the Evil. What did Super Friends use for game number 3? It was the Valentina. the Valentina, yeah. So still same sticking. And now Doming, his most winningest gold laner, has been selected for the side of Aurora. Again, if you didn't catch game number 3, one of the crucial things that Aurora did for that game win was the Wind of Nature play that Doming did in order to stop King Kong from wreaking havoc from that game. I like this high loss pickup by Aurora, knowing that they're going to be playing into the Salmon Force of the Harith instead of having to face off against a combo of a high loss Gatot and then a Harith. They went ahead and take one of those pieces away. At the same time, sort of like cancels out what the Salmon Force can do. So Fnatic Onic Philippines, knowing that they're going to be fighting under ultimates, again, is the Super Friends of Eve. I personally love it. I'm gonna stand with that. The Super Friends of Eve. The Undefeated. Super Friends of Eve. And you know what? This is a great pick. Not just because he played it to perfection in the past 2 games, but also because it cancels out the high loss completely. I mean, if they want to go for an engagement, they better be ready to pay the price. Yeah, especially if ever Fnatic Onic does perform well in the early game and forces out the glorious pathway to be used defensively. The real world manipulation will be coming in handy for Fnatic. I think Fnatic Onic Philippines needs to respect the Zask here. If it's not going to be a Valentina pickup by Aurora, it could be a Zask. The Zask high loss will mess up the formation around Fnatic Onic Philippines and their Starfield off the Eve. So that would be great. I would still understand if they pick up a Valentina so that they can take away the real-world manipulation. And hey, that's not me! Oh! That's my cousin. No, we're It not looks really like cousins. you! It looks like you!
sorry ပါနောက်ဖေးတိုင်းနဲ့ကလေးတော့လီလီတော့စက်သားမပြုတ်ရသေးလို့စက်သားဝင်ပြုတ်ပြီရဲချင်ကောလူကမကုန်နဲ့ကျမပန်းလိုက်တာပါအော်မဟုတ်ဘူးခွေးလေးအတွက်ကိုနေလဲစာကျွေးဖို့တော့မိတ်သွားပြီးတော့စက်သားကိုခုထိမပြုတ်ရသေးလို့အဲ့ဒါနောက်ဖေးမှဝင်ပြီးတော့အိုးတွေပါစေးဘေးစင်းမှာတစ်ချက်စေးမြန်လေးစေးပြီးတော့အဲ့ဒါကိုတော့ပြုတ်နေလို့ပါနည်းနည်းလေးကြာသွားတာပါ sorry ပါ哎呦လူကကိုမဆိုင်တာနေမယ်ကိုမွေးထားတဲ့ပတ်တွေကိုတော့ကျွေးဖို့ကအရင်ကြီးတော့တရားလုံးကြီးတော့မေ့ထားလို့မရဘူးလေ okay နောက်ထပ် Aurora ဒါကတော့ Aurora အတွက်ဘယ်လိုပြောရမလဲ another chance အေးစေးလေးပဲဒီတစ်ပွဲထပ်ရှုံးရင်တော့ရှုံးလို့ရတယ်ဘယ်ကလေးလဲလီလီအတွက်ပါAlpha Eve ကနော် Grandy playoff မှာ Eve က hit အဖြစ်ဆုံး hero ဖြစ်နေတယ်လို့ပဲတအားကင်ကြတာတအားသုံးကြပဲဒီပွဲ online နိုင်ရင် 1k 9ယောက်ပြီးမယ် okay ပုံမေးမဖောက်ပြီးမယ်နော်ခဏနေဒီကျူကနမရစားလိုက်တာဟုတ်ပါကတော့ကကြဒါတွေကြီးပဲနင်တို့ပတ်ကင်နေရောမှာလားငါတို့ grand final ရတာမှာဖိလစ်ပိန်း grand final ရတာမြန်မာ grand final လောက်တော့ draft တွေမစုံပါလားဟဲ့ Fnatic Esport official တဲ့ hi မင်္ဂလာပါ Aurora အသေးဟာလူတွေလားတဲ့ Aurora ကအရင် blacklist ကလူအများစုနဲ့ဖွဲ့စည်းထားတာပါ Demon Kite ကတော့ RST ကလာပါတယ်ဒုံမန်ဘယ်ကလာငါမေ့သွားပြန်ပြီ RST ပဲလားပုံမေး giveaway ပေးမယ်ဟိုနေ့ကထုံးကြိုင်ကြီးနဲ့ထုံးကြိုင်ကြီးကဘယ်လိုမျိုးလဲထုံးကြိုင်ကြီးကဘယ်လိုမျိုးလဲချောင်း let's give ပဲဖောက်ပေးပါဟဲ့ဒါနဲ့မနေ့ကနည်းနည်းသွားရွာလိုက်တာဒူကာတီ2ကောင်စာ1000ကျော်ကုန်သွားတယ် okay ခုနေ့မှာဆိုရင်တော့ဒါက Fnatic Onic ရဲ့နောက်ထပ်ဦးဆောင်ဝင်မယ်ရသွားမလား Aurora အတွက်ခြေပတကိုးပဲရသွားမလားတော့ကြည့်ရပါတော့မီနနာ Evos ကဟုတ်သားခဏပြောပြရငါလည်းခဏမေ့ရ sorry ကတော့ roaming လားဆိုတော့ yes Brusco ကတော့ကချဖြစ်ပါတယ် EHP လေးမှာတော့ Edward ရဲ့အားလော့ကရှေ့ရက်ကအရန်မှွေထားတာနော်အမှွေစိန်အားလော့အဲ့ဒါကိုတော့သွားပြီးတော့မေးလို့တော့မရဘူးတကယ်ကြီးမေးလို့မရဘူး Aurora ခုနေမှာဆိုရင်တော့112နဲ့ဟိုလောက်လေးရော112နဲ့အဲ့လောက်တော့မဟုတ်ပါဘူးပြန်ဆင်းသွားပြီအားလီပိုင်းမိနစ်မှာတော့ slow ball ပဲသွားမှာပဲနင်လည်းfan ရှိရ fan ငါလည်းငါ fan ရှိရ fan အေးစစ်စစ်လေးပဲသွားပါတယ်နော်တိုင်းလို့လားဘာကြီးတော့ okay ready j first blood အဲ့ဒါလေး Brusco ဆိုဒီမာကလေဘေးနားမှာ king ကောင်လဲပါရဟိုကလဲပါရတဲ့ဒါနဲ့လွတ်မှာဆိုလို့သိရမလားရီးတန်းဖြစ်ပေါ်လာခြင်းအစပဲမသိမှာဆိုလို့ဝိုင်းရိုက်လိုက်တာအမြဲတမ်း Brusco ဒီ first blood နဲ့သူနဲ့ကတက်ဆိုင်တယ်သူပေးရရင်ပေးရမပေးရရင်သူရဒါပဲအဲ့တန်
Okay, di ni ama so no, Milay ma nene le yo pian myo pyong myo to ne bi Democrat ne Edward ka ro Milay ro pian myo msin la de u Milay ma so yin no pian card ke ai phobias ko renege live yo top shot put ne card ka ne back ko pian myo twa ke bi yo USC ဥတီပြီးတော့တဲ့သွားမှာ renege ထပ်ပြီးတော့ဂျိုင်းခဲ့မှာ Bruce ကိုပဲကေးရသွားပြန်တယ်ဒီမအေးပေးရတော့လေတာရုပါဆိုတော့ first starter စတင်ထားပါပြီ Edward အနေနဲ့ဒါ better ပြီးတော့အမှန် Edward ခုနကတော့ mid lane ကို join လိုက်ရမှာသိလားအပေါ်ကိုသွားလိုက်တာသူ့အနေနဲ့ teammate တွေဒီဘက်မှာထပ်ပြီးတော့မှောက်သွားပြန်အောင် that's so first starter goes to Fnatic Onic Philippines ဖြစ်ပါတယ် Grand final ပါဟုတ်ပါတယ် Grand final ပါ Okay ကဲအဲ့တော့ဒါအချိန်နေထားတော့ Onic ဘက်မှာ 10k 2စီးနဲ့အသာစီးနဲ့ဦးဆောင်နေသေးပါပဲဒါပေမဲ့အဲ့ 10k တွေကိုရထားတာကရီးတန်ကြီးပဲဆိုတော့စဉ်းစားကြည့်အဲ့လောက်ထိ effective ကမဖြစ်လာဘူးကျန်တဲ့ကောင်တွေက assist လောက်ပဲအဲ့ K ကိုရသွားတာ super fans ဒါမှမဟုတ်ရင် king ကောင်ရသွားတာဆိုရင် Onic အတွက်တော်တော်ကြီးမားတဲ့ impact တစ်ခုဖြစ်လာလိမ့်မယ်ဒါပေမဲ့အခုနေရတော့တက်ကရထားဖြစ်တဲ့အတွက်ဘာမှသိတော့မထူးထားပါဘူး top lane ခုဒီမှာဆိုတော့ UA ရှေကိုနည်းနည်းလေးတော့တိုးထားပြီးတော့ Eve manipulation ကို copy လုပ်ထားတယ်ဒါပေမဲ့ Renege အနေနဲ့ကနည်းနည်းတော့သွေးရတော့ဝက်လောက်တော့ဖြစ်နေဖြစ်တဲ့နည်းနည်းတော့အချိန်ပြန် short ထားရပါတော့ mid lane condition မှာတော့ Onic ဘက်ကနေပို့ပြီးတော့စွာတာတော့အပန်ပဲအဲ့ဒီ high loss ကအခုနေမှာ damage စားသုံးသူတက်ပဲအစလာကြရအဖွင့်ကြရ damage စားသုံးသူတက်ဖြစ်နေရကြီးကတော်တော်လေးတော့စိုးရတဲ့ထဲမှာတော့ပါပါတယ် Bruce ကိုမကြခင်မှာ level 5ရောက်သွားပြီကတော့ကချာခုံလာတယ် UA ကိုလှမ်းပြီးတော့ဖမ်းတယ်ဒါပေမဲ့အဆုံးထိမဖမ်းနိုင်ခဲ့ဘူး super face ကလည်း saucy manipulation king လိုက်တယ်ဆိုတော့ UA ကတော့ AC လေးပဲလွတ်မြောက်နေတော့မယ် king ကောင် alpha bottom lane ကိုတော့ဆင်းသွားပြီ doman ရှိရဲ့လမ်းကို doman ကိုတစ်ချက်သွားကြည့်တယ်renege ပြန်လာပြီးတော့ကာထားတယ်ဆိုပေမဲ့လည်းဒါ backup လောက်ပဲသူကြထားတာ hey ၄ကောင်တော့နော် renege ကတော့ tower အောက်ထားကိုပြေးပြီးတော့ doman နဲ့အတူတူတွဲပြီးတော့ကာဖို့ကြိုးစားရဆိုမဲ့၄ကောင်2ကောင် tower အောက်မှာ a little လေးတော့တိုင်ပတ်နေတယ် doman ရှိသမျှ minion wave တွေနဲ့ Kara နဲ့ကိုပြန်လဲဟန်တာထားရင်းနဲ့ diving မထိုးလာအောင်တော့ကာကွယ်နိုင်ခဲ့ပါတယ်တကယ်ပြန်ဒီဘနာတမခိုင်နနေအောင် starter ထွက်ပြီ second starter first starter တုန်းကတော့ Aurora အနားကိုကတ်လို့မရလိုက်ဘူး second starter ပြန်ပြီးတော့ကတ်နိုင်မလားနောက်အချိန်တွေက 1k မပြည့်တပြည့်လောက်ပဲရှိနေရ Renege ဟိုး back line ထဲမှာသွားပြီးတော့ Ray ခင်းထားတယ်အပေါ်လန်းနေပြီးတော့ဒါ ultimate ကြီးလမ်းပြီးတော့လွှတ်လိုက်တယ် Doman အနေနဲ့ဆင်းမလာခဲ့ဘူး King ကောင် second starter လည်းထပ်ပြီးတော့အပိုင်သိမ်းတော့အပြီးမှာ Renege ထပ်ပြီးတော့အကျ0-3ဖြစ်နေပြီ UL လည်းမခံစားနိုင်တော့ဘူး mid lane ဒါသူ့အနေနဲ့ shadow strike တွေနဲ့အနောက်ပြန်ပြီးတော့ back လို့ထားခဲ့ရပါတယ်အော်လန်မှာလည်းထပ်ပြီးတော့ Onic ကအခုနေမှာဒရဇက်တိုက်စစ်ကဝင်နေပြီ4-1အနေထားလောက်နေပဲပွဲပြတ်သွားတော့မလားတော့မပြောတတ်ဘူး Edward King ကောင်ရဲ့အဲ့ spear alpha အတော်နာဆိုပဲသွေးတန်းကိုလုံးဝမဲပြောင်နေအောင်ခံစားလိုက်ရပြီး Aurora အနေနဲ့ခုနေမှာဘယ်နောက်မှာပဲတွေ့လိုက်အရေးနိုင်နေတဲ့ condition တစ်ခုတော့ကြုံတွေ့ထားရတယ် Doman ကတော့အပေါ်လမ်းမှာရသလောက်တော့ farming လေးတွေအပြေးဝယူပြီးတော့နည်းနည်းလေး safe မဖြစ်ဘူးဆိုတဲ့ခံစားချက်နဲ့အတူlane ကတော့ switch သွားခဲ့ပြီး bottom lane ကိုရောက်လို့လာခဲ့ပါတယ်ဒါဆိုရင်တော့ဒီနားမှာက5 better မြင်ရတော့မယ်လို့တော့ထင်တယ် Kara အနေနဲ့ record ခေါ်သွားပြီးသူ့အနေနဲ့ lane switch ပြီးတော့အပေါ်လမ်းကိုသွားမလားဒါမှမဟုတ်ရင်တက်ဝင်ဖို့တော့ကြည့်မလားတော့ကြည့်ရမယ်အပေါ်လမ်း Renege တော်တော်လေးများသွားပြီ King ကောင်တယောက်တက်လိုက် tower damage ခံပြီးအတင်းဝိုင်းဖြတ်တာဗျာဒါဆိုရင်တော့ဒါကတော့တေကိုတရားမယ်ထဲပဲဟိုရောက်သွားပါတယ် Kara အနေနဲ့ကတော့ buff ကိုယူလိုက်ရတယ်တစ်ဖက်ချမ်းမှာဆိုတော့ better ဆက်ပြီးတော့ဖြစ်နေတော့မယ် Kak ရဲ့ဒါ Brusco ရဲ့ပြေးပြီးဝင်လာ Edward တော့ပြန်ပြီးကြာသွားပြီး UA နောက်ကို Kak တောက်လျှောက်လိုက်ပြီးထုနေတဲ့နောက်မှာ UA လဲဒါ buff တွေပြန်ပြီးပေးရပြီလို့တော့ထင်နေပေါ့နော်ဒီနောက်မှာဆိုရင်တော့ဖြင့်အတင်းခေါင်းတိုးလာတယ် UA ကိုမညာမတာပဲဟေးတကယ်ကိုမညာမတာ share လိုက်ထုတာဗျာ King ကောင်ကိုတစ်ခါလေးတတ်မိပါတယ်နော်ပြန်တတ်သွားလိုက်တာမြန်ပတ်ဆက်အရန်နေလှုပ်ချသွားတာဒီဘက်မှာ Aurora အနေနဲ့ Undead ကတော့2ယောက်တော့ကြံနေအောင်မယ် Democrat နဲ့ Doman ဖြစ်ပါတယ်ဒီ2ယောက် Undead ကြံနေသေးတာသူတို့အတွက်နည်းနည်းလေးတော့ခံစားရတဲ့အနေအထားတစ်ခုရှိတယ်ဒါပေမဲ့ Doman အောက်မှာသေးပြီ Undead ပြုတ်ပြီလေ Undead ပြုတ်ပါပြီအိုး wow လာလိုက်တာဟေး
flick 好 blink နှစ်ခုလုံးတစ်ပြိုင်တည်းခုံသွားပြီးတော့ end up ပြုတ်ပြီးလို့ထင်ခဲ့တဲ့အရာတစ်ခုကိုတော့လှလှပပလေးပြန်ပြီးခြေပသွားခဲ့တယ်ဒီနောက်မှာဆို spear distraction လမ်းမြမိထားတယ်ဆိုပေမဲ့လည်းဒီ battle မလာတော့ဘဲနဲ့ Aurora ဆက်လက်ပြီးတော့ထိမ့်သိမ်းထားဖို့တော့ decision ချလိုက်တာလေးကိုတော့တွေ့ရပါတယ်အဲ့တော့ဂိုးလိုက်တာနှစ်ယောက်ကြားထဲမှာဒုံမန်ကဦးဆောင်နေသေးပဲကြည့်လိုက် level 9 Kara level 8တာနေရဲ့ဘက်မှာဆိုပေမဲ့လည်း level အဖြစ်ဒုံမန်ကလုံးဝပို့ပြီးတော့ကောင်းနေသေးပဲခုနကတော့ escaping တပေါက်ပြသွားလေအတော်လေးလှတယ် Bruce ကိုခုံပြီးတော့ဝင်လာပြီး Renegade ကိုတန်းပြီးတော့ဖြတ်ဖို့ manipulation မှာထပ်ပြီးတော့ခင်းတယ် Raking လည်းမမီတော့ဘူးတန်းပြီးတော့ short ပဲအဲ့ဒါ top lane first tower ကိုကာဖို့အတွက်ဒုံမန်မှာ cover မရှိတော့ဘူး Aurora ကလည်းအောင်လောင်းဆင်းသွား Aurora ဘာလုပ်နေရလဲအဲ့တော့ဘာလုပ်နေလဲမင်းလိမ့်မှာစုပြီးတော့သွားမယ် top lane ရဲ့ first tower မကတော့မင်းနဲ့ထားလိုက်တယ်ဗောနော် Demon Kai ကတော့မတာတဲ့ condition တစ်ခုမှလုံးနေကြပုံစံအတိုင်းပဲ split pushing tower ရသလောက်ပြန်ပြီးယူမယ် farming လေးကိုကတ်တိုးလေးကြိတ်ပြီးတော့ fan မယ်ဒါလေးကိုတော့ပြန်ပြီးဥတီလို့ထားပါတယ်ကျန်တဲ့3ကောင်ကတော့နည်းနည်းပြန်ပြီး handle လုပ်ပြီးတော့လိုက်ဆော့ရုံပဲဗောနော် team K1 versus 6ပွဲချိန်10မိနစ်ဒီနောက်မှာ Fnatic Onic အနေနဲ့ Nova ကွာချချက်က 4K လောက်ထိကိုဆက်လက်ပြီးတော့ရရှိလို့လာတယ် goal line နှစ်ယောက်ကြားမှာတော့ Nova အခြေအနေက900กว่าနေပါတယ်900သွားပြီးတော့ကွာနေတယ်ဒီနောက်မှာ I love raking ပြီးတော့ဘာလို့လဲတူတူပြေးဖို့အတွက်လန်ကင်းမေးတာဂျင်မခိုက်ကတော့အရှိဟိုးနောက်ထဲမှာဗဒက်ဆက်ပြီးတော့ဝင်နေအောင်မဲ့ခတ်ကိုတော့သွေးတွက်လောက် short လက်ခဲနိုင်နေဆိုပေမဲ့လေဂျင်မခိုက် back ပါသွားပါပြီ top lane second tower Kara နဲ့ super fins သွားရောက်ပြီးရိုက်ချိုးထိုင်းနဲ့ tower 4တိုင်ရရှိသွားခဲ့တာ Onic Aurora အနေနဲ့ tower 2တိုင်ပဲရထားသေးတယ်4နဲ့2နဲ့ဆိုတော့နည်းနည်းလေးတော့ကွာတယ်နောက်အချိန်တွေကလည်းခုနေမှာ 5k လောက်ထိသွားပြီးတော့ကွာနေရဖြစ်တဲ့အတွက် fast slot ထွက်လာတဲ့အခါကျရင် Aurora အဲ့နောက်ကိုခေါင်းတိုးဖို့အတွက်အဆင်မပြေပါဘူး Renegade လည်းတော်တော်ကြီးကိုပျော့နေတယ်သူ့အနေနဲ့ level 8041 4ကလောက်ထိမှောက်ထားတာဟိုဘက်မှာပေးထားတဲ့ team K 6កောင်မှာ4កောင်သူကြီးပဲမှောက်ထားတာဆိုတော့လေ Roma အနေနဲ့တော်တော်ကြီးကိုပျော့နေတဲ့ကိစ္စတစ်ခုရှိနေရပါတော့ Bruce ကလည်းခုနေမှာအမလီဆရာသမား 3k and 3 assist တဲ့ तू က Renegade ကိုအားကြလို့ဒီပွဲ तू MVP ယူမယ်တဲ့ကွာသိလား Bruce ကဒီဘက် MVP ယူมาတဲ့ KDO ပဲ show လိုက်ခက်ကတော့အနောက်ကနေပြီးမတိမတာလေးရောလိုက်တော့လိုက်နေဒါပေမဲ့နည်းနည်းလေးတော့ကွာနေတော့မယ်အဲ့တော့ဒါOkay Renegade ခုနေမှာနည်းနည်းတော့အချိန်နေပြန်ပြီးတော့စောင့်ဆိုင်နေရတယ် lock ကိုတက်ဖို့အထက်အရင်5သွားဆိုင်နိုင်တော့နိုင်မှာမဟုတ်ဘူး Aurora ခုနေမှာပျော့နေပြီဆိုတော့ဒါပေမဲ့သူတို့လုံးလို့ရတာထင်းကေးတစ်ကောင်ပြန်ယူတာတို့ဒါမှမဟုတ် lock event stolen လောက်သွားတာတို့Kara ဒီဘက်က manipulation ကြားရရောက်သွားတယ် Kara ကျသွားပြီး Doman လည်းအလားတူပဲ goal လိုက်တာနဲ့အကျပြီးမှ Renegade ထိုက်ထုခံနေရတယ်ခါကနေပြီးကေးရသွားခဲ့တယ် Edward တစ်ကောင်လည်းပြန်ပြီးပြေးထွက်လာခဲ့ရတယ်မသိုံတမဲပါပဲအဲ့တော့ lock နေရာကိုတော့ Fnatic Onic ဘက်ကနေပြီးတော့ပဲအပိုင်သိမ်းလိုက်ပြီးတော့ first lock Onic ရရှိသွားဖို့အတွက်လမ်းကတော့အတော်လေးများနေခဲ့ပြီ Democrat ကလည်းသူဒီနောက်ကိုမလာတော့ဘူးတစ်ဖက်မှာ King Kong ရဲ့ buff ဒီနောက်သူချင်းကတ်သွားရဲဆိုတော့ rubber လေးယူပြီးတော့သူပြန်လစ်သွားတော့မယ် rubber လေးယူပြီးလစ်သွား King Kong လည်းအလားတူပဲ Democrat ရဲ့ buff ကိုနင်းအပေါ်မှာနင်းပြောက်နေခဲ့ဆိုကြတဲ့နင်းငါဟာလေးစားလိုက်ပြီးတော့ငါသိရဲအဲ့တော့နင်းဟာငါစားပြီးတော့ပြန်ပြီးတော့တဲ့တိုင်မင်ကတော့ကိုက်နေရပါပဲမင်းချန်ပီယံပဲရှုံးပွဲတာတော့အဲ့မော့တစ်ခုလုံးမှာတစ်ခါပဲOkay ဆိုတော့အခုနေမှာဆိုတော့28 lot ရသွားတဲ့ impact ရဲ့အနောက်မှာ top lane ကနေပြီးတော့ lot ထွက်လာပါပြီ lot ထွက်လာပြီဆိုတော့ဒီ lot နဲ့ဘာတွေဖြစ်သွားနိုင်မလဲ top lane mega tower ကတော့ကျိုးကောင်းလဲကျိုးသွားနိုင်တယ်မလိန်ကျန်တဲ့ second တွေကတော့ပါမှာလုံးဝသေးကြတယ်ကွာဒါပေမဲ့နောက်အချိန်တွေကခုန 5k လောက်ကနေတော့ 4.3 လောက်ဒီစင်နာနိုင်တဲ့နေမှာ Demon Kai နဲ့ King ကောင်နဲ့ by 1 Demon Kai ကြလို့သွားခဲ့ပြီပဲဖြစ်ပါတယ် by 1အနေထားမှာဘာဖြစ်လို့မနိုင်တယ်လဲဆိုရင် King ကောင်က level 14 Demon Kai level 14အတူတူပဲဒါပေမဲ့စုယူအဲ့ဒါကြောင့်လဲဘယ်လိုပြောမလဲစုယူ counter အနေနဲ့ alpha ကိုယူကြတဲ့အထဲမှာလဲပါတယ် Noah gap မှာလဲသွားပြီးတော့ဟာနေတာ Bruce ကိုကြားရခုံမျိုးဝင်လာပြီး Doman ရသလောက်တော့ပြန်ပြီးတော့ပြင်နေတော့မဲ့ Bruce ကို tower အောက်ကနေပြန်ပြေးလာတာမမီတော့ shut down ခဲ့တယ်ဆရာသမား shut down ခဲ့ပေးမဲ့ပြီးတော့Doman တော့မရလိုက်ပဲ Edward ကရသွားတာဆိုတော့လေခံတာသေးရလို့ပြောလို့ရတယ်ဒီအမားလေးရဲ့တစ်ချက်အနောက်မှာ mega shield လောက်ပဲပေးလိုက်ရပြီးတော့ high ground ကို Aurora ဆက်လက်ပြီးတော့ထိမ့်သိမ်းထားနိုင်နေသေးပါပဲရှင်
ဟုတ်တယ်မစ်ဖေးတာလားမစ်ကမဖေးတော့မဖေးပါဘူးအနေထားကခုနေမှာ 5k 5k team k ကတော့3စားกว่าပါ3လီ9ဆိုတော့3စားပေါ့နော်တတယ်တွေပါ objective ရရှိထားမှုမှာတော့ Onic ဘက်ကနေပြီးတော့ 100% ရယူထားတယ်လောလောဆယ်မှာဒါတဲ့3ချိန်နဲ့ lot တစ်ချိန်ကိုသူတို့ရထားတယ်နောက်ထပ်လည်းသူတို့ထပ်ပြီးဒါအတင်း PR ပေးပြီးတော့ရယူအောင်မဲ့ပုံစံပဲဒီတစ်ခေါက်တော့ traffic တွေပါ play style တွေက normal ပုံစံမျိုးပဲပြန်ရောက်သွားပြီလာ9ယောက်စော့ကြရအောင်ပေါ့နော် Aurora အနေနဲ့ UB play style ကနေပြီးတော့ပြန်ပြီးတော့သွေးခွဲလာပြီးရဲ့အနောက်ပိုင်းမှာဒါဘယ်လိုပြော normal play style အတိုင်းဆိုရင်တော့ Onic ကိုသူတို့ကြော်လို့မရဘူးသူတို့ရဲ့အားသာချက်က UB ဒါပေမဲ့ UB ကိုလည်းတစ်ဖက်မှာ Onic ကခုနဒါရှေ့ပိုင်းပွဲတွေမှာ K1 K2 ကလည်းလှလှလေးပြန်ပြီးတော့ဖြည့်ရှင်းပြသွားတဲ့ဟာတွေကလည်းရှိရပါတော့အဲဒီတော့ Onic က Game 3ရောလိုမျိုးဖင်ရပြီးအမှားတစ်ခွက်လောက်ပါစေလို့ဒါ Aurora ဘက်ကနေပြီးတော့ဆူတောင်းပေးရမယ်ပုံပဲလောလောဆယ်အထိကတော့တက်နိုင်သလောက်သူတို့ကာထားတယ် Antet တွေဘာတွေတော့မရှိတော့ဘူး Onic ဘက်မှာတော့ Antet ကဘယ်သူရှိမလဲဆို Super Face နဲ့ Card နဲ့ Antet ဖြစ်ပါတယ် Okay Game 4ရောက်နေပါပြီOkay ခုနေမှာဆိုရင်နောက်ပြင် Bruce ကို down ကတ်ခံရတယ်အဲ့ဒီ3မြောက်ပြန်ပြေးတယ်ဒုံမန်ကတော့အခုနေမှာ backline မျိုးဝင်လာမဲ့ကတော့ကချာ Bruce ကိုတို့ဘာတို့စပြီးတော့ပြဿနာရှာနေပြီเนาะအဲ့တော့ဒုံမန်လောက်ကွက်လေးတွေစပြီးတော့ထွက်လာတဲ့အချိန်မှာဒီနေ့မှာအခုလောလောဆယ်မင်းပြောက်ဖြစ်နေ Kara Rini J ကိုထပ်ပြီးတော့ချလာတယ်ဒါပေမဲ့ final stage ဒါပေမဲ့ Zaman 4ကြီးပေါ်မှာဖြစ်နေတယ် Zaman 4ပေါ်မှာဖြစ်နေတယ်ပြဿနာအဒ္ဒါရွေးကိုယ်တိုင်လည်းအနောက်ကိုအသေးအံပြန်ပြီးတော့ fallback ထိုင်နေ demo ခိုင်လော့ယူလိုက်ပြီးဆိုရင်ငါ့ရဲ့ buff လေးတော့ပေးစားပေါ့နော် second lock ကလည်း Fnatic Onic ပဲဆက်လက်ပြီးတော့ရရှိလို့သွားတယ် Kara နဲ့ရယူသွားခဲ့တာဖြစ်ပါတယ်အဲ့တော့ Aurora second defense ထပ်ပြီးတော့ဆက်လုပ်ရပါဦးမယ်007လားဘယ်သူတော့007ဘယ်သူတော့ Miley Okay UA Bruce ကိုဖမ်းဖို့အတွက်သူပြန်ဖန်တီးပေးခဲ့တာအမှန်တိုင်းပြောရတော့တန်တော့မတန်လှဘူးတိတ်တော့မတန်လှဘူး Bruce ကိုတကောင်အတွက် UA ကနေပြီးတော့အသက်ဆုံးပြီးတော့ပြန်ရယူခဲ့တာကြီးကမတန်တော့အတော်လေးမတန်တဲ့အထက်မှာပါတယ်အခုချိန်ထိဒုံမန်NK ဖြစ်နေရတာလည်းမမိုက်ဘူး Rini J ရသလောက်ပဲ Miley Mega ကိုကာဖို့အတွက်ကိုသူနေ Ray by ခင်းပြီးတော့ပါအကုန်လုံးပြန်ပြီးဖြတ်ထိန်မှုပေးထားတယ် Bottom lane Mega Tower သွေးအပြည့်တော့ကြန့်ရှိနေအောင်ပဲ Top lane မှာ Lock ကအခုမှလာနေတော့မယ်ဆိုတော့ UA ကျနေရတာဖြစ်တယ်အကယ်၍သာ UA မကျသွားခဲ့ဘူးဆိုရင် Bruce ကိုမရှိရဲ့အားကိုးနဲ့သူတို့ဒါသိမလား Second Tower လောက်မှာသွားပြီးအဲ့ Lock ကိုရှင်းလို့ရတယ်ဒါပေမဲ့အခုတော့ရှင်းလို့မရတော့ဘူး Lock နဲ့ဝင်လာတဲ့ down ကိုတော့ခံရတော့မယ် Top lane Mega ပေါက်ဖို့အတွက် chance ကအတော်လေးများပါတယ်009 who 009 009ဘယ်သူတော့009တယောက်မှလည်းမရှိဘူး7လည်းမရှိအော် super fans ကိုပြောတာ0010ဟုတ်တယ် Bruce ကိုခုံပြီးတော့ဝင်လာပြီဒီနောက်မှာအကောင်းဆုံးပဲဒုံမန်ပြန်ပြီးတော့ရှောင်ပေးထားတယ်ဟိုးမှာ manipulation နှစ်ထပ်ကြားရဲကနေပြီးတော့ကတ်တိုးလေးလွတ်တဲ့နေရာနေပြည့်ရတာလဲဒုံမန်အတွက်တော်တော်လေးကိုခက်ခဲတယ် demo guide ရှိကနေပြီးတော့ defend ပေးထားတယ် UL ကြာသွားပြီဒုံမန်မှာ demo guide မှာထပ်ပြီးတော့ကြာတယ်ဒုံမန်တယောက်ပဲကြံတော့တယ် high ground ကိုဘလို့ကာလို့ရအောင်မှာဒုံမန်မှာကြာသွားပြီဆိုမှတော့ပွဲချိန်15မိနစ် fast wipe out နဲ့အတူ game ဒီ game မှာလဲ Onic ကထပ်မှန်ပြီးတော့အနိုင်ရရှိသွားရင်းနဲ့ဒါ 3-1 ဖြစ်သွားပါပြီ3-1ပါလောကလမ်းလျှောက်နေရနောက်ကျရင် booster ပါထည့်ပေးလိုက်လောကိုနှေးရထင်ဟန်စစ်ငင်းကဘလိုတော့ပလူရိုးတောင်ထည့်နေရတော့မောင်ဟန်စစ်ငင်းလေးက YouTube နာမည်တွေပါအောင်ချိန်လို့ Exactly, a huge team effort, and you could already see who's standing on the on the stage. The clear MVP is that King Kong. That does look Kara
And let's double check that later on. Let's double check. Carol Okay, now the MVP. No, it's Kelra. Kelra. They Kelra. all have the same look with the haircut, Rock. That's right. That's Kelra, who is going to be the MVP here. Nigh unstoppable on that Harith. We're looking for him. And you know what? This Harith actually did so much, especially comboed with Super Friends on the real world. Doesn't even need to be a real world. Just slow him down. she did And it does feel like Kelra can do whatever he wants. Yeah, speaking of Kelra, again, the immense positioning that he did. ဒီပွဲကအခု 3-1 ဖြစ်နေပြီဖြစ်တဲ့အတွက်နောက်ထပ်လာမယ့်တပွဲသာနိုင်လိုက်မယ်ဆိုရင်ချန်ပီယံဖြစ်သွားပြီ Is a roam Gatot Kacha, picking up 2 kills. And of course, the swerve into the Phobius pick for Kirk worked wonders for them. All throughout the game, Kirk was very present. Even the panel said, even the desk casters, Leo said this, that Kirk was supposed to be the frontliner, but he became a peel for Fnatic Onic during crucial moments, really disrupting the position of Aurora here. And even Yue had a hard time stealing the real world manipulation. And when those moments came wherein he casted the real world manipulation, he was literally out of position because of the threat of the dive coming in from Fnatic Onic. Yeah, it must have been really painful for Leo to say that, you know what, the hitman, you got hit, man. Yeah, he became hitman. a punching bag there. And again, you can't really blame him too much. It's his Maybe- job. Yeah, that's the job of a high-lows, especially for that last one, where these guys are supposed, they're built to slow you down, stun you up, and whittle you down so hard. And there's very little that actually can save Renegade this time around. Again, so much power here that was exhibited by Fnatic Onic Philippines. Not much of a wiggle room left for Aurora. Looking at the endless of Kirk, the tank, he was really quite tanky, but again, he was still able to dish out a lot of damage. There even came a time that Renegade was really soaking up a lot of damage coming in, not just from Kelra and King Kong. The thing is, there were times where he was taken down just by the 3 of Brusco, Kirk, and Super Prince, and it was more than enough to take down the tankiest hero for the side of Aurora, making quick work of game number 4, 15 minutes and 40 seconds in. Could have sworn Kirk could have been the MVP there as well. Same I thoughts. feel like, you know what, they probably could have picked up the Phobius instead, so that we can maybe just do better in terms I'm of that hungry last there. one. Because, yeah, the high-lows really did suffer so much. Maybe they could have swapped out, a few heroes here and there, maybe made it a lot better for him. That will survive. And this is where in statistics numbers come in. Numbers really don't lie. Renmar mentioned this a while ago. Yeah. Arlot versus Phobius. NBA Indoor Onic ကိုဒီနှစ်အလားလာကောင်းလိုက် regular season အရာဆိုတော့မကောင်းဒါပေမဲ့လည်းplayoff ကြမှာအဲ့လိုမျိုးပြောင်းပြန်နေလုံးနိုင်စွမ်းရှိရဲ့အရာမျိုးတွေဖြစ်သွားနိုင်မလားဆိုတာပဲတခုပဲစောင့်ကြည့်ရပါမယ်အခု Philippine NBA မှာဆိုရင်လည်း Aurora တို့ Blacklist တို့က regular season နဲ့ဒါမတူတဲ့ဟာတွေအများကြီးလုပ်ပြနိုင်ခဲ့တယ်ပေါ့နော်အဲ့ဒါမျိုးဖြစ်သွားနိုင်လားဆိုတာတခုကိုတော့ကြည့်ရပါမယ်ရှင်အင်ဒိုပွဲကမလာသေးပါဘူးအင်ဒိုပွဲက23ရက်နေ့ကျမှလာပါမယ် And while they were waiting for the spike, Fnatic Onic Philippines was taking all of these objectives, Everything. all of these board fights, the turtle fights. It went to their favor. It was very hard to climb out of it. And there was a moment wherein you thought Aurora's window was really quite opening, wherein they were able to force out a lot of ultimates for the side of Fnatic Onic. Even the AOG was used defensively, but the problem was, but the problem was the slows coming in from Super Friends was Kelra's dominance again. They were able to take down Renegade and eventually Edward. Then they got the second Lord. After that, you know that it was just time standing between Fnatic Onic and winning game number 4. Yeah, it was so simple for FNOP. All they needed to do was Void Crystal and maybe another layer of protection there with the real 3-1 မှာ Onic နိုင်နေပါတယ် 3-1 မှာ activate Kelra this time around. And when Kelra gets activated, you saw how deadly it could be. Yeah, really, again, the gold standard performing at the highest level. That's right. Throw it over to our analyst. I think Renmar is there as well. Take us through it. Thank you so much, panels. Renmar here, still joined with Wolf for a very special live episode of the Ocho Kahatang podcast. Little thing for you there. So I asked you this before we went into here, the burning question. Why pick the Arlot over the Phobius in the last 2 picks for... နာမည်ခေါ်ပေးပါ Maybe လား they're afraid of the Two fact that they Tango have Minglawa. those 2 high HP heroes that kind of want to stand in front of the alpha, a box type hero that also deals
true damage, HP based, true and HP based damage. It's probably why they wanted Arlet's displacement, I guess. All right, yeah, that makes a lot of sense because once Phobius goes in there, will be susceptible to the alpha, but then again, the burning stat is that the Phobius has completely dominated Arlott all throughout the season, 6-0. Looking at the goal difference, it was just tough. You think there could have been a scenario where the goal difference wouldn't have been this so It's difficult to say that. Fena Draft male. wise for Fnatic Onic, their composition. 5ပေ6ကပူတာလားဟဲ့ They played so perfectly that they kind of accelerated Ayan, the dahil game. bigyan ko na, They're in the mid game, but Aurora still in the early game. That's what I felt like. And also, it's difficult to deal the damage. မင်္ဂလာပါ2000 FA ဟန်စင်ငိမ့်လေးမင်္ဂလာပါ You don't pick up Valentina when going up against Alpha. Typically, you pick up Alpha after the Valentina. This time, they pick Valentina after the Alpha, which kind of made it so that if you're looking at the early game, it was Suyu, there was Valentina, and then they have Arlott. They have a lot of stuns. ငါတို့တွေလေဘလောက်တောင်ဒီဖိလစ်ပင်းပွဲကြီးကြည့်ရအန်တိုနီလဲဆိုရင်အဲ့ဒီ game 3 draft ကိုကြည့်ရနဲ့ဟာလို့ Aurora တပွဲပြန်ပေးတော့မှလားမသိဘူးဆိုပြီးတော့တွေးလိုက်တယ်ဒါပေမဲ့အော် game နဲ့ရောက်တော့ hot body လောက်တယ်တစ်ချက်လေးတစ်နေရာလေး throw ချလိုက်တာတန်းရှုံတော့ထင်းတဲ့အတိုင်းပဲ game 3က Aurora ဒါပေမဲ့ငါတို့ခံမှန်းချက်မမှားတော့ဘူးဆိုရင်တော့ 4-1 နဲ့ဒီလာမဲ့အခုလာမဲ့ပွဲက Onic ထပ်ပြီးနိုင်သွားပြီးတော့ champion စိမ်းအဖြစ်နဲ့မြင်ရဖို့များမယ်လို့တော့ထင်ပါတယ်ရှင် 3-1 ဆိုတော့အခုနေရာလာမှာ game 5ပေါ့နော် Pero syempre, bago ang lahat, baka naman, Fuego Gaming, welcome! Hello po. O, kamusta naman ang vibe dito sa MPL Arena? Ito sobrang solid ng mga nandito ngayon at sobrang energetic nila. So you're Sobrang energetic streaming. nila. Nag-restream ka right now. What's happening here? Nag-stream ako ngayon, nagla-live ako ngayon sa live venue. Ganun. Imbitahan naman natin lahat ng mga So manonood. sa mga nanonood dyan, ayan, pwede kayong manood sa iba't ibang mga streamers natin. Ako po, nakalive ako sa TikTok. Ayan, hello po sa inyo lahat. You know, I love your analysis. I love your voice. Thank you po, So thank ano you. masasabi mo tungkol sa mga pick and bans na nakikita mo ngayon sa ating grand finals? Analyze this, Fuego. May, nakakatuwa yung ginagawa ng Aurora ngayon kasi nung Game 1 and Game 2, sila yung nakakakuha ng early game. As in, sila yung dominant sa early game. Pero pagdating sa late game, dun sila nababawian ng Onic. So, itong Game 3, nakabawi naman, baliktad naman nangyari. Early game naman ng ang Onic, nakabawi naman ng Aurora. Parang ganun yung mga nangyari ngayon. So, dito sa pinaka-last match na nangyari, isa sa mga naging magandang pick ng Onic kaya sila nanalo sa game na yun yung Phobius. Na talagang nagbigay ng malaking space and maraming crowd control at damage sa kanilang team. So kung magpe-predict tayo ngayon, predict si time. Ano ang prediction mo? Score. Score? At sino? Hirap eh. Tropa ko yun lahat sila. Pero prediction based on what you're seeing. Doon sa analysis, may facts tayo dito. Feeling ko si nandyan ba si Chantel? Siya ba yung Nandito si Chantel, yes. Siya ba yung nagkakas? Siya yung nagkakas. Pag si Ma'am Chantel yung nagkakas, umaabot ng last Game round eh. 7. Game 7 eh. Oh, kaninong team? Feeling ko ito ay 4-3. 4-3? Kanina. No! Favor of... Wow, 4-3 Okay, so le. feeling mo, Onic. feeling Okay, ano naman ang masasabi mo sa ating mga grand finalists? Mensahe naman dyan. Sobrang galing nyo. Good luck sa inyo sa ginagawa nyo. At syempre, alam ko sa M6, mas lalo pa nilang gagalingan at itataas ang bandera ng Pilipinas. That's right, M6! At kung hindi niyo pa siya napafollow, baka naman. Now we're gonna head back to our panel. Yes, Pasa. thank you. Hannah, pasa.
မိုက်တယ်နော် restrain ကိုဒီ official ပွဲမှာအနောက်မှာထိုင်ပြီး restrain လုပ်နေတာ share ပဲ Maybe, yes. I don't know the right translation. No, but then It just that's says right. maybe, right? Maybe. It just means maybe. And a big friend of MLBB, that's Fuego. He gives a lot of analysis, a lot of tutorials over on his, I think, YouTube and TikTok. So do check him out. No joke, you learn a lot about MLBB. If ချီမီပြောပါကြီး shout out to him and everyone watching and all the restreamers. You know what? MLBB would be nowhere near as big as it is without all of our restreamers who make this game what it is right now. The passion, we can feel it. The time that you spend watching and playing the game. Yeah, our content creators, everyone really makes up adds a lot to our community. So we're all very grateful for you because every time a new patch drops, I always watch your videos. Yeah, and they're the reason why the PH server is one of the hardest servers. Oh yeah. In the whole world, and you guys are also part of the reason why ML is one of the biggest esports games. Again, 1.3 billion views. Yeah, actually, that's true. I mean, if you want a shortcut, if you don't want to read the patch notes, they'll do it for you. Yeah. Even we use them. Sometimes it's so easy if someone's already working round the clock to research, and then you watch it. And look at this, global kills for game leaders. We got Kyrie, another guy clad in yellow. Yeah. Right up there. And alongside Max. And of course, King Kong is joining them as well. Beautiful stats here from globally recognized players. Yeah. If I'm not mistaken, if Adoryu made it to the grand finals, he'd be in the stat line. But since he's not here, of course, the regular season MVP King Kong, who's just been an absolute killer. Again, revisiting the stats preparing for this day, I was reminded that King Kong is undefeated as a Roger. 7-0 this season. Oh, that was when? Until what week? Until Roger started disappearing, like around week week 4, week 5. Yeah, exactly. And again, these are very respectable numbers. King Kong, despite being relatively newer compared to these guys, are actually quite on the rise. And Kyrie versus King Kong. Oh, I hope we get to see it. I wonder. I want to see it. I mean, I know the competition in MPL Indonesia has really increased with the rise of RRQ, Team Liquid, ID, BTR as well. Fnatic Onic didn't find their consistent footing until the end of the regular season, but yeah. Yo, the KK duo, they got a message. I think they really want to see something on the other side of the world. Let's watch this. Kasi wala, gusto lang sila talunin. Hindi namin masyado iniisip yung pressure and nung dinominate namin yung regular season. Kumbaga, etong playoffs na to, bago to eh. Kumbaga, parang walang score dito. Kumbaga, walang dart in one, walang labang, walang lahat pantay dito sa playoffs. Kaya, tingin ko walang pressure sa amin yung pagka-dominate namin. That is the mindset of a true champion. There is no stats, no numbers. You and your opponent on the battlefield, that's all that matters. Yeah, you treat them equally, you defeat them equally, you always give your best. And the KK connection, really looking forward to facing Onic Indo. Honestly, I think that the more people see just how dang good Fnatic Onic Philippines is, they're really getting globally recognized, that it's a dream match now at this point. You want to see Super Friends go up against Sans. You want to see Kiboy go up against Brusco, Kari versus King Kong, CW versus Kelra. You know what I want to see? What? King Kong versus Sekais. Oh yeah, that's another dream match. That's a whole Yeah, completely different dream match. Who's the better fanny? Comment down below. Okay? And of course, be part of the digital transformation in the world of connectivity. You can say hello to convenience, flexibility, and local connectivity with Smart Prepaid eSIM. Now available for digital delivery through the Smart Online Store for only 99 pesos. So get your Smart. ညီတို့တွေတောင်းပန်ပါတယ်အဲ့လိုမျိုးကြီးလာမမေးပါနဲ့လည်းမလုပ်ပါဘူးရှင်ကျေးဇူးတင်ပါတယ် From all of the watch parties happening all around the Philippines, we got one on UP Town Center happening in Quezon City. They represent Luzon. We got one on Festive Walk Mall in Iloilo City, walking up for Visayas and MMC. La Navy, no drop. Mindanao. There you go. Huge shout out to everyone, and we hope you're all enjoying the fun, the action, live and on site. Right I love it. I love the Mindanao watch party. The Mindanao watch party looks lit, man. Really lit. I mean,
they have the complete set. The what do you call that? The clappers. The clappers. They got clappers. They're so compact. I feel like there's so many people there. Yeah. No, there were like an even a bigger group of people standing behind the people sitting down. Yeah, I mean, people are waiting. So big shout out to all the Auroras as well, who's supporting on KMC Armstrong Cafe in the Grand Finals watch party. I know you guys are probably busy like this right now. Oh yeah. Make sure you make yourself heard, okay? Because they need the support. The players up on the stage really need your support if you are one of the Auroras. All the incantations, all of the... ပွဲရရှုံနေရတယ်ပွဲရရှုံနေရတယ်လားစားပြီပွဲမှာမရှုပ်ပါဘူးရှင်တစောင်းမုံလာစံ2ရက်နေ့ပြည့်စီရဲ့ဘာကြီးလဲတစောင်းမုံလာစံ2ရက်နေ့อ่ะဘာဖြစ်လို့ဘယ်ရလဲတဲ့မကြခင် FA လို့ပြောလို့လဲဟုတ်ပါတယ်ဟန်စင်းငိမ့်လို့ပဲစိတ်ကိုအဲ့လိုမျိုးထားရမှာပေါ့နော် FA လို့ပြောလိုက်လို့စိတ်အားငယ်စရာဝမ်းနည်းစရာဘာတစ်ခုမှမရှိပါဘူးလောကကြီးကိုသာသနာပြုဖို့အတွက်ရောက်လာလို့ပဲနိဗ္ဗာန်အဲ့လိုပဲတွေးပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုလိုက်ကြပါရှင်အင်ဒိုဘွဲက23ရက်နေ့ပါစားပြီးပြီလားဆိုတော့စားပြီးသွားပြီနေ့လယ်စားညစာတော့မစားရသေးပါဘူးညစာစားဖို့အတွက်အစင်လေးတစ်ယောက်လောက်လှုပ်ပေးစမ်းပါဇလွန်ကဝါဇလွန်တော့မရောက်ဘူးရောက်ဘူးလားမရောက်ဘူးလားလည်းမမှတ်မိဘူးမရောက်ဘူးလားဘူးဆိုတော့သိကြတယ်ဘယ်မှမသွားပြစ်ခဲ့တာနိုင်ငံရေးကောင်းတော့အချိန်နေတော့ကြတော့ပတ်စံမရှိဘူးပတ်စံရှိတဲ့အချိန်ကြတော့သွားလို့ရလို့ရတဲ့ဘယ်လိုရမလဲတက်နိုင်တဲ့အချိန်ကြတော့သွားလို့မရတော့ဘူးအမလေးတော့ကြောက်ပြီM6 ကဘယ်တော့လဲတဲ့ဟိုကြရင်အခုလာမဲ့ဟိုနိုဝင်ဘာ20လား21လား something ပဲကဲအားလုံးပဲစောင့်မျှော်နေကြတယ်ဒီပွဲအဆုံးသတ်ဖြစ်သွားမလား game number 5လာပါပြီgame number 5ထီလာရောက်ဘူးလားဆိုထီလာတော့ဘာကိုပြောမိထီလာကိုပြောရလားမိထီလာတော့ရောက်ဘူးတယ်နေဘူးတယ်အဲ့မှာ6လလောက်တော့နေဘူးတယ်မိထီလာမနေ့မျိုးတော့ရန်ကုန်ကလူတွေအဲ့လိုနေကိုသွားတဲ့အခါမှာဖြစ်တဲ့ feeling ကအရန်ပြင်းတယ်ဘာကိုရီးယားနေကမဟုတ်တဲ့အခါကျတော့သိရမလားတနေ့နေ့ဘာမှလုပ်စရာမရှိဘဲနဲ့ထိုင်ပြီးပြဟိုကိုလုပ်ပေးနိုင်တာပြင်းဖို့ပဲရှိရဲဆိုတဲ့အရာတစ်ခုလိုမျိုးဖြစ်နေတယ်အသက်ကြီးလာလို့သွားနေရင်တော့မသိဘူးပေါ့လေငယ်တုန်းကတော့ပြင်းတယ်တော်တော်ပြင်းတာအခါကြီးရကြီးဒီနေ့အခါကြီးရကြီးလားမနောက်ပါနဲ့ကူအောင်တိုင်းချင်းနေရကောင်စိုးလေးတဲ့အိဆက်ဘလို့ယူတယ်နေကအဲ့လိုအစားခံနေလို့အဲ့နာမည်ရွေးလိုက်တာပွဲမှာ sorry play style နဲ့ run တွေမှာ pro sorry play style နဲ့မတူကြဘူးတော့တယ်ဘာကွာသွားလဲ run sorry ဆိုရဟာအကုန်လုံးကပေါ့ပါပဲသိရမလားရှုံးရင်ကျဲတစ်လုံးနဲ့ရှုံးရင်ကျဲတစ်လုံးနိုင်ရင်ကျဲတစ်လုံးဒီလိုပဲသွားကြတာလေအပျော်ပဲသွားကြတာ pro ပွဲတွေမှာကြတော့စနစ်တကျဖြစ်သွားတယ်ဟိုငါတို့ရက်ကွက်ထဲမှာဘောလုံးကန်တာနဲ့ pro ပွဲတွေမှာကန်တာနဲ့မတူတလို့မျိုးပေါ့ဟဲ့အဲ့လိုမျိုးတော့ကွာတာပေါ့ဟုတ်ဘူးလားထီလာမှာဒီလောက်ပျော်စရာကောင်းတာဟဲ့မဟုတ်ဘူးလေကိုရီးယားနေခံမဟုတ်တော့လေဘယ်ပျော်မလဲလို့သိ
သိလားနေကမဟုတ်တော့ဘယ်ပြောမလဲလို့နော်ရန်ကုန်ရောက်ရင်ပြင်းနေတယ်အဲ့လိုပဲလေဒါတော့ကိုနေရဲ့ကိုကဘယ်နေရာလဲဆိုတဲ့ဟာပေါ့မူဒီရောပြင်းနေပြောရဲဆိုတာ fan ဖြစ်အောင်နေရဘလို့နေရဲဆိုတဲ့ဟာဖြစ်လာတာလေဒါပေမဲ့ပြောလို့တော့မရဘူးခုဒီမှာမိတ်ဆွေသွားနေကိုလည်းပြောရင်ပြောမှာပေါ့ဘာလို့ဆိုတော့အိမ်နဲ့အိမ်ပြင်ကထွက်တဲ့လူမှမဟုတ်တာတဘာဝနဲ့အရောဝင်ကြည့်ပါနေဘက်တွေကပျော့ပါတယ်ဒါပေမဲ့စိုးတာဘာလဲဆိုတော့ရန်ကုန်မှာလူနေတဲ့ရန်ကုန်ရဲ့ style နဲ့အဲ့လိုနေရဲ့ style နဲ့ကမတူဘူးလေကိုရီးယားကြောင့်ရန်ကုန်ရဲ့ style နဲ့ကို fan ဖြစ်တဲ့ပုံစံအသားကျနေပြီးသားဆိုတော့နေသွားတဲ့ခါကျရင်တော့နည်းနည်းတော့သိရမလားဘာလို့လောက်ရမှမသိဘူးကိုတရှိကနေပြီးရှေ့တော့ပြေးတစ်ခုခုတဲကနေပြီးလမ်းမညွန်ပေးအကောင်ကပြင်းစရာကြီးဖြစ်နေရောပလွေရိုးစောင်းထားနေရဲ့ဟေ့ဒီပလွေရိုးကတော့နာကျင်နေပြီတူပါရပါတယ် no thank it's okay လာကြည့်ပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်တယ်အဲ့တော့ဒီနေ့မှာ live stream ကိုပြီးအောင်မကြည့်ရသေးဘဲနဲ့ဖုန်းပိတ်ကုန်သွားတာတို့ data ကုန်သွားတာတို့ဖြစ်တဲ့လူတွေရှင်အောင်ပြောပါဖြည့်ပေးပါမယ်ရှင်ပြောချင်းမြောက်ရီလာလေတဲ့မြောက်ရီတော့မရောက်ဘူးဒဝဲရောက်ဖူးလားဆိုဒဝဲကရောက်ဘူးတယ်ဒါပေမဲ့မမှတ်မိရဲ့အချိန်တော့ငငယ်တော့ကော့တောင်းမှနေဘူးတယ်ကော့တောင်းအုတ်ကြီးဘက်ကန်အနိုင်ပဲဟဲ့ငါဒီနေ့ Fnatic Onic နိုင်မယ်လို့ပြောထားတာလေအဲ့ဒါငါ့ကိုဘက်ကန်မယ်ဆိုတော့ကျန်တဲ့3ပွဲမှာ Aurora ကြီးပဲ3ပွဲလုံးတောက်လျှောက်နိုင်မှပဲရမယ်အဲ့လိုဖြစ်ဖို့အတွက်ဆိုရင်လေမလီလွယ်တာမှမဟုတ်တာ Big Man လေးတော့နည်းနည်းလေးတော့ delay ဖြစ်နေပါတယ်ခဏလေးစောင့်ပြီနော် Chelsea fan နေရှိလားလို့ကြိုက်ကြေးတယ်ဟာဘယ်လိုတော့လဲရန်ကုန်ပဲမြို့နေရလဲတောင်းကလာပါနေဘူးတယ်အမှန်တိုင်းပြောရင် live ရဲ့ family နဲ့ပတ်သက်တဲ့ပျော်စရာကောင်းတဲ့အမှတ်တရဆိုတာအဲ့ဒီကော့တောင်းမှာပဲရှိခဲ့ဘူးလားlive မှာအဲ့လိုမျိုးကိုအမေအဖေနဲ့ပျော်စရာကောင်းတယ်နေခဲ့ဖြတ်တန်းခဲ့ရတယ်မိဘစုံစုံနေနဲ့ဖြတ်တန်းခဲ့ရတယ်ဆိုတာအဲ့ကာလတခုအဲ့2နှစ်လားမသိဘူးဘယ်လောက်ရှိမလဲဆိုရင်ခင်တာဂရန်မပြီးတပြီးပေါ့ကွာ1တန်း2တန်း3တန်းအဲ့3နှစ်တာကာလလေးပဲမိသားစု family life ပျော်ပျော်ရွှင်ရွှင်ဆိုတဲ့ဟာလေးကိုအဲ့ကော့တောင်းမြို့မှာပဲအဲ့ဟာလေးပဲရှိခဲ့တာအဲ့ရနေပြီးတော့3တန်းရန်ကုန်ပြန်ရောက်တယ်5တန်းအဖေဆုံးတယ် second year အမေဆုံးတယ်အဲ့ဒါရဲ့နောက်ပိုင်းမှာ family life ဆိုတာမသိပါဘူးရှင်ကိုယ့်ရဲ့ family ဆိုတာအဲ့ဒီကာလရဲ့ပြီးရဲ့နောက်မှာအပြင်မှာရှိရဲ့ကိုအပေါင်းအသင်းတငယ်ချင်းဒီလိုမျိုး second family ပုံစံမျိုးပဲရှိခဲ့တာပါဘန်စကားတွေအတော်တက်နေပြီအုတ်ကြီးကိုကြည့်ရောမှာဖုန်းမေကုန်ပြီတကယ်လားတကယ်ကောင်းတာလားဖုန်းမေကုန်ပြီဆိုရင်တော့ကျမကို live stream လေးကို Facebook ကလူဆိုရင်တော့ live stream လေးကို public လေး share ပေးလိုက်ကျမအခုမှာ data လှမ်းပြီးတော့ဖြစ်ပြီးမှဘာ sim ကတ်လဲdata ဖြစ်ပြီးလို့ရတယ်ဖုန်း sponsor ပေးကြရတယ်ဖုန်းက player တွေကိုအပိုင်ပေးရလား no player တွေကိုအပိုင်မပေးပါဟာလက်ခွန်းလား drop ကြီးမမြင်လိုက်ရဘူးဘာကြီးလဲငါ drop ကိုဟိုအနောက်မှာပဲသူတို့က drop သွားတာရှေ့မှာမပြပါဘူးမနေ့ကလိုပဲလုတ်ပြန်ပြီဟဲ့လုတ်ချလိုက်ပြန်ပါပြီကွယ်ကိုရီးယားမသိဘူးရှေ့မှာအောက်ကဟိုပုံလေးပေါ်လာတာကိုထိုင်ပြီးတော့မော်တော်နဲ့ထိုင်ဆောင်နေတာပလေးဝရတယ်ငါတို့ကဲဆိုတော့အခုဒီကပဲကြည့်လိုက်တာပေါ့နော် Carrot ကလင့်မှာတဲ့တစ်ဖက်မှာတော့ yes အာကျူဝင်ပူးသွားပြီဦးကြဝင်ပူးသွားပြီSicilian ဒီအခုလက်ရှိအမှကြည့်တလောက် NBA မလေးရှားတော့မသိဘူးပေါ့နော် NBA အင်ဒိုနဲ့ NBA ဖိလစ်ပင်းမှာSicilian draft ကအာကျူပြီးရင်ဒါဒုတိယမြောက်ပြန်ပြီးထုတ်သုံးလာတဲ့ပွဲလို့တော့ထင်ပါတယ်ထိုင်းမှာဆိုတော့မ
ngà nó không không lại mà nó không không lại mà nó có tao mà bây giờ mình chừng lại mình chừng chúng ta nhìn phải theo theo với miêu sinh ra chỉ xem mà đó nghe nói em thấy cái gì này giàu cô đi học thế toa mày bự là mày bị vậy là mày xíu rồi ấy à anh miêu đi đại lý biến toa rồi nào mà anh ấy trong tất cả lâu cái gì cha bị ông ấy này mày thấy mà bài ấy rồi toa mình chừng bố số đấy ok cô này mà nó mình lấy đi trên này dưới này lấy tao nhá lúc mà nói là Sicilian play style được bao gồm lấy chỉ mình thấy Sicilian á ta chỉ anh ấy chỉ được xếp nhiều nhiều chỉ à tôi cái á ta chỉ cả tôi range cả lâu à away from range là của tôi biểu chạy phát sao rồi bảo rồi à cho phát sao rồi order rồi ultimate là về range cả chạy à Sicilian cho tôi cái spirit ở cầu long à range cả chạy lâu sống là của tôi làဖြစ်တဲ့အတွက် away ရှိနေရကောင်းတယ်အရင်ဒုက္ခပြီးလို့ရတယ်အားနေချက်အနာအကက်ခံရင်တော့သိတာပဲနော် scale 1 2ကအစသူ့နားမှာကပ်ပြီးတော့ချလို့မရတဲ့ဟာဆိုတော့အနာအကက်ခံလိုက်ရရင်တော့ तू ကဟိုဒုက္ခများရဲ့အထဲမှာပါတယ် ultimate default ကတော့တစ်မျိုးပေါ့နော်ဆိုတော့ခုနေမှာနောက်ဆုံးလက်နက်တစ်ခုတော့ Aurora ထုတ်သုံးလို့လာပါပြီဆိုတော့ King ကောင်တာတယ်တော့စာပြလုံးနေတဲ့အချိန်မှာ Spear ကြီးနဲ့ပြေးပြီးဝင်သွားတယ် Renny J ဘေးနားမှာကယ်ဖို့ကြိုးစားရဲဆိုမဲ့ Edward ကိုတော့ကယ်လို့မရဘူး Demon ခိုက်မှာထပ်ပြီးပါမယ် Brusco be like အမြဲတမ်းနော်အဲ့ဒီရီတန်ဆိုတာဒီကောင်ပဲထင်းကေးကောက်တဲ့နေရာတော့ Brusco ကကျွမ်းသလားမမင်းနဲ့ MVP မရတာလေးကတော့မမင်းကြီးတာ MVP ကတော့သူရနေရမယ်ဆိုရင်သူတို့ဘက်ကဘယ်သူပဲရတာများလဲဆိုတော့Kara တို့ Demo King ကောင်တို့ရတာမျိုးပိုများပါတယ်ဗောနော်။ကဲခုနေ့မှာတော့ 2Z နဲ့ Fnatic Onic ဘက်ကနေပြီးတော့ဦးဆောင်နေသေးပါပဲ။ Demo Kai အခုဒီနေ့ပွဲမှာစုယူတွေအဲ့လောက်မစွာနိုင်ဘူးဆိုတာလေးတခုတော့မြင်ရမယ်။နော်။အဲ့တော့ခုချိန်မှာก็ตามมาချင်းနေမှာဘယ်မကောင်းပါဘူးတော်တော်များနေရာတွေမှာမကောင်းအောင်ဒုံမန်စမတ်ဖုန်းနဲ့ကာရာစီကိုလိုက်ပြဖြဲဖို့ကြိုးစားအောင်မလေးနော်နားတယ်ကလင်းဒမ်မိတ်ကလည်းတော့ရှုပ်လို့တော့မရဘူး item 2ကွာ3ကွာလောက်ပြီးသွားပြီဆိုရင်တော်တော်ဆိုးရတယ်မှာ Renny J ကိုဝင်ဖြတ်တယ်ပြတ်တယ်ဟဲ့အဲ့လောက်ထိပျော်စီကွေးနေတဲ့ squishy draft ကိုဘယ်သူ draft ပေးလိုက်တာလဲငါခုမှကြည့်မိရကြဟမ်တိတ်ချကြည့်ရင်တေးချာကြည့်ရင်ဘာကြီးလဲဆိုတော့ Raffala ရဲ့ Sicilian ရဲ့အရန်ကိုပျော့လုံးသွားကြည့်အဲ့ဒီမှာ Herrick ကဘာလို့မာပေးရမှာဟလား stand အားနေတာပဲ ယူရဲ့ Sicilian stand ကိုပဲအသားပေးပြီးတော့သူတို့စော့မယ်တယောက်တည်းရဲ့ stand ကိုပဲအားကိုးမယ်ဆိုရင်ဘလို့မှအဆင်မပြေတဲ့အထဲမှာပါတယ်တစ်ဖက်မှာပြန်ပြီးတော့ကြည့်မယ်ဆိုရင် Spear Alpha ခဏလေးမေးထားလိုက်ရတယ် Cut ရှိမယ် Brusco ရှိမယ်ဒီလိုမျိုး stand တွေအများကြီးအရန်များတဲ့ကောင်တွေကိုသူတို့ကဒီ utility mobility အားတွေနဲ့ပြန်ပြီးဖြည့်ရှင်းမှုအတွက်စူးစမ်းလာတာပေါ့နော်အမှန်တိုင်းပြောရင်တော့တော်တော်လေး risk များတဲ့ drop တစ်ခုကိုထုတ်လာခဲ့ပါတယ် top lane မှာအခုနေမှာဆိုရင်ဒါ buff တွေလဲ Demon Kai ရဲ့ buff တွေလဲ white ခံနေရတယ် King ကောင် level 8 Demon Kai level 6ဖြစ်ပါတယ်ဆိုတော့တာတယ်ထွက်တော့မယ် first starter တော့ပြီးသွားပြီ second starter Aurora လာပြီးတော့ရယူနိုင်ပါမလား Network က 4K တောင်ကွာနေတာဟေး 4K တောင်ကွာနေမှတော့အဲ့ဒီ starter ကိုစဉ်းစားမနေနဲ့စိတ်ကူးမနေနဲ့တော့အားလေးမှာနည်းနည်းများတာမလားဆိုပြီးယူလာခဲ့ draft တစ်ခုဆိုပြီးမဲ့လည်းဘလို့မှအဆင်ပြေမနေခဲ့ဘူးဒီအတွက်ကိုတာတယ်ရလဲ honest ပဲရောက်သွားပြီးတော့အခုနောက်ထပ်ထွက်မှာကနောက်ဆုံး last starter second 100ဆိုတော့စောင့်အောင်ပါဗောလေ Brusco ကတော့သူ့ရဲ့ချောင်းကဒီပွဲမှာတော့ညှော်နေရယ်ဆိုပေမဲ့လည်းအချိန်တိုင်းတာတစ်ခုရောက်လာတဲ့အချိန်ကျရင်သူ့ impact ကကျသွားမဲ့အဲထဲမှာပါတယ်ဟိုမှာ purify 3ကောင်ဆိုတော့ Renny J ရော U ရောဒုံမန်ရောသူထိလို့မရဘူးဒါပေမဲ့သူ့အနေနဲ့ purify တောင်းမေးလို့တော့ရတယ်အနောက်ကလိုက်လာမယ် King ကောင်နဲ့ Super Fans ပေါ်တော့အများကြီးမှုတည်တယ်ဒါပေမဲ့ Super Fans ကဒီပွဲမှာအလောက်ထိမျှနေတဲ့အချိန်လေးဆိုရင်လောက်ကွက်ထွက်ဖို့အတွက်နည်းနည်းတော့ခက်ခဲမယ်အထင်မှာပါပါတယ်ဒီပွဲလဲသွားပြီးတင်ပါတယ်တဲ့ Aurora လား Aurora ကSicilian late game တော့နားတယ်မှန်တယ် late game ဆိုရင်တော့တအားနားတယ်ဒါပေမဲ့ stand အားနဲ့ပြဿနာတစ်ခုဘလို့ရှင်းပါ Sicilian ရဲ့ scale to stand about ထဲနဲ့သူတို့တပွဲလုံးကိုသူတို့တွားမလို့စဉ်းစားနေရလား Aurora draft မှာအဲ့ဒါကြီးglue pick ကိုတော့အမှန်တိုင်းပြောရရင်တော့တိတ်တော့သဘောမကျဘူး
တိတ်သဘောမကျဘူးဆိုတဲ့စကားလုံးထက်ဆိုင်တော်သဘောမကျပါဘူးရှင်လို့ပြောရင်တော့ပိုအဆင်ပြေမလားပေါ့နော်UB style ကိုပဲပြန်လဲပြီးဦးတည်လာ utility drop ကိုပဲဦးတည်လာတယ် Edward ကိုရိုင်ကလည်းတစ်ဖက်မှာ Kara နှမ်းပြစ်လိုက်ရင်ခုနေလောက်မှာကလေးကိုတော်တော်လေးနာတဲ့အနေထားတွေတော့ရှိနေခဲ့တယ်နောက်အချိန်တွေကတော့အခုဒါ20နဲ့15နဲ့ဆို 5k ဆက်လက်ပြီးတော့ကွာနေတော့မှာပဲ 5k ကွာနေတော့မယ်ဒီဘက်မှာ Onic ဘက်ကိုကြည့်မယ်ဆိုရင်တော့ဟိုဘက်က stand နေတဲ့ condition တစ်ခုမှာအကုန်လုံးတော့ flicker တွေနေရွက်ကိုစီပွဲထွက်လာကြပါတယ် UL ဒီဖွင့်ပြီးတော့ပြေးနေရပြီဒီဘက်မှာ buff Demokai သူ buff ကိုတော့သူစားခွင့်ရခဲ့ flicker over shadow Edward တန်ပြီးတော့ပျောက်ခဲ့တော့ K ကိုရသွားခဲ့ပြီဒီနောက်မှာဆိုရင်တော့ဖြင့်တစ်ဖက်မှာလည်းရာတစ်ခေါက်တစ်ကောင်တော့ပြန်ပြီးတော့ယူနိုင်ခဲ့ ESP 2ကောင် 1-for-1 trade ဆိုပေမဲ့လည်း mid lane အနေထားမှာဆိုတော့ဖြင့် Fnatic Onic second tower ကိုပါရိုက်ချိုးသွားခဲ့ပြီပဲဖြစ်ပါတယ်ဒါအရန်စောနေသေးတယ်လို့မထင်ဘူးလားအရန်စောနေသေးတဲ့ကာလတစ်ခုမှာအဲ့လိုကြီးအဲ့လောက်ကြီးရကြတော့နည်းနည်းတော့အဲ့လောက်ကြီးကြမင်းကနည်းနည်းများတာပေါ့နော်ဒီမိုခိုင်ရသလောက်လေးတော့ defend ထားပါတယ်ဒါပေမဲ့ top lane ရဲ့ second tower ကလည်းတော်တော်ကြီးကိုရိုင်းနေတော့ဖြစ်နေခဲ့ပြီနောက်ဆုံး last started spawning တော့ဖြစ်နေပြီဆိုပေမဲ့လည်း Aurora အဲ့နာကိုသွားဖို့အတွက်ဘလို့မှစိတ်ကူးမရဘူးစိတ်ကူးလို့ကိုမရဘူး 5k กว่าနေရနော်ထပ်ပြီးတော့စိုက်မယ်ဆိုရင်တတရဖို့ထက်ဆိုင် gang game တစ်ခုလုံးလိုက်ပြီးတော့ team game ပြန်ကောက်နိုင်ရင်တော့အခြေအနေလေးမစိုးလောက်ဘူးတော့ထင်တယ်ဒါပေမဲ့ဒီတိုင်းဆက်သွားနေရင်တော့တောက်လျှောက်ဆက်ပြီးတော့အဖိခံနေရအောင်ပါပဲtop lane Brusco Demokai ရဲ့ buff jungle footage တွေတောက်လျှောက်လိုက်ပြီးတော့ကြည့်နေခဲ့တယ် UA spell ကိုမိတယ်ဆိုပေမဲ့လည်းအဲ့ဒီချောင်းကအဲ့လောက်မနာဘူးအဲ့တော့ UA level 8မှာBruce ကလည်း level 8 level ချင်းသွားမြနေတဲ့ condition မှာဒါ Aurora အနေနဲ့ဗတ်ပေါင်းဆောင်ကနေပြီးတော့နှိမ့်နေခဲ့တာလေးတော့မြင်တွေ့နေရပါတယ် Demokai level 10 King အောင် level 12 Gold Lane အနေနဲ့ဆိုလည်းအတူတူပဲ Demokai Aurora အတွက်နောက်ဆုံး last starter ကိုတော့ရအောင်ယူပေးခဲ့နိုင်ပြီအဲဒီနောက်မှာ Doman ပြန်ပါသွားတယ်တိတ်တော့မထူးလာဘူး Edward ပြန်အစင်းမှာ King အောင် Gold ကနေပြန်အစင်းမှာအသက်ပြန်မပါလာခဲ့ပါဘူးဒါအပြင်မှာ Demokai ရဲ့ buff ထပ်ပြီးတော့ white ခံရတော့မယ်အောင်မလေးလိတ်တကောင်ငန်းလိုက်တာနှစ်ကောင်ကျသွားတယ်နှကောင်ကြတဲ့အထဲမှာဒုံမှန်မှာတိတ်သွားတာကြီးကတော်တော်ကြီးကိုစိုးတယ်လို့တော့ပြောလို့ရပါတယ်ဟုတ်တယ်လိုင်းကထစ်နေပြီလားဟုတ်တယ်ဆက်ပြီးတော့ထိန်ဖို့အတွက်ကတော်တော်ခတ်မှာပဲခတ်မှာပဲတကယ်မလွယ်လောက်ဘူးဒါပေမဲ့လည်း high ground defense ကတော့ Sicilian နဲ့ဖြစ်တဲ့အတွက် high ground defense တွေကတော့မစိုးဘူးပေါ့နော်ဒါပေမဲ့တက်မပါတဲ့တပေါက်တော့ရှိတယ်အဲဒီတော့ဖင်ပိတ်ပြီးတော့ defend ရင်တော့ရမယ် bottom lane second tower လားကြည့်မနေနဲ့တော့ပါသွားပြီစဉ်းစားမနေနဲ့တော့ Kara level 11မှာ Doman level 10 Kara ကမကြခင်မှာ12ရောက်တော့မယ် Doman ဝယ်10ပဲရှိသေးတယ်အဲ့တော့ level 20နီးလောက်သွားပြီးတော့ဟာနေတာ Milane manipulation ခင်းပြီးတော့เนาะ Doman ကိုလှမ်းပြီးတော့သွေးလျှော့ပါတယ် Mega Tower လော့တောင်မလာသေးဘဲနဲ့ Mega Tower ကိုတက်ပြီးတော့ချိုးဖို့အတွက်စူးစမ်းနေတာเนาะ Mega သွေးကတော့တော်တော်ကြီးကိုကိုင်းထွက်သွားခဲ့ပြီး Aurora အနေနဲ့ဒါဘယ်လိုပြောမလဲလက်လောက်ရဖို့ရာခိုင်တော့အရန်ကိုများလာခဲ့ပါပြီဒါပေမဲ့လည်း Onic ရဲ့အမားတစ်ပေါက်ကိုတော့သူတို့စောင့်လို့တော့ရသေးတယ်သူတို့ကနေပြီးတော့ပို့ပြီးတော့တာဖို့အတွက်ကတော့တကယ်ကိုမလွယ်တဲ့အခြေအနေတစ်ခုဖြစ်ပါတယ်King ကောင်တစ်ဖက်မှာ Aurora ရဲ့ buff ကိုပါထပ်ပြီးတော့ဟဲ့ forward နော်လုံးမလို့လားမလုံးဘူးလားလုံးမလားဟေးဒီနာနေထိုင်ပြီးတော့ပြနေရ Edward King of you တဲဖို့လာဖို့အကျန်းစီမှာ Spear effort တစ်ပေါက်နဲ့အသာလေးပဲပြန်ပြီးတော့ literal လို့သွားခဲ့ပါတယ် and that တွေကတော့အများကြီးပဲ Team K 7-1 ဖြစ်ပါတယ် Onic ဘက်မှာကြာထားတာဆိုလို့ cut တစ်ယောက်လောက်ပဲရှိရဲကျန်တဲ့သူတွေအကုန်လုံး and that တစ်ဖက်မှာ Aurora အနေနဲ့ဆိုရင်တော့ UA and that ဖြစ်ပါတယ်UA and that ကအဲ့လောက်ထိရောအရင်ရောအလုပ်ဖြစ်လာတဲ့အချိန်မှာမပါဘူးတစ်ဖက်မှာ Edward ဝိုင်းပြီးတော့ဖြတ်တာခံနေရတယ်ဒါဒီနောက်မှာ split သုံးပြီးတော့ Bruce ကိုကန်တော့မယ် split လည်းမသိဘူးဟဲ့တဲ့တမ်းပြီးတော့ကြာ super face ကိုတော့ပြန်ပြီးတော့ရခဲ့တယ်စိုးတော့မစိုးဘူးဆိုပေမဲ့လည်း lock ကိုတော့လက်လွတ်ရမှာတော့သိကြတယ် first lock go to Fnatic Onicမင်းတွေပါပြောင်းနေနောက်ဆုံးပွဲကြမှာလာပြီးတော့တိုင်ပတ်နေ draft ကတော့မနေ့ကလည်းသူတို့လည်းအဲ့လိုပဲ error တွေရှိတာပဲလေ draft ကိုပြလို့မရဘူးပြဿနာအိတ်တက်တာရှိတာပဲ 4Z နဲ့ယင်းထားတယ်ကိုရီးယားတော့အစောကြီးက 4Z သို့မဟုတ် 4-1 လို့ခံမှန်းထားပြီးသားဆိုတော့တိတ်တော့
လို့ပြောမလဲတိတ်တော့ညမခုံလောက်ငါခွင်နေပဲငါမှန်းထားတဲ့အတိုင်းပဲဟဲဆိုပြီးတော့ပဲတွေးနေအောင်ပဲလော်မစ်လိန်ကနေထွက်လာပါပြီအစောကြီးတွေကလော့ကိုမစ်လိန်ကနေထွက်စေချင်လို့မစ်လိန်မဲကအတင်းသွေးလျှော့နေတာတအားသိတာမစ်လိန်မဲကပွင့်သွားပြီဆိုတော့သူတို့အတင်းဝင်လုံးတော့မယ်ဆိုတဲ့အထာမျိုး Onic ဘက်ကနေပြီးကြံစီနေရသိတော့သိတာရယ်နော်သိတာရယ်9ယောက်လုံးမစ်လိန်မဲကနေဝင်လာပြီး Edward မတက်နိုင်ဘူး AD ပဲကုန်းပြီးတော့ပါအကုန်ပြန်ပြီးတော့ format မှာဆိုတော့ပြင်ခါကတော့ manipulation ပေါ်မှာ AC လေးပဲ promote form ပြောင်းပြီးတော့ပြန်ပြီးတော့ပြည့်ရုံပဲသို့ပေမဲ့လည်းမစ်လိန်မဲကလောက်ပဲဖန်ထားတဲ့မစ်လိန်မဲကလောက်ပဲရခဲ့ပါတယ် first lot ဒါ no အချိန်ကြီးကတော့အခုနေမှာ 8.6 ထိတော့အတားကြီးရနေတော့မယ် top lane medium wave ကိုတစ်ဖက်မှာ Aurora ရှင်းရအောင်မယ် bottom lane မှာတော့ 4-5 ပုံစံ4-1ပုံစံမျိုးနဲ့ Edward ကတော့အပေါ်လန်းသွားပြီးကူမယ် bottom lane မှာကတော့အဲ့ရွေးအားကုန်းနဲ့ပဲသူတို့တောက်လျှောက်ကြီးနားမှာထိန်းထားလို့ရအောင်ပါပဲကျွန်တော်စီအချက်တာ mid main in mid lane က main လားဆိုတော့ mid lane က main တော့မဟုတ်ဘူးသူ့မှာ strategy အများကြီးရှိတယ်ဘယ်ဟာကို main သွားခြင်းလဲအခု Aurora play style ကိုကြည့်မယ်ဆိုရင်သူတို့က main ကဘာသွားတယ် utility draft အဲ့ဒီRaffla တို့ဘာလို့သွားတယ်အဲ့ကောင် Raffla မသေးသေးသူတို့ AC defend လို့ရတယ်ဒါပေမဲ့ Raffla သေးပြီဆိုတန်းပြီးတော့ကြာသွားပြီအဲ့လိုမျိုး main hero ရဲ့ main ကိုသုံးတာထက် core hero လို့သုံးတာပိုသင့်တော်မယ်လို့တော့ထင်တယ်အဲ့တော့Aurora ရဲ့အားနေချက်ကလည်းဒါပဲအားသာချက်ကလည်းဒါပဲပေါ့နော်ကဲ top lane mega tower ကာရအောင်မယ်2 lane mega တော့ပွင့်ထားသွားပြီ super face manipulation ခင်းပြီးတော့ပါသူ့အနေနဲ့ tower ကိုpressure ပေးနေတယ်ဒီနောက်မှာဆိုတော့ card တယောက်ကိုတော့ Edward ပြန်ခေါ်လာနိုင်ခဲ့ပြီအစင်ပြေတော့ပြေတယ်ဆိုမဲ့ Raffla ကျသွားပြီ King ကောင်ရှေ့ကိုခေါင်းတိုးလာတဲ့ Dongman ကနေနဲ့အခုနေမှာ Eddie မရှိနေတာဖြစ်တဲ့ King ကောင်ကိုလက်လွတ်ပေးလိုက်ရပါတယ်တဲ့နော်ဆိုတော့ခုနေမှာဆိုရင်နောက်ထပ်ထွက်လာမယ် lot second lot က second 20တစ်ဖက်မှာလည်း cut ကျသွားတယ်တစ်ဖက်မှာ renny j ကျသွားတယ်ဒါပေမဲ့လည်းOnic ကဒီနားမှာဆက်ပြီးနေလို့မရတော့ဘူးအကုန်လုံးပြန်ပြီး fall back ပြန်ပြီး reset ချထားပါတယ် Aurora တော့စစ်သွားတယ်in this season ဒါပေါ့ okayဒါကတော့ second lot ဖြစ်ပါတယ် second lot ကိုလည်း Aurora လာပြီးလူနိုင်ဖို့အတွက်ကတော်တော်ခက်ခဲလုံးပါတယ် Bruce ကိုတော့ခုနေမှာမနာဘူးဆိုမှတော့စဉ်းစားကြည့်လေဘလို့လုပ်မလဲဒါပေမဲ့ mobility အားကောင်းတာဖြစ်တဲ့အတွက်ဒီနားကနေပြီးအချိန်ကိုရသလောက်ဆွဲပြီးတော့အနောက်ကိုပြန်ပြီးတော့ fall back နိုင်ဖို့အတွက်သူတို့မှာချိန်နေရအဲ့အမျိုးလေးရလဲဖန်တီးထားရဲဆိုတော့ဘယ်လောက်ထိမြန်ပြေးနိုင်မှာအထူးသဖြင့်စိုးတာသူတို့ကပြေးဖို့တစ်ပေါက်ကိုယူထားသလိုမျိုးဖြစ်နေတာ mobility အားကောင်းနေ healing အားအကောင်းနေဒါပေမဲ့ stand ဟန်အရင်နေတဲ့ခါကျတော့ခါတိုင်းလိုပဲပေါ့နော် oh my god Bruce go flick ကိုင်းနဲ့ဝင်လာပြီးတော့ Edward ကိုပြေးပြီးဖတ်တယ် split Edward ပြန်ပြီးဖတ်တာတော့မကင်းကောင် lock ကိုတော့ရအောင်ယူသွားခဲ့တယ် super fast နဲ့ manipulation ခင်းလိုက်တယ်ဆိုမှကရဲ့အသက်ကိုတော့မမီတော့ဘူးဒီနောက်မှာကင်းကောင်မှာထပ်ပြီးတော့အဒေါင်း Kara နဲ့ Bruce ကိုပဲကျန်တယ်တာကြီးတို့ lock ရသွားပြီမဲ့ဘာမှမထူလိုက်ဘူး no ဘာမှမထူလိုက်ဘာမှလုပ်လို့မရလိုက်ဘူး I lot ကမြောင်းမကြော်ဘဲနဲ့တစ်ဖက်မှာရှင်းထုတ်လို့ရသွားလိမ့်မယ် Doman Jewel ဒီ damage တွေဂျိုင်းမှာဆိုရင်တော့ပြင်မြောင်းတော့မကြော်သွားဘူး mid lane fast tower Aurora ပြန်လိုက်ရိုက်ခွဲထားရင်းနဲ့ Kara ရဲ့ Bruce ကိုရဲ့ channel condition ဟာဆိုရင်တော့ပြင် mega tower ကိုချိန်ချောင်းခံနေရပြီ Kara ကြောက်သွားရင်တော့ show me တော့ Kara ကြောက်သွားရင် Aurora ပဲနော် hey Bruce ကိုတကောင်နဲ့ဘာမှလုပ်လို့မရဘူးအနည်းဆုံးပြထားလိုက်မှာခက်ခင်းကောင်ရဲ့ super face ရတော့ပြန်ပြီးထွက်လာနိုင်မှာစိုးပေမဲ့လေ Aurora gain never form ပြန်လဲအနိုင်ရရှိသွားရင်းနဲ့3-2 ပါတဲ့3-2 ပါတဲ့ကျေးဇူးအများကြီးတင်ပါတယ်ရှေ့မိုက်ဟိုဘကအင်္ဂလိပ်ကစတာတွေပါပြောတဲ့တက်ကြည့်အောင် Let's throw it over to the Infinite James Lambaya and break down exactly what happened. It was very quick. Battle, sir. I am so glad my mic was off for that.
Because I was just saying no bleeping way that happened. I wasn't even here. You were getting ready. Was there. I You was were yelling. getting ready. Oh my goodness! Imagine Rockhart. High stakes. Grand finals. Match point for the opposing team. Make it or break it lineup for Aurora. The Sicilian of UA. 3-2, boys. 3-2. Oh my goodness. Honestly, it felt like Fnatic Onic Philippines could have ended it at 9 minutes. Yeah, to be honest, yeah. Right? I was getting my social media ready. I was getting ready to go to Edward. The guys are really, you know, they worked so hard and now they're on the receiving end of like a really fierce Fnatic Onic. But then they do this. They do the unthinkable. Unbelievable. Man, at this point, even if, you know, Fnatic wins or Aurora bites the short end of the stick, the things that they've done for the playoffs alone, beating TOPH, beating Falcons AP Pro, extending the game, and of course, one of the catalysts for that to happen is none other than this guy, Yue. You gotta shout the name. You gotta do it 3 times. Yue, Yue, Yue. And right now, it does feel like this lineup from FNOP was one that was created to destroy. But somehow, somewhere, they were able to pick a team fight outside of the real world manipulation to get the game back in their favor. Yeah, imagine, I don't remember how many minutes, but the gold team was just too immense. They're just really saying that stats are lying. The gold lead doesn't matter. It's all about perseverance, commitment, dedication to their craft, and this guy, Yue, at the helm of everything. Literally the NBA Indo 23 ရက်နေ့ပါ Renmar's gonna have a hard time explaining what just happened, but even before the game started, Renmar was actually saying he thinks it's gonna go to Oh my so glad လို့ပြောတာဘော်ဘီရဲ့ဒီလိုငါမိုက်ကိုပိတ်ထားတာကိုကျေးဇူးအများကြီးတင်သွားတယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့ငါတို့ပွဲကိုကြည့်နေတဲ့အချိန်မှာဒါဒီပွဲကရှုံးသွားပြီဆိုပြီးတော့ပြောနေတာတဲ့အဲ့ဒါကိုပြန်ပြီးတော့ကမ်းဘက်ပြသွားလို့အဲ့ဒါကြောင့်ဒါအရှိမ तू ပြောထားတဲ့ပြောကိုရီလိုပဲ Onic နိုင်သွားလိမ့်မယ်ဒီပွဲမှာဆိုပြီးတော့အဲ့လိုမျိုးပြောထားတဲ့ဟာကိုဘယ်သူမှမကြားလိုက်လို့တော်သေးရဲ့ဆိုပြီးတော့ပြောသွားတာ Bruce goes out, you know, yes, Fnatic Onic မှာစွတ်ကြမ်းနေပါတယ်ရှင် 9 minutes, 10 minutes. The Sicilian doesn't hurt. But no, for some reason, Aurora, with just pure sheer will, held on for dear life. And they were able to score another one against FNOP. Yeah, and one of the reasons why Cecilia and Yue had a good time, I believe prior to that game-ending clash, Yue was at 2-0-1 was because of the fact that Edward was doing his job, becoming the sandbag for the side of Aurora. Even if he dealt with a lot of deaths, it was okay. It was his job. They know their win condition. Focus up, group up on securing late-game Cecilion, and it did wonders for them. 14 minutes, 53 seconds in. You just don't want to deal with a Cecilion late game. Cecilion, it wasn't even super late game yet. I think they didn't use pure firepower to get into this rather. They just used the smarts, right? The smart mechanical movement, avoiding Super Friends, who by the way is a true captain, a true MVP here for Fnatic Onic Philippines. He hit all the real worlds except for the last one. Yeah. And in that last one where the Aurora members were outside, that was the lord that, you know, they won. Aurora won. You know, I honestly didn't see that because I was running all the way. I know. I know that. I was so shocked. That's how shocked. Even the Green Sun Hotel. Green Sun Hotel was crazy. I mean, they were going nuts. Everyone was running everywhere. And that's just how insane it is right now here in the grand finals of MPL Philippines Season 14. Right now, there's, I believe, 100% win rate. Cecilia, how many times was it picked? Twice. It was picked during the regular season, right? It's just second time the Cecilia has been picked all season long. And it won again, but I one hope thing my for stats sure, are right. One thing for sure is Kelra's Clint pick isn't 100% anymore. That's the thing, right? The Clint for Kelra could have been, but you know, we'll have to wait and see if our analysts can think up some other adjectives for that game. Absolute cinema. Absolute
cinema by Aurora. You know, I was looking at that draft and going, Aurora, that glue's not gonna do much in the early game. That glue will struggle. Your lineup will struggle. You will lose the early. But apparently they had one idea going to this game. US, save us. Yes, and Yue did save them. This quote-unquote Harry Potter lineup, and you can see the mountain. Let's call this what? Mount Aurora? Mount Aurora, yeah. And we're able to climb. Over there at, no, they climbed Mount Onic. They climbed Mount Onic, then went down to their valley, which eventually found that they didn't get anything in the early stages. Let's just say it that way. And to be fair, with Sicilian, if you play it correctly, yes, you can defend. But it will take a lot of patience, a lot of good mechanics, good understanding of the game, a lot of good, maybe morale boost from your teammates for you to pull that off. Filipino MLBB is something else. And Amen. it wasn't just, as a Sicilian in this level, you needed to play a great game. He needed to play the perfect game. Yes, and everybody from Aurora played the perfect game. This is the part where, when you're really down, you just tell your teammates, yeah, you can win, but you have to play it perfectly. And that is what Aurora did. So you can see in the last clash, if you look at it again, they kicked the glue, which is, in a way, it was Fnatic Onic's mistake, but at the same time, there is a lot of thought that was put in there. But they needed the Eve to output the damage. However, Doming popped the Zaman Force to zone out the Eve together with... Rusco ဘာလို့ဟိုပဲကန်နေတာလဲဆိုတော့အဲ့ဒါ तू မှားရလဲပါတယ် glue ကိုပဲ तू တောင်းကန် तू က glue ကိုပြတ်မယ်လို့ဆိုရဲဟာမျိုးဖြစ်နေလို့လည်းဖြစ်နိုင်တယ်ပြီးတော့နောက်တစ်ခုကကျန်တဲ့ကောင်တွေကိုကန်မယ်ဆိုရင် purify နေတယ်အမှန်တိုင်းပြောရင် तू လုံး Brusco မှားတယ်လို့ပြောရင်တော့အရင်တော့မလွန်လောက်ဘူးလို့တော့ထင်ပါတယ်ဘာဖြစ်လို့ဆိုတော့အဲ့ဒီ battle မှာသူတို့ရှေ့မှာနိုင်ရဆိုပြီးတော့ဒါအသာစီးနဲ့သူတို့ကလုံးဖို့လုပ်တာဒါပေမဲ့ battle တစ်ပေါက်ပဲလုံးဝတစ်ခါလေးတန်းပြီးတော့အံ့သွားတယ်အဲ့လိုအခြေအနေမျိုးရောက်သွားတယ်ပေါ့နော်glue ကိုကန်ရင် तू ကလုံးဝကန်လို့ရမယ်ပြတ်မယ်ပေါ့ကွာကျန်တဲ့ကောင်တွေကိုသွားပြီးတော့ purify တောင်းဖို့အတွက်ကိုတော့ तू မလုပ်လိုက်မိဘူးအဲ့ဒါဆိုသွားတာNCT final ထားကြည့်အောင်မှာ mover စိန်လို့ Nance တို့ရအောင် Twitch, all the stuff, all the comments. Press 1 if you want game 7 for this one. Press 1. I'm gonna read all your comments later on, and also let us know why. Of course, everyone wants game 7. Do you guys want game 7? I don't think everyone wants game 7. Imagine if you're a super fan, you don't want game 7. Exactly. Because match point Fnatic Onic. I mean, imagine if you just tuned into the chat and there's all one. You don't know what's happening. Mr. Consistent, by the way, attending his 4 straight M Series appearances, M3. So this guy has been doing it year in, year out with different hairstyles, but the same chewed. Consistency is key for Edward. Yeah, and someone consistent who we all know is one of the greatest analysts is here with us right now. He's back. Wolf is here on the couch? Stop it. You know, you're making Redmar blush. Yeah. Right now, obviously, he posted this yesterday. He actually asked me, is it consistent, 4 consecutive or consecutives? And I said, you don't add an S anymore. Why? He was writing his song. You mean that? I passed him on the hall. Oh, okay. He personally asked me. I thought you were setting up for a joke. No, that's a very great flex. He proofread Edward's social media post. Yes. It was so funny because I have to go to him after, right? Yeah. And he said, is it consecutive or consecutives? It's consecutive. You know who's another consistent dude though? What? Other than Edward, this guy is consistent with slaying kings. He's not in RSG Philippines anymore, but he has a King Slayer's blood in him. Aurora, his team, we're the ones who eliminated the reigning MPLPH champs team Liquid Philippines and the reigning world champions Falcons AP Brand. In the same playoffs. Same playoffs. In the same playoffs, guys. So this guy has been going into Green Sun Hotel pressured because he's one series away from being eliminated, but continuing to strive for greatness again. Demon Kite. Oh yeah. Right? Yeah, and you know what also bothers me or really interesting about me? About you? His eyebrows actually look like horns. It has tips. Yeah, here. I've pretty much told Have him. you brought that yeah, up I've yet? called him a Demon Kite Mishima in the past. Yeah. If you know, you know. The man's That's like a a different lost game. Mishima relative. That's a different game. Anyway, you're absolutely right. Thank you for bringing that up. So right now,
I don't know if you guys expected we'd be here. We're setting up for game number 6 of Fnatic Onic versus Aurora. Aurora are hanging on. I don't know. As you know, a John Wick antagonist would say, by sheer blank will. They're hanging on for dear life, and they're using picks that are only used. I think that was only used once, right? That Sicilian and Super also Fritz one. used it. So unbelievable that they turned their own weapons against them. And of course, to kind of just add a little bit more flavor here, this is Renegade and Demon Kai. OG back and the like. ကန်ကျင်တဲ့လူတွေဒီဘက်မှာပျော်လို့ရပြီပေါ့နော်ခုလိုတော့ 3-2 ဖြစ်သွားပြီဆိုတော့ဒါပေမဲ့ကျမဘက်မှာ chance တော့ရှိတော့မယ်ကျမ online နိုင်မယ်လို့ပြောထားတာဆိုတော့လေ Bruce ကဇလန်းစာပြီးတယ်ဇလန်းစာတကယ်တက်တက်လေးပါပဲရှေ့ပိုင်းမှာအရန်ကောင်းထားတာပဲဘာပြောမန်ကျော်ဝါဟမ်ဘာဂါကိစ္စအောင်ငါမသိတာကျိုးတစ်ချောင်းနဲ့ပတ်မလားမပတ်ဘူးနော် Wants to fight SRG right now. Gideon Q very eloquently said, it feels like SRG hasn't been given a proper opponent, you know, in their own MPL, right? Yeah. And it feels like Gideon Q feels like SRG needs some real hard mode opponents. Yeah, I mean, like, even though Monster Vicious was able to end that MPL Malaysia streak for selling all red giants earlier in the season, however, they are still like, because they are the MSC champions, they're one of the big bosses in MLBB esports today. Yeah, but Gideon, you know, be careful what you wish for. Because again, honestly, if I'm SRG or any other competing team for MSC, I'm afraid of these two teams right now. 100%. With what they've been showing, especially since again, if you just tuned in, Sicilian has been picked in the grand finals, and it was used against Fnatic Onic to extend the series. By the way, Coach Arcadia was here a few days ago. Just to bring that up, he was scouting, he was studying. I saw him. He was paneling, and I saw him really watching the games. He's a double agent. I knew what he was up to, and I love you, Coach. But hopefully we'll see you very, very soon. Yeah. Now, heading into the next one, Fnatic Onic Philippines cannot overheat. If you're going up against Aurora, you do not at all want to allow them to go into Game 7. That's all of the momentum already in their hands. For FNOP, they had that in their hands, but then they got greedy. They tried to end it. Kirk went behind enemy lines, didn't respect the glue, got taken out. And that became the thief. Them not respecting the reach of and the damage that the Sicilian already had, which is surprising to me because they played the Sicilian. Shouldn't they have been a little bit more familiar with facing off against that? They know how to play this hero. Super Prince was the first guy who brought it up in Season 14. Yeah, and you know, right now, Aurora has selected the blue side, but I'm actually curious because so far it seems like blue side's not looking good. Yeah. What's actually the win rate for today? I believe blue side has lost 3 times. It's quite mixed. It's mixed. Yeah. I think it's 50-50 coming into game. You're right. Yeah. Interesting. All right. So that's something that, you know, Aurora has to overcome to bring it to a a Game 7. It's starting to become more difficult. But then again, Aurora has already made a very difficult game work out for them. So I guess you can't really put anything past the Auroras right now. And the last game especially was like a signal from Aurora, like, okay, we can get out-drafted. Early game, make it. ကျမကင်မှုတဲ့ Android the one that only Android ကပါလဲဆိုတော့ Sony Ericsson ပပပြလေးကော်လေးအဲ့လေးပဲကင်မှုတာအဲ့ပထမဆုံးစကင်တဲ့ဖုန်းအဲ့နောက်ပိုင်းမှာပန်းတီးတစ်ချမ်းကိုက်ပြီးဖြစ်နေတာ to them said, at the end of the day, they're still so experienced. You have World Championship playing experience there, World Championship winning experience. Analyze လုပ်ပေးပါဗျာဟဲ့ရှင်ရလဲ casting ရော analyze ခုန analyze ကပြောပြီးသွားပြီလေနော်တောက်လျှောက်နိုင်ထားတာဆိုတော့ဒီနာတပတ်တစ်ခုလေးကိုအဲ့လိုမျိုးမှားတော့လို့လဲဘာမှမဖြစ်ဘူးဆိုတော့အတွေးမျိုးလေးနဲ့ Onic ကအဲ့လိုသူတို့ဒီလိုမျိုးအမှားလုပ်မိရ 2 times ရှိပြီနော်ဒါပေမဲ့သူတို့ရဲ့အမှားအဲ့လောက်ကြီးကြီးရဲ့အမှားတော့မဟုတ်ဘူးတေးလေးအမှားကနေပြီးတော့တပွဲလုံးပြန်ပေးလိုက်ရ Aurora အဲ့အမှားတွေကနေပြီးတော့နှစ်ပွဲပြန်နိုင်ထားတယ်ပြဿနာဘာလဲဆိုတော့ Aurora ကိုတတိထားပြီးကြည့်မယ် game 1တော့တိတ်ချမကြည့်ခဲ့ရဘူးအဲ့ဒါလေးတခုလို့ရှိရယ်7 minute ကျော်မှစပြီးကြည့်ရဆိုတော့ game 2 game 3တောက်လျှောက်မှာ Aurora အနိုင်ပိုင်းရကြီးပဲသွားတာ
အောက်ကနေပဲသူတို့နိုင်သွားတဲ့ပွဲမှာလည်း campaign နဲ့နိုင်သွားတာဒီပွဲမှာလည်း campaign နဲ့နိုင်သွားတာကြီးပဲအဲ့တော့အသာစီးယူထားတဲ့ dominance ဖြစ်တဲ့အသင်းကတော့ Onic ပေါ့Elon Musk ရဲ့ Tesla phone ဆိုတဲ့ဟာကတရားဝင်ထုတ်ပြန်တာရောဟုတ်ရလားဟိုဘယ်လိုပြောမလဲဒီတိုင်း rumors တွေထွက်တာလားပြောတတ်ဘူးလေဘလုံးပွဲနဲ့တိုက်နေလို့ဟိုဘက်ပြေးဒီဘက်ပြေးနေတဲ့ပွဲလာမှပဲပြန်ကြည့်ပေါ့ရပါတယ်တည်ရဟန်စစ်ငိမ့်ဒီနေ့ तू စလာကြတဲ့ဝင်လာကြတဲ့ကနှိမ်နှင်းခံထားရတယ်ဆိုတဲ့ကိစ္စကိုငါသိရElon Musk အိုးပွဲလာပြီ game ပွဲလာပြီ drop pick လာပြီဟဲ့ drop pick လာပါပြီခိုင်လင်းဆိုရဲ့သိငယ်စရာကြီး I have one what is that you have one okay drop it ကိုဒီအပဲကြည့်ကြတာပေါ့ဟဲ့เนาะစောက်ကျိုးနဲ့ဟာဟိုနောက်က screen ကိုပြေးကြည့်ခိုင်းနေရယ် first pick က Onic ဘက်ကရထားလားဘာယူထား Fasana ကတော့ကချာ now ဟွာစုယူဒီဘက်မှာ edit Harriet Alphaဘာမှပြောနိုင်နေဒီစောအားပါမလေးတိတယ်တငယ်ချင်းနဲ့ hotel မှာမှားတာဆိုဘလို့မှားတာလဲလူချင်းမှားတာလားအဲ့အကြောင်းနေသိချင်ဘူးတဲ့so နောက်ထပ် ban နေရ Ruffler ban ပေးလိုက်ပါတယ်ဆောက်ရဲအာယုံနောက်တယ်သွားတယ်နင်တို့ရဲ့ favorite hero Ruffler ဒိုးလိုက်တော့တဲ့ ban ထားပါတယ်so အခုချိန်ထိ prediction မှန်ထားတဲ့လူရှိသေးလားဟမ် prediction မှန်တဲ့လူရှိလားအဲ့လိုက်တယ်တော့ကြိုက်တယ်အဲ့လိုက်တယ်ကမိုက်တယ်လုံးဝတိုက်တယ်ကြီးကိုပတ်နေတဲ့ပုံစံမျိုးဒီဘက်ကနေကြည့်ရင် view ကိုအဲ့လိုမျိုးမြင်ရတယ် okay ကြည့်ပါ let's roll ဟိုတယ်ဝိုင်ဘတ် passport ဆောခေါ်ရမှာလားအပြောင်းလဲလေးဖြစ်တာပေါ့ဟဲ့ this time photo Onic win နဲ့ okay နောက်ထပ် Moscow UV လာမှာဆိုလို့ဟိုရောအခုနေက Onic ကလည်းသတိကြီးထားနေဟာသူတို့ကခြေလန်းတလန်းမဲ့လိုတော့တဲ့ condition တစ်ခုကိုအခုနေမှာတကယ်ကြီးသတိကြီးထားနေရပါပြီကြည့်မနေနဲ့အမ42ပဲခုနကလည်းငါ့ကိုအဲ့လိုကြည့်မနေနဲ့ Onic အနိုင်ပဲ4C ပဲဆိုတဲ့လူတွေတဖြည်းဖြည်းပျောက်သွားပြီးတော့အခုနေမှာသိရမလား42ဘက်ကိုရောက်လာပြီ3-2ဖြစ်နေပြီလို့ပြောတာကောင်မလေးနဲ့ပြက်ချင်တာဘလို့ဖြတ်ရမလဲအကြံဉာဏ်လေးပေးကြပါလားပြတဲ့လိန်သွားပြောင်းလိုက်လေတန့်ပြက်အောင်အဲ့မှာပြောနေစရာတော့မလိုပြောနေစရာတော့မလိုတော့ဘူးအဲ့မှာကဲဒီပွဲမှာတော့ Rindy J ချောင်း Aurora တွဲလို့တော့ဒီပွဲမှာနည်းနည်းထူးခြားတာတွေ့မိလား Tiger ရဲ့လွတ်တယ်တော့ဒါပေမဲ့မယူဘူးသိလား Tiger ရဲ့လွတ်တယ်ဘာဖြစ်လို့ချောင်ထုတ်ခဲ့ရလဲဆိုတော့နည်းနည်းတော့စဉ်းစားစရာပဲ Tiger ရဲ့ဆိုရင်တစ်ဖက်ကိုပေးသုံးတာလားတ
တစ်ဖက်ကိုပေးသုံးတာဆိုရဲသဘောမျိုးတော့နည်းနည်းတက်ရောက်တယ်သိလားတိုက်ဂရီကိုမထုတ်ဘူးချောင်းနဲ့သွားတယ်ဒီဘက်မှာကဘရူစကိုကဘာဘရူစကိုအတွက်ကိုကကတော့ကချပဲလားဒါမှမဟုတ်ရင်ရူဘီဒါခါကတော့ကချဖြစ်ဖို့များမယ်လို့တော့ယူဆပါတယ်ရူဘီကို roaming သွားခိုင်းမယ်လို့တော့ထင်တယ်လိုက်မှာအပေးနေရကျေးဇူးပါတန်ခုနကပွဲကပြီးမယ်လို့ထင်ပြီးကြည့်ခဲ့တာဒါမဲ့လည်းထုံးစံအတိုင်းပဲခရိုနိုခွဲဆိုရင်တော့ပွဲပြီးရဲ့ဟာရိုးရမှာပြတ်ပဲလာမယ်လို့တော့ထင်ပါတယ်ဟဲ့ချာကန်နေတာကျွန်တော် fine နေနဲ့ထွက်လာမှာသိကြရလေဒီပွဲတော့ mini stand နေတော့များမယ် mini stand လေးအတော်များမယ်ဘက်မှာလဲ Aurora ဘက်မှာလဲ Aurora pick Auroraယူရေး Aurora ပါမကြည့်ရတော့ဘူးရတယ် Welcome to Mobile Legends. Okay ဆိုတော့Brusco Ruby လို့ခုနပြောပါတယ်เนาะမှန်တယ်ငါမှန်သားပဲမစိုးထိုင်းနေအပြင်နေကျေးဇူးပါထိုင်းရောက်တဲ့ကိုရွှေမြန်မာတွေလည်းအဆရအဆင်ပြေပါစေရှင်Super Fins ကတော့အခုထွက်ချင်းကိုအလုတ်ခံလိုက်ရတာ record တွေစပြီးတော့ခေါ်နေရပြီ Brusco Milling Minion Wave ကိုလည်းရှင်းမိသားဖြစ်တဲ့နောက်မှာဆိုတော့ UA ကတောက်လျှောက် Brusco ပါပုတ်နေရဟေးအဲ့ Aurora damage ကအဲ့လောက်တောင်နာသလားမေး Rainy J အနောက်ကိုပြန်ပြီး fallback နေရပြီခါနောက်ကနေပြီးလာအားစုပြီးတော့လိုက်လာတယ်ကျန်တဲ့ UA တို့တော့မမီတော့ဘူး Flicker တွေလည်းရှိနေသေးတာဖြစ်တော့ဝင်သွားပြီးရင်ပြန်ထွက်လို့မရမှလည်းစိုးတယ်အဲ့ဒီအတွက်ကိုနည်းနည်းလေးအချိန်လေး short ထားရတယ်အခုဒီပွဲက match 4ဖြစ်ပါတယ် match 6ပြောတာ game 6ကိုအရောက်မှာတော့နည်းနည်းလေးတော့ tempo ကမြင့်လာသလိုပဲ Onic ဘက်ကလည်းနည်းနည်းဒါကိုသူတို့နည်းနည်းလောနေပြီပုံစံမျိုးနဲ့ early ဘက်မှာ aggressive ပုံစံမျိုးစော့ဖို့အတွက်စူးစမ်းနေရယ် Aurora ကလည်းအလားတူပဲဆိုပေမဲ့လည်း Onic ဘပြန်တိုးလာရင်တော့သူတို့ကလည်းပြန်ပြီးရှောင်းပဲလုပ်တဲ့ပုံစံမျိုးတော့မြင်တွေ့နေရပါတယ်ဆိုတော့အေးစစ်စစ်နဲ့ညီတက်ကလေးပဲဆက်လက်ပြီးတော့သွားနေတော့မယ်နည်းနည်းလေးအချိန်ပြန်ပြီးတော့တန်ဖိုးကကျသွားပြီဂျန်ဂယ်ရီနဲ့ famine တွေဘက်ကိုပြန်ပြီးတော့ဦးတီလို့ထားပါတယ်ပွဲချိန်2မိနစ်နီးလောက်ရောက်လာပြီဖြစ်တဲ့အတွက်အခုဒီမှာ first starter စပြီးတော့ထွက်တော့မယ် Aurora ဘက်ကသူတို့ရဲ့မျှော်လင့်ချက်ကိုအခုထိလုံးဝခိုင်မြဲလေးဆွဲကင်ထားတော့ပဲသေပြီလေ Brusco first လားငါပြောရနော် first plus ဆိုတာ Brusco နဲ့အမြဲသက်ဆိုင်တဲ့အရာပါလို့ပြောထားတယ်ဒါပေမဲ့လေဒီဘက်မှာလဲလိုက်ရတာက2 for 1 trade ဒီမှာ card ယူရင်းတော့ကိုလိုက်သွားတယ် Rin J ကိုတော့တိတ်ပြီးတော့အဖက်မလုပ်ဘူးဒါ Rin J ကန့်ရင်ကန့်ဟလားယူရင်းမကတ်ဖို့ကအရေးကြီးတယ်အဲ့ဒီအတွက်မှာ first starter Fnatic Onic ရရှိသွားခဲ့ပြီဖြစ်ပါတယ်တွေ့လားဘသူ့ကို target ထားလဲတဲပြီးတော့ block လဲဆိုတဲ့အရာလေးရာတက်လေးဆိုပေမဲ့လည်းနည်းနည်းလေးပညာတော့ပါပါတယ်တီးဖို့ပဲလို့ရပါတော့ကဲခုနေမှာ UA level 4 Super Fins လဲ level 4အလားတူပဲ Super Fins ကတော့နည်းနည်းလေးပို့ပြီးတော့အခြေအနေကောင်းနေတဲ့ဘက်ကိုပို့သွားနေသေး1300နဲ့1500ဆို200လောက်သွားပြီးတော့ဟာနေပါတယ် Total Team Network မှာတော့ Fnatic Onic 1k အသာစီးနဲ့ဦးဆောင်နေခဲ့ပြီး Rainy J Brusco စီကိုပြေးကတ်တယ် Purify ကိုစီနဲ့နော် Purify ကိုOffan Rainy J ကိုလမ်းဆွဲမရဘူး Flicker Way of Dragon Brusco ပြန်ပြီးကန်လိုက်တယ် Brusco ကတော့ ultimate ဒါသူ့အနေနဲ့ Flicker အကုန်လုံးတော့ထုတ်သုံးပြီးတော့ပဲပြန်ပြီးတော့ပြေးလိုက်ရပါတယ်မစိုးပါဘူးကြည့်ရအစင်ပြေသားပဲအောက်လမ်းမှာခါကေကင်းကောင်ရဲ့ Edward ကိုသွားတွေ့တာကာကနေပဲဟေးကာကနေပါပဲကဲ Edward ကတော့အခုပွဲဆက်စချင်း3မိနစ်မှာ2ခါရှိပြီသူ့အနေနဲ့ base ကိုဝင်လိုက်ထွက်လိုက်2ခါတော့ရှိနေခဲ့ပါပြီtop lane မှာရှိgoal lane 2ယောက်တော့ဒီ gear ထဲမှာတိတ်တော့မပါသေးဘူးဆိုမဲ့ Democrat ဘက်မှာဂျန်ဂယ်ကိုလာပြီးတော့နှိုက်ချင်တယ်ဂျန်ဂယ်လာနိုင်ချင်တယ်ရတော့မရသွားဘူးဆိုပေမဲ့လည်းပြဿနာတော့တိတ်တော့မရှိလာဘူး Rainy J တစ်ဖက်မှာ Brusco နဲ့ဂျန်ဂယ်ထဲမှာနှစ်ပါးသွားလေးလားနှစ်ပါးသွားမလုပ်လို့မရအောင်နောက်မှာကင်းကောင်ရှိရယ်
King on she, any trouble. Really, J. Chow, little Leo, now nice one, G. Temaro, Baba. 10 care of Kunima, 1-3 Nathan, Dina was son of a Doma, damn you, the King on Bena Mashira, Doma Matila, Mount Oman or Sabio, don't let Babi Kumia, don't let Babi. Upon Maro, Copaka Lonely, Kaira, Millet, J. or Tabio, J. Tare, Fnatic Onic, Tones and I may, a mere Usani Sebe. မြဲတမ်းဦးဆောင်နေစေပဲရှေ့ပိုင်းပွဲတွေတော့လို့ပဲ Super Face ကတော့၄ချက်ရိုက်လို့ရမှာတာကြီး၄ချက်ဂိုးရှိကို၄ချက်ရိုက်လို့ရအမေဘေးနားမှာရွေးပြန်ပြီးတော့တစ်ချက်လာကာထားတယ်ဒါပေမဲ့အရင်ထွေထူးထူးတော့မရှိထားသေးဘူး Ultimate ပြေးပြီးတော့ခုံထားပါတယ်ခါဒါမဲ့သူ့အနေနဲ့ Adwood ကိုတော့မရမကတော့တဲဆောင်သွားနိုင်ခဲ့ 1 for 1 trade လားတူပဲ King ကတော့သွားပြီးဂျာညက်လို့သွားပြီး King ကညက်သွားတယ်ရွေး damage တွေဂျာမှာကျသွားအပြီးမှာဆိုရင်တော့ပြင်းဒီနားမှာ survive ဖြစ်နေတဲ့ Bruce ကိုလည်း Super Face နဲ့ကောင်းနေပဲ Super Face ကတော့ mana ကုန်နေပြီဖြစ်တဲ့အတွက်ဒီနားမှာ Bruce ကိုစက်မနေသင့်တော့ဘူးဆိုတဲ့အခြေအနေတစ်ခုတော့ပြောပြသင့်တယ်လို့တော့ထင်တယ်ဒါပေမဲ့ဒါ second target ကတော့ Aurora ပဲရရှိလို့သွားခဲ့ပါတယ်အဲ့ဒီတော့ Aurora ဒီလည်းအစိတ်နည်းနည်းတော့ပြင်းတယ် Really J ကန်တော့လာ Super Face ကို Super Face တို့ရဲ့အတော်လေးနဲ့နေပြီး US spell damage ကအဲ့နာ range ကိုတော့မရောက်ခဲ့ဘူး Demon Kai တော်တော်လေးတော့များသွားပြီ King ကောင်အတင်းဝင်ဖြတ်ဖို့စ조사ပြန်တဲ့ King ကောင်ဒီခါတော့ blink ခုန်သွားခဲ့ပြီဒီနောက်မှာခက်ကကြံနေသေးတယ်လုံးဝမြမလိုကြီးဆိုင်နေကြတာပဲဒီနှစ်သိန်းကတကယ်ဝုန်းနိုင်နေကျဲနေရောပဲတူတေကိုတေကြီးပဲအဲ့တော့ပွဲစဉ်9မိနစ်မှာ total team က10ကောင်နှစ်သိန်းပေါင်း3 for the 7 no အခြေအနေကတော့ Fnatic Onic ဘက်မှာနာတပြားအသာစီနဲ့ no 1000ကတော့ရှိနေတော့မှာပဲကိုလိမ့်နာအနေနဲ့ဆိုရင်တော့300လောက်ပဲကွာတယ်ဂျန်ငယ်အခြေအနေမှာတော့ Demon Kite နဲ့ King ကောင်နဲ့ကြားထဲမှာ900လောက်သွားကွာပါတယ်900ဆိုတော့ကျန်တဲ့သူတွေကတိတ်မကွာလောက်တော့ဘူးကျန်တဲ့လူတွေကတိတ်မကွာအဲ့ဒီဂျန်ဂန်မှာအဓိကနည်းနည်းလေးပို့ပြီးတော့ network ကသွားပြီးတော့ဟနေရပါတော့ဆိုတော့sorry ဘေးကတ်ထားပါတယ်အလဲရောက်နေထင်နေရဘေးကတ်ထားပါတယ်မော်ရရှိုးလာနေမှာကတ်ပြီးတော့ကျွန်မ miss ပွဲတွေကိုစိတ်မဝင်စားပါဘူးရှင် miss ပွဲတွေကိုစိတ်မဝင်စားပါဘူးရှင် so ခုနေမှာဆိုတော့ပွဲချိန်6မိနစ်ဖြစ်ပါတယ် Fnatic Onic Noah ကတော့ 1k အစွန်းနဲ့ပဲဒါပေမဲ့ Aurora ဘက်ကလည်းတန်ပြန်လာတဲ့အရာတွေကြားထဲမှာအောင်လမ်းမှာ share card ကိုပြေးပြီးတော့လာပြီး card ဒီခုံထားတဲ့ Adwood card ကိုလိုက်ဖမ်းမှုစ조사တယ် Asher တော့မမိလိုက်ဘူးအဲ့ဒီတော့ card ကနေနဲ့ bottom lane first tower ပဲပေးပြီးတော့ပဲလွတ်မြောက်ထားနေအောင်ပဲအပေါ်လမ်းမှာလည်း character tower ပြန်ပြီးတော့ချိုးထားတာဖြစ်တဲ့အတွက် tower ဘိုင်းအရာကတော့ 1 for 1 trade နဲ့ပဲနှစ်သိန်းလုံးရဲ့ tempo တွေကအတော်တော့ high နေခဲ့ပြီးဒီနောက်မှာဆိုရင်တော့ mid lane အခြေအနေ Adwood UA ပြန်ပြီးတွဲထားတယ် Demon Kite တဲ့အနောက်လောက်မှာလောင်းဝတောက်လျှောက်ကပ်ပြီးတော့ပါထားတယ်မနော်ဘသူတွေအသေးပြောက်အများထားဆုံးလဲဆိုတော့ Aurora ဘက်မှာ Adwood ကတော့တည်ထားတာ3កောက်တော့ရှိနေခဲ့ပါတယ်ဒိုမန်တစ်ခါကြထားတာလေးတော့သွားပြီးတော့မိထားလို့တော့မရထားသေးဘူးဒါကတော့နောက်ဆုံး last started Bruce ကိုဆွဲထဲလိုက်ပြီး Adwood ကိုထပ်ပြီး၄កောက်မြောက်မှောက်သွားခဲ့ပြီးတဲ့နောက်မှာ Bruce ကိုတော့သွေးတော်လေးနဲနေပြီးဒိုမန်ဇမန်ဖို့ပေါ်မှာ King ကောင်ကိုပြန်လဲရယူနိုင်ခဲ့တယ်ဆိုပေမဲ့လည်းဗဒဲတော့တော်တော်ကြီးကိုစိုးဝါနေခဲ့ပြီး Kara ဂျာညက်သွားခဲ့ပြန်တယ် Kara ပါထပ်ပြီးတော့ down Bruce ကိုနဲ့ Super Face ပဲကြံနေရဲ့နေရာတစ်ခုကတော့ဘာမှဆက်ပြီးတော့လုပ်ဖို့တော့အဆင်မပြေတော့ပါဘူး။နေဘေးလိုင်းအောင်ဆောင်ရန်တစ်တယ်လို့ပဲ။ဆောင်ရန်တစ်တယ်။ကြည့်နေနေဝါသွားတယ်။ Okay Brusco Ruby ရလား Brusco Ruby က game 1တော့လည်း Brusco Ruby ပဲဆိုတော့အဆင်ပြေခဲ့တယ်လို့တော့ယူဆပါတယ်ပေါ့နော်။အဲဒီတော့ချိန်နေထားအရင်မဝါးသေးချင်ဆိုတော့ဒီအနောက်ကဂိမ်းတန်မပါဘဲနဲ့ပဲဒီဘက်ပွဲကိုကြည့်နိုင်ဒီဘက် live ကတော့သူတို့ပေးတဲ့ဟာကအဲ့လိုမျိုးနည်းနည်း line သူတို့ဘက်ကကြသွားသေးတာအမဘက်ကကြတာမဟုတ်အဲ့တော့အနောက်ကဂိမ်းတန်မပါဘဲနဲ့ဒီဘက်ကကြီးလင်းကိုပဲတောက်လျှောက်ဒီဘက်ကပဲပြပြီးတော့မနော်ဟိုဘက်ဟာကြည့်နေနေဝါမျက်လုံးတွေပါသိမလားငါမျက်လုံးတွေပြဿနာတွေတက်ကုန်ပြီလားဆိုပြီးစဉ်းစားကုန်တယ်ဆိုတော့ကဲခုနေမှာ Bruce ကိုဒီမှာခြုံလိုက်စစ်နေတဲ့ orphan လမ်းပြီးတော့ကန်ဆန်းမဲ့ဖောက်ကြည့်ရဘယ်သူမှမရှိပါဘူးအနောက်ထဲမှာ Rini J ရအနောက်ထဲမှာ Super Face ကိုယ်တိုင်လည်းအနောက်ကိုပြင်ပြီးတော့ forward တာခုန Kara ဂျာညက်တာလေးကတော့နည်းနည်းလေးတော့စိုးသွားတယ်ပေါ့နော်ဒါပေမဲ့လည်းခုဒီပွဲကအချိန်ကြီးက Team K 6 versus 9ပါရှစ်6 versus 9အဲ့တော့ပွဲချိန်10မိနစ်Aurora အနေနဲ့
Fnatic Onic ရဲ့ဦးဆောင်ခွင့်ကိုပြန်လဲပြီးတော့လူယူထားပါတယ်နှစ်သင်းလုံးညီမျှတဲ့အနေထားတစ်ခုအောင်လို့ရအောင်လို့ပြန်ပြီးတော့ဖန်တီးထားတာလေးတော့တွေ့ရမယ်မန်နာလေးလည်းနည်းနည်းတော့များတယ် Onic ဘက်မှာ okay Orphan Bruce ကိုဆွဲလိုက်ပြီး Renegade တက်ပြက်ဒါပဲတန်းပြတ်သွားပြီအနောက်မှာခါဒီခုံလာတဲ့ UAC ကိုတန်းပြီးတော့ရောက်သွားတယ် UA တန်းပြီးတော့ကျသွားပြီဒေါ်မန်ကလည်းစမတ်ဖို့ခင်းပြီးတော့ပြေးနေရတဲ့အခြေအနေဖြစ်သွားပြီဖြစ်တဲ့အတွက် Aurora ဒမိုခိုင်မရှိလိုက်ဘူးဆိုတာနဲ့ဖြစ်ချင်တိုင်းတွေကိုဖြစ်နေတော့ဒါပဲမင်းလေးမှာဒမိုခိုင်တော့ပြန်ပြီးတော့ရောက်လာပြီဆိုပေမဲ့လည်းမင်းလေးရဲ့ first tower ကိုနည်းနည်းတော့ချင်းချောက်တယ်ဆိုပေမဲ့သွေးကတာဝါသွေးကများနေရဆိုတော့လည်းအဲ့လောက်ထိတော့သွားပြီးချိုးလို့တော့မရထားသေးပါဘူးBottom lane, Kara, first tower တတိုင်းပြန်လဲပြီးတော့ရယူထားရင်းနဲ့ခုနေမှာဆိုရင်တော့ Fnatic Onic tower 2တိုင်ရထားတယ် Aurora ဘက်ကလည်း tower 2တိုင်ပဲဆိုတော့နှစ်သင်းလုံးကမျှနေတော့မှာပဲနောက်1000ကလေအသာစီးနောက်1000ဟိုဘက်ရောက်လိုက်ဒီဘက်ရောက်လိုက်နဲ့နီယူလိုက်ငါယူလိုက်နစ်လက်ထဲကငါပြန်ထည့်လိုက်ငါလက်ထဲကနေပြန်ယူလိုက်နေဟုတ်တော့ဟုတ်နေရပဲ Okay first lotဒီနှစ်သင်းလုံးရဲ့တစ်ဖက်ဆောင်နှင်းဖြစ်မှုကိုစပြီးတော့အဆုံးဖြတ်ပေးမယ် first law ဖြစ်ပါတယ် first law ကိုဘယ်သူတွေဘယ်လိုပြန်ပြီးဖြည့်ရှင်းသွားမလဲ super fin scout ရှေ့ကိုနည်းနည်းလေးကောင်းတိုးသွားတယ် Edward ကိုပဲထိုင်ပြီးတော့ပုတ်မှာပဲ damage စားတော့မှုအများဆုံးဟေ့လို့သွားပြီးတော့ကြည့်မယ်ဆို Edward ကရဖို့ကတော့အရန်ကိုများတယ်သူ့ကိုရွေးတောက်လျှောက်လောက်ခံနေရတာ Renegade အနေနဲ့ကဒီဘက်ကအနောက် backline ခြုံတစ်ချက်သွားပြီးတော့စစ်တယ်ခြုံစစ်တယ်ဒါဘယ်လိုရမလဲ Roma ရဲ့ဘယ်လိုမျိုးသွားလဲဆိုတဲ့ဟာလေးတစ်ခုကိုလည်းလိုက်ပြီးတော့ကြည့်ရမယ်အထက်မှာပါတယ် Bruce ကတော့အရှိမ Democite ကိုမမိုက်မတုံပဲထိုင်ပြီးကြည့်တာ Law ရဲ့ knock-up မှာ၄ဘောတက်သွားသေးတယ်ဒါနဲ့စကားမဆက်သိချင်တာခြုံထဲမှာ၄ဘောတက်သွားရင်ဘေးကနေမြင်ရလားဆိုတာကိုသိချင်တာစဉ်းစားကြည့်နော်နော်စဉ်းစားကြည့်ရင်အဲ့လိုမျိုးဖြစ်မယ်လို့ထင်တယ်ဒီဘက်ကမဝါဘူးတွေ့လားဟိုဘက်ကဝါတာဟိုဘက် live ကိုဝါနေတာလက်ခွမ်းနေမှာပဲ so ခုနေမှာရွေးတော့ intercept ပြန်ပြီးတော့ recall ခေါ်သွားတယ်သူအနေနဲ့ mana သွေးနည်းနည်းရားတလောက်လေးမြန်လေးဖြည့်ပြီးတော့ပဲချက်ချင်း battle လာ join ဖို့တော့အသေးအံပြန်ပြီးတော့ပြန်လာနေပြီနည်းနည်းလေးလောနေရတော့အရင်တော့တိတာတယ်သိလား okay Bruce ကို Renegade နဲ့ Edward ကိုလိုက်ပြီးတော့ကြည့်နေသူကတော့ဘဲကောင်ရတိတ်ပြီးတော့အစားရွေးမှာမဟုတ်ဘူးရင်ဘက်နဲ့ဆွဲပြီးတော့ထည့်မဲ့ကောင်မျိုးပဲ lot နာမှာတော့ကဲဘတ်တယ်ဖွင့်ချလိုက်ပြီဗျာ Renegade မသိဘူးပြန်ပြီးထွက်လိုက် Bruce ကို down သွားပြီ Democite double K Bruce ကိုနဲ့ခောက်ကျသွားပြီဖြစ်တဲ့3 versus 5အနေထားကိုတော့ဒီဘက်မှာ Fnatic Onic ဘတ်တယ်ဆိုင်ဖို့တော့အရန်ကိုခက်ခဲသွားပြီ Aurora အနေနဲ့ဒီ game number မှာလဲအကောင်းဆုံးပဲ game number 6မှာလဲဆက်လက်ပြီးတော့စော့ထားတော့မယ်တကယ်ကို Aurora စီကအလောက်ထိကောင်းတဲ့ impact တွေမြင်ရမယ်လို့တော့လုံးဝမထင်ခဲ့တာတော့အမှန်ပဲပေါ့နော် Fnatic Onic ကိုတကယ်ကိုအခက်ခဲတွေ့အောင်လို့ထားနိုင်တဲ့ mid lane ရဲ့ first tower ပြန်လဲရယူထားပြီးတော့ lot bottom lane ကနေထွက်လာမယ် bottom lane မှာ goal lane နှစ်ယောက်ကြားမှာတော့အခြေအနေက Kara ပိုတာနေတော့မယ် jungle နှစ်ယောက်ကြားမှာတော့ညီတယ် mid lane ညီနေအောင်မယ် ESP မှာကလည်းဒါ400လောက်ပဲကွာတယ်နောက်Bruce ကိုနဲ့ဟိုကနေကြားမှာ Renegade နဲ့ကြားမှာနောက်1000သွားกว่าနေအဲ့ဒါလေးတော့တွေ့ရမယ်နော်ကျန်တဲ့လူတွေတာထားတဲ့ဟာကို Bruce ကပြန်ချေပေးထားတာ bottom lane မှာဆိုရင်တော့ဖြင့် Lord ကတော့ထွက်လာပါပြီခုနကနေရာကတော့ UA Spirit မိသွားပြီခေ Aurora ရဲ့ Aurora ကိုမိသွားပြီခေဆိုတာနဲ့အဲ့ဒါကြီးကတော့တော်တော်ကြီးhandle ပြန်လုပ်ဖို့ခက်တဲ့အထဲမှာတော့ပါတယ် bottom lane မှာ lot ထွက်လာပါပြီ Doman နည်းနည်း pressure ပေးခြင်းနဲ့ဒါပေမဲ့လည်း Onic ကိုအတင်းဝင်လုံးဖို့အတွက်ကတော့တိတ်တော့မရဲသေးဘူးလုံးလို့လည်းမရသေးဘူးနောက်ကညီနေဆိုအမှားခံလို့မရအပေါ်မှာ jungle တစ်ကောင်သွားပြီးတွေးတော့မယ် Democite က King ကောင်ကိုသွားတွေးတော့မယ်ဒါပေမဲ့ King ကောင်အသာလေးပဲ movement speed ကမြန်လိုက်တာဟဲ့မြေပုံတဝါစာလောက်ကိုရွှီနဲ့ပြန်ချလာတယ် bottom lane lock ကတော့ second tower တော့ပါသွားစေခဲ့ပြီး mega tower ကာဖို့ပဲကျန်တော့တယ် mega tower ကာဖို့ကြိုးစားနေတဲ့အချိန်မှာ Renegade high ground ပေါ်တစ်ချက်တက်ပြီးတော့နည်းနည်းလေးသွားဆွတယ်ဒါပေမဲ့လည်း mega tower ဘလောက်မှမထိပဲနဲ့ပဲရှင်းလိုက်နိုင်ပြီ top lane ရဲ့ second tower တော့ကျန်နေပါသေးတယ်King ကောင်ကတော့အိမ်ကိုအသာလေးပဲ record ပြန်ပြီးတော့ခေါ်သွားပြီး top lane second tower ကလို့ပြီးရင်ဒီ first law နဲ့တက်တဲ့ impact ကပျောက်ဆုံးသွားလိမ့်မယ်ဟုတ်တယ်paper loss လားမြင်ရတယ်လားလေပေါ်မြောက်လိုက်တော့အေးပေါ်မြင်ရမှာပဲအဲ့ဒါအတိတ်ပဲရှိမှာ top lane Aurora spell မှာ3ကောင်လုံးထပ်ပြီးမိသွားပြန်တယ် Bruce go down King ကောင် down
top lane တသားစားနဲ့တော့ Aurora game 7ကိုရောက်ဖို့အတွက်ကိုဦးတည်နေခဲ့ပြီး high ground နဲ့ကိုပြေးဝင်မှာ super face တန်ပြီးတော့အကြခတ်ပါထပ်ပြီးတော့ကြတယ် Kara တကောင်နဲ့တော့ဘာမှလုံးလို့မရတော့ဘူးဘာမှလုံးလို့မရတော့ဘူး hey ဒီ cases ကြီးကဘာကြီးလဲ Aurora နတ်ပူးနေတယ်လို့ပဲရှေ့ကျန်းစွာနဲ့နောက်ဆုံးတော့ဒီပွဲကတော့ Aurora ပွဲဖြစ်သွားပြီလို့ပြောလို့ရပါတယ် Kara အနေနဲ့တဲ့ခေါင်းနဲ့ high ground ကာလို့မရတော့ဘဲနဲ့3 versus 3 Aurora ဒီလဲ champion ဖြစ်ဖို့အတွက်လက်တကန်းလို့ပြန်လဲရောက်ရှိသွားခဲ့ပါပြီ GG ပါနောက်ဆုံးပွဲကိုဆက်ကြည့်ရအောင်မယ် In MLBB, it's a new age for the Filipinos. And it's these two teams leading the charge, and this is how closely matched they are. Game 7 in the grand finals. Let's throw it over to the Infinix Game Tambayan to analyze what we just watched. Let's go! Is there like any way we can just not analyze, just look at the screen? Like I told you, Game 7. Game 7. Can you help me get that? Can you help me get that? Can you help me get that? I'm gonna get this thing. I'm gonna get this thing. Show that off. Show that off. These two are putting on the greatest grand finals we've had in recent memory. We haven't had a Game 7 since Season 7. Man, imagine last season was a sweep by TLPH. Now it's literally 50-50 Renmore. I told you that draft, man. Scrap the regular season results. Toss a coin. Toss a coin. Toss a coin. The boy who lived is not allowing Aurora to die. The boy who lived. You win. Game number 5, Sicilian. Game number 6, Aurora, and so clutch. These two. That is what the world is facing. These two. The boy who lived, of course, compounded by the smiling demon right there on your screens. One of the most consistent alpha games we've seen all playoffs long. And this man had a wide smile on his face because every time Kirk and Brusco entered, Demon Kite was watching out. Melt the frontliners of FNOP and they have nothing left. And it was easy for Demon Kite to do this because he was reserving the Spear of Alpha for... Wait, look at that. Look at that. Exactly. It was easy for Demon Kite, to save the Spear of Alpha for those crucial initiations wherein Kirk and Brusco was going in because of the aggression of Renegade and, of course, Yue. We've seen the Jeet Kune do not even the Way of the Dragon, just paired up with the Frigid Glacier. Like, those moments... Oh my goodness. All right. I just don't understand it. Sorry, brother Demon Guy. Love you, but this is Renegade's game. Not for me, it's Yue. Yeah, I mean, Yue obviously, right? But if Renegade didn't play the way that he played today, and obviously Yue, I was already counting on Yue to be like this anyway. Yeah, now again, I was talking about this earlier where that would, this was a very 50-50 draft. That really just boiled down to who would execute it better, and you saw lapses across all positions. You saw lapses, you saw the nerves coming in from everyone. The shakiness. The shakiness of everyone, but again, the experience of Aurora this time around, the experience of Demon Kite, Yue in this high-stakes scenarios, Renegade and Edward, they're setting things up for Doming much clearer. While for Fnatic Onic Philippines, I feel like they're feeling it. They're feeling the, guys, we had this, but now it's down to a best of one. The light is shining upon the, what do we call the fans of Aurora? Auroras. Auroras. You know, the thing is, Valentina, synonymous to Yue, but this time I think it's the Aurora because literally yesterday, the game-winning play for Aurora against Falcons AP Brem was the flicker in Frosty Breeze from Yue, and now the Frigid Glaciers 3 consecutive times, man. Yeah. He's trying to say it like that. He's just trying to be really I think Aurora's really, proving to us right now that I don't know what else they have to prove. Honestly, both of these teams, they have nothing left to prove. Yeah, that was, again, the most 50-50 draft I've seen the entire playoffs. Ruby, going into that one, has never lost against an Aurora, no matter what position Ruby was playing, but that's just me. I know the others have more to say. Got a lot more to say to you guys. Wolf is not done. Of course, we're throwing it over with Midnight just for the announcements.
It's not an MPL Philippine Finals without a Game 7. Welcome back to the analyst stand. My name is Midnight. I'm still with Wolf. Wolf, how are you feeling? Oh, I'm fine. I'm happy. I'm hyped. You should ask the crowd though. MPL Arena, are you not entertained? Alright. Since this is the last time we'll be doing this, I know Fnatic wants to say something. Fnatic! Let's go, Fnatic! Alright, how about the Auroras? Light within! Alright, we still got the energy here in the arena now to break down what happened in game number 6. Number 6, alright? Game number 6. Let's head on over to the gold graph that we have prepared for you. Now, it's quite obvious that Aurora, they did lose the early game. Fnatic Onic, they were trailing by a lot. Again, by a lot. I think at this point, Aurora members are mountain climbers. So now many times they climb mountains of gold in order for them to take it back. However, I still feel that it's the chemistry of Aurora that allowed them to be this way. For example, whenever Edward jumps, there's always the follow-up from the Alpha. And when the Alpha jumps, there's an eventual follow-up coming out from the Aurora, from UA, which kind of makes me think, okay, maybe the members of Aurora know each other so much they probably finish each other's sentences. Yes. Because that's what we felt like in that game. The wombo combos from Aurora were perfectly executed. Yeah, it's a back and forth battle between Aurora and Fnatic. As you can see, both sides held the gold advantage. Even by the 11th minute, Fnatic was still holding the gold advantage over Aurora. But what they didn't hold was a team advantage. It's always the layering of spells, the jumps coming out from YouTube channel လေးကို pin comment မှာလုပ်ပေးထားပါတယ် pin comment မှာတွေ့မိလားမသိဘူး YouTube channel link လေး pin comment မှာရှိပါတယ်ရှင် Road to Game 3 of course 6ပွဲပြီးသွားတယ်လေဒီမှာ9ပွဲမြောက်ပဲကျန်တော့တယ်ကျေးဇူးအများကြီးတင်တယ်ငါအစကျမအစစဉ်းစားသိလားအော်လူ6နာရီဆိုရင်ကျမနားလို့ရပြီပေါ့နော်ဟောအဲ့တော့မပီးနဲ့ Aurora ပြန်နိုင်သွားပြီးတော့အခုနော် Game 7 တကယ်ကိုမထင်ထားခဲ့တဲ့အထက်မှာပါပါတယ်ချိုပန်း hi Oasis, I'm here. I'm back. Aurora champion ရဲ့ motivation အရာတဲ့ maybe ဖြစ်နိုင်တယ်ဖြစ်ကောင်းဖြစ်နိုင်တယ်50ဖြစ်သွားပြီလေOnic ကသူတို့ရဲ့ potential ကိုဒီ game 6မှာတိတိတတ်တာကျသွားတယ်လို့ထင်တယ်သိလား potential ကျသွားတယ်အဲ့လိုတစ်ဖက်ကကျသွားရင်တစ်ဖက်ကအဲ့လိုမျိုးချိန်ဝင်လို့ပဲသိရမလားတစ်ဖက်ကကျသွားရင်တစ်ဖက်မြင့်လာအဲ့ဒါထုံးစံပဲဆိုတော့ပြီးတော့ Aurora ကလည်းဒီဘက်က Onic ရဲ့ကျသွားတဲ့နေရာကိုစိုးရိမ်စိတ်ကွာသိရမလားရှေ့ပြဿနာတွေကလေအဲ့စိုးရိမ်စိတ်ကလာတယ်အရှိပိုင်းမှာဘာလို့တောက်လျှောက်နိုင်နေခဲ့တယ်ငါတို့လုံးသမျှဖြစ်နေအဲ့ထဲမှာအမားတစ်ပေါက်ကဝင်သွားပြီးတော့အဲ့လိုပြန်ပြီးတော့ပေးလိုက်ရတဲ့ condition တွေရောက်သွားတဲ့အခါကျရင်အဲ့ဒီအရာကတစ်ဖက်က player တွေကို motivation အရင်တက်နေတဲ့ player တွေကိုသူတို့ရဲ့အရှိန်ကျသွားအောင်လို့ရှေ့ကနေပြီးဂျန်တုံးတစ်ချက်ဂျန်တုံးလေးတွေတော်ခံလိုက်သလိုမျိုးဖြစ်သွားတယ်Onic က game 1 game 2မှာအရန်အောင်အရှိန် high နေခဲ့တာဒါပေမဲ့3လောက်လည်းရပါတစ်ချက်ဟန်တာခံလိုက်ရတယ်ပြီးလည်းပြီးတော့နောက်တစ်ချက်ဟန်တာခံရတယ်အဲ့ဒီတော့သူတို့ရဲ့ play ဆိုင်မှာသွားကြည့်လို့ရတယ်ဒါပေမဲ့ဒီတစ်ခေါက်ပွဲကတော့အားလီမှာ aggressive တွေလိုက်လုပ်ဖို့ကြိုးစားတာတွေကတော့မှန်တာတော့မှန်တယ်ဆိုပေမဲ့ဘယ်လိုပြောရမလဲနည်းနည်းမညီမညာဖြစ်နေတဲ့တိတ်ချာစီစဉ်ထားတဲ့ planning တခုမဟုတ်တယ်လို့ခံစားရတယ် Aurora ကျတော့သူတို့ရဲ့ပိုင်နိုင်ဆုံး hero ဖြစ်တဲ့ Aurora ရထားတယ်လေ National Cause ရှာလာကရဲ့တည့်ငါနောက်မှတော့ကြည့်လိုက်မှာဟုတ်ပြီလား I see you're enjoying the game. I'm for Aurora. Oh, you are Aurora fan? Good luck in game number 6. They all so close to be champion, but I have to say, Fnatic Onic, both Aurora, congratulations, they qualified to M6, right? မပြောအတက်တော့အပြောအတက်တော့မဟုတ် Aurora တော့ game 7นี่ခေါ်လာငါတော့သိရမလားအတက်ထွက်တော့မယ်
maybe me champion you make out it. Nothing lower through Draka. Wait a minute, first time champion, Mala. Oh, Blellis in the name of Blellis, my through champion Yagi or Tagua, Aurora, so and he, Akuma, through Pian Poet, I think they the cool and in a champion Yado Mason, and I Yako. Fnatic Onic Philippine through champion Mayabudi, and nothing, Mayabudi, and nothing at K7 to Kuna, Penny, Pure Diet, through season 7, yeah. Now by my first time, K70 appeared to I put away by it. Dalek on my map the town. Late, and you know, can me get a Wi-Fi line along me at Ambigo. YouTube mother Jibalai. So, hey, but also, face of my VPN rolly, VPN data tab your doesn't go be out. And here is for Aurora. Whether who win here, these two represent Philippines. These teams are new face in coming Ampere International. Of course. I'm really happy to see both of teams in M6. By the way, that was amazing. That was not amazing, but it was very excited to. How should I say? Brand and Liquid are also not participate in M6. the season 13 champion and world champion are not participate in M6. That was so funny. But I think 4-3 and 9 met in a pure chival net. I saw on a Utah, no? I met a cool nene. မသိကြတော့ဘူးဘာဖြစ်လို့လဲဆိုတော့ Onic ရဲ့ motivation ကအခုနေမှာပြန်မလာနိုင်လက်ရည်ကိုမပြောဘူးလက်ရည်ကနှစ်သိန်းလောက်ကမျှတယ် motivation အကြောင်းပဲပြောတော့မယ်အခုနေမှာ motivation တယောက်ရဲ့စိတ်ကဘယ်လိုမျိုးဖြစ်နေလဲ motivation တစ်သိန်းလုံးအင်အားကစိတ်ခွန်အားဘယ်လိုဖြစ်နေလဲဆိုတဲ့ဟာပွဲကြည့်နေတဲ့လူတယောက်အနေနဲ့ကဒီတိုင်းမမြင်အောင်သူတို့မျက်နှာတွေကိုကြည့်မှပဲဒါကိုမြင်ရမှာဆိုတော့အဲ့ဒါနည်းနည်းပြောရခက်တယ် You like Kara? He's too good for marksman main, but I'm Aurora fan, yeah. Yes. But I heard that the ESP player Cut has a lot of girlfriend. Okay, fan girl, right? He's really popular, right? In Philippines. But then နိုင်စေချင်တဲ့အသင်းရလို့မရှိပါဘူး။ထိုက်တန်တဲ့အသင်းကနိုင်သွားပါလိမ့်မယ်။ ဘက်ကန်သေးလာအေးငါ Aurora တနိုင်သွားရင်ငါ့ကိုတကယ်ဘက်ကန်အုပ်ကြီးဖြစ်တော့မယ်လက်ခွမ်းဟဲ Team of my betting Onic champion မှာ Onic champion လည်းဖြစ်နိုင်တယ် Aurora champion လည်းဖြစ်နိုင်တယ်နောက်ထပ်လာမယ့်10မိနစ်ဆိုငါတို့အဲ့ဒါကိုသိရမယ် Edward နဲ့ Kara game 7နဲ့ last time NPL PH Grand Final went to a full 7 game series was in season 7 between Blellis International and Escalation. Edward led Black won 4-3 against Kara ESC. Oh! That was a huge record. It's okay. Kara here in Philippines has tough. Lots of players here they recognize Kara is one of the best marksmen. Yeah, I heard. I was once upon a time. I read the biography of Kara. He's really tough. He got married and in young age, and he has kid. But in his life is in his younger life is a rich kid, right? But he has a lot of trouble. Maybe he said troublemaker, right? He is a troublemaker for his mother, but now he trying to be a good man, a good father, a good husband. I can see that. I really appreciate. Thank you so much for supporting me. UBE ကိုမဖြေနိုင်တိုင်ပတ်မှာ UBE Ultimate Bonding
what is that? Experience. Ultimate bonding experience. အဲ့ဒီဟာက Aurora အရင်ပိုင်နိုင်တဲ့အချက်တစ်ခုဒါပေမဲ့ Onic ကသူတို့စောနေကြ play style အတိုင်းပဲသူတို့ဆက်သွားတင်တယ်လို့တော့ထင်တာပဲအခုကလား game 7နောက်ဆုံးပွဲရောက်နေပြီနောက်ဆုံးပွဲနောက်ဆုံးပွဲရောက်နေပါပြီနောက်ထပ်10 မိနစ်ဆိုရင်အားရ draft လေးကိုမြင်ရတော့မယ် 50-50 ပဲ 50-50 ဘာတွေပြောနေရအောင်လဲစကားတွေပြောနေတာပါရှင်စကားတွေပြောနေတာပါ I'm really sorry and I have to apologize for my accents because I'm never talking in English since a long time so my accent is not very fluent. That's why thank you for making a conversation with me. Season we've had in recent memory. That's right. And this is looking like it's gonna boil down to be our greatest grand finals ever. We're getting ready for it, guys. Here comes the draft for possibly one of the biggest games right here game in FPL ever. Season 14. And Fnatic Onic on blue side. What about it? Well, the Suyo is the question. If picks such as the Lo Yi, the Edith, will be taken away early or opened up for them, are they gonna change? I don't think they should go for a super drastic move. လိုပဲလေ Facebook မှာကျတော့ကိုမြန်မာတွေကကြည့်ရများတယ် YouTube ပြောက်သွားတဲ့အခါကျရင်ကကျတော့ဒီတခြားနိုင်ငံကလူတွေလည်းလာတယ်အဲ့တော့သူတို့နဲ့လည်း conversation လေးပြောနိုင်အောင်လို့နည်းနည်းလေးစူးစမ်းပြီးတော့ပြောနေရပါရှင် Wait a minute Yeah, true. When he was in Omega, so many bad influence in him. Now he is in Onic. They don't drink alcohol, and like he passed Team Omega is because of their coach left to drink every time. Oh my god! Yeah, in our life, the coach is very important. Very important. In their leading way, we will be different person in our future. ဘယ်သူနိုင်မယ်ထင်လဲခဏလေး drop ကိုကြည့်လိုက်အောင်မယ်ဟာဘယ်သူနိုင်မယ်ထင်လဲဆိုတာတကယ်ကိုမပြောတတ်တော့ပါဘူး 50-50 ဖြစ်သွားပါပြီ 50-50 first pick edit ပါအောက်ကဘာကြီးကိုဖြုတ်လိုက်တာငါတော့တောက်သေးတွေရိုက်တာ pick ဘန်းကိုတေးစားကြည့်လို့မရဘူးရဲ့ pick ဘန်းကိုတေးစားကြည့်လို့မရဘူး So banning မှာဆိုရင်တော့ဒီဘက်မှာ Lao Yi Fanny Chip ဒီဘက်မှာက Medara ရယ် Zushin ရယ် Harrit ရယ် Rura ထင်တယ် Onic ထင်တယ်ဒါပေါ့ဘယ်သူထင်တယ်ဆိုတဲ့ဟာကိုဘယ်သူပုံပြလိုက်ကြည့်အောင် Rura ရဲ့ motivation သူတို့ရဲ့ mental strong တာကြီးကိုလည်းအရန်ဘယ်လိုပြောမလဲ respect ပေးရယ်တကယ် respect ပေးရတဲ့ထဲမှာပါတယ်တကယ်မိုက်တယ် ဒီဘက်မှာက Onic မှာက okay အကောင်းဆုံး hero တွေပဲဆွဲထုတ်လာပါတယ် maybe someday I can visit in Myanmar oh welcome no as for me I don't want you to come here because in our country the situation are not stable so I have to save my money and I will visit to your country Philippines I have a lot of friends in Philippines too သူတို့နာကြည့်ရတယ်ရိုရာမကြိုက်ဘူး Brusco ပုံမုန်းတယ် Brusco မမုန်းပါနဲ့ငါတို့လည်းမုန်းတော့မုန်းခဲ့တယ်ပေါ့နော်ဒါပေမဲ့လည်းအဲ့လိုမျိုး hate တွေကြားရနေပြီးတော့ဒီလိုမျိုးပြန်ပြီးတော့သူ့ lesson တစ်ခုကိုအချိန်တိုအတွင်းမှာပြန်ပြနိုင်အောင်စူးစမ်း struggle လုပ်ရတဲ့လူတစ်ယောက်ကိုတော့ကိုရီးယားတော့ဘာပြော appreciate လုပ်လိုက်တယ်
appreciate လုပ်လိုက်တယ် Brusco ကိုအာဂျူမာတော့တကယ်ကိုမုန်းခဲ့တာပါပတ်ဆက်ဆက်ကျမစိတ်ခဲ့တဲ့ထဲမှာပါတယ်ဒါပေမဲ့သူဒီဘက်က Fnatic Onic ကိုရောက်သွားတဲ့အချိန်မှာသူ့နေရာကနေတစ်ချက်ပြန်ပြီးတော့ကြည့်မယ်ဆိုလူမုန်းတအားများနေရဲ့လူတစ်ယောက်ကသူ့ရဲ့လက်စွမ်းတွေကိုဆက်လက်ပြီးတော့ထိမ့်သိမ်းဖို့အတွက်ဆိုတာဘယ်လောက်ထိခက်ခဲရဲဆိုတဲ့အရာကိုကိုရိုင်းဒီယာမျိုးနားလေနိုင်တာဖြစ်တဲ့အတွက်သူ့မမုန်းတော့ဘူး It's okay keep going မနေ့က Indo Onic နဲ့ Evon နဲ့တူမလားဆောင်ကြည့်ရမှာပဲကြည့်ကြပါပေါ့ yeah someday one day okay နောက်ထပ် ban တွေက Aurora ထူးကြရင်တော့ကြည့်လိုက် Lilia ban သွားတယ် Lilia ban နေဆိုရဲအတိတ်ပဲတွေကအများကြီးရှိမယ်ဒါ if ကိုသူတို့ထိုင်နှောက်လို့ရတဲ့ hero တခုဒါမျိုးထွက်လာမှာဆိုလို့လဲပါတယ် Tigreal ယူလိုက်ပြီလုံးဝသူတို့ရဲ့ favorite hero တွေကြီးပဲရထားတာဟေး Rini J ရဲ့ respect ban hero တကောင်ဖြစ်တဲ့ Tigreal ဒီဘက်မှာဆိုရင်လဲ King ကောင်စုယူဒါအပြင်မှာ Kara ရဲ့အဲ့ဒီ Beatrice ကလည်းတော်တော်ဆိုးရဲ့ထဲမှာပါတယ် Kak ရဲ့ Edit တကယ်ကိုလောက်ကွက်ကောင်းတဲ့ထဲမှာပါတယ်တစ်ဖက်မှာလဲဒါဒီတစ်ခေါက် Empire ရဲ့ Grand Final ကတော့စုယူနဲ့ FR တွေကြီးပဲတောက်လျှောက်မြင်နေရတဲ့ပွဲပဲစုယူ FR Nolan ဒါတွေကြီးပဲ Fanny နဲ့ Link ဆိုလို့တပွဲပဲပါလိုက်တယ်ပေါ့နော်မာနီဘယ်သိနိုင်မယ်ထင်လဲမပြောတတ်နားမလည်ဘူးဘာတွေပြောနေရလဲဆိုတော့ငါပြောတဲ့essence ကတော်တော်ဆိုးနေလို့လားစူးစမ်းပြီးတော့ပြောနေရပါ Aurora for the goal တဲ့ I hope so ကဲfinal pick နှစ်ခု Brusco ချောင်းပဲတဲ့ဟဲ့ defenses နဲလိုက်တာ Fnatic Onic က defense နေအရန်နဲတယ်နော်ဒီ drag ကြီးကဘာကြီးလဲအော် Clink okay Doman Clink ဖြစ်ပါတယ် Doman Clink so Onic ကအာလီမာကလေးကနှိမ်မထားနိုင်ဘူးဆိုရင်ရှုံးပြီချစ်နိုင်ကျေးဇူးတင်ပါတယ်နောက်ကြရင်နောက်တစ်ချိန်ကျရင်ဖြစ်လာနိုင်မလားတော့မပြောတတ်ဘူးပေါ့နော် English casting တွေပါတယ်ကိုလည်း try နိုင်တဲ့ကာလာတစ်ခုရောက်လာနိုင်မလားဆိုတဲ့ဟာလေးကတော့ dream အနေနဲ့တော့ရှိပါတယ်မဖတ်စိတ်ကောက်ပြီးရဲ့ဟဲ့နင်ရေးထားတဲ့ comment ကလေငါမြင်ရတဲ့တစ် page လုံးမှာမရှိဘူးအခုမှလာပြီးဘာပထမဆုံးမှန်ရေးလိုက်တဲ့မှန်မဖတ်ဘူးစိတ်ကောက်ပြီးဆိုတဲ့ဟာဆိုတော့ငါနေထုမှာနော်drop pick အရာကတော့ Aurora ပိုတောင်းတယ်လို့တော့ယူဆတယ်ဒါပေမဲ့အာလီမာကလေးကသူတို့ယူလာတဲ့ draft အတိုင်း Onic ကစော့နိုင်မယ်ဟေးဆိုရင်သူတို့အာလီမာနဲ့ပွဲဖြတ်ပြီးတော့သူတို့ dominance ဖြစ်သွားမယ်ဒါပေမဲ့ပြောမယ်ဆိုရင်အာလီမာရဲ့နှိမ်သွားရဲဆိုရင်တော့ဒီပွဲက Aurora ပွဲဖြစ်ဖို့အရင်များပါပြီဟုတ်တယ် Aurora ရဲ့ hero pick ကတော်တော်လေး strong တယ်မှန်တယ်ကဲခုဆိုရင်တော့ Fnatic Onic Philippines versus Aurora တို့ရဲ့ best of 7 game 7တကယ်ကို9ကနန်းပါပဲဘယ်အသင်းကကန်ကောင်းသွားမလဲတော့ကြည့်ရအောင် Kara နဲ့ Doman နဲ့အခြေအနေကတော့အေးစစ်ငြိမ်သက်ကလေးပဲရှိနေပါတယ် okay ဒီနောက်မှာဆိုရင်တော့ဖြင့် mid lane Brusco vision တွေတောက်လျှောက်တော့ထောက်ထားရဲ့ UAC ကိုသွားတယ် Democrat ကိုတစ်ချက်သွားပြီးပုတ်တယ် flicker ပေးလိုက်ပြီးသူတေမှာတော့သူကြောက်တာပဲ first blood Brusco ဆိုတာကသူရရင်မရရင်သူတေတယ် first blood မှာအဲ့ဒါမျိုးကနည်းနည်းများတယ်ဆိုတော့လေဒီနောက်မှာဆိုတော့ online မှာ Kara Doman Onic ကတော့ထင်ထားသလောက်ဘယ်လိုပြောမလဲသူတို့တွေးထားခဲ့တဲ့လိုမျိုးမလွယ်တဲ့အရာတစ်ခုတော့ Aurora စီကနေပြီးရရှိခဲ့လို့တော့ဒီပွဲမှာမှတ်ချက်ပေးရမယ့်ထဲမှာပါတယ်ဆိုတော့ခုနေမှာဒီဘက်မှာ Democrat ဒါ Jungle Cut ရဲ့ lane နားမှာပဲသူကတော့ Jungle တိုးနေရယ် Ali ဘိုင်းရဲ့ slow balling ပုံစံမျိုးလေးအတိုင်းပဲ King ကောင်လည်းအလားတူပဲပေါ့နော် Cut ကိုတော့ရသလောက်လေးတော့သူတော့ပြေးပြီး short ခဲ့တယ် King ကောင်တစ်ဖက်က Jungle ဝင်လို့ပြီးသွားပြီ level 4လေးရောက်ပြီ first starter ထွက်ဖို့အတွက်က second 20ဖြစ်ပါတယ် second 20အဲ့တော့
Brusco ကတော့ recall ခေါ်နေရလားဒါမှမဟုတ် recall ခေါ်ဖို့ကြိုးစားနေတာဒီတိုင်းလေးပဲသူပြန်ကောင်းမလားဆိုပြီးတကယ်ကသူ့မှာ healing ကလည်းရှိနေသေးရဆိုတော့ဘာမှတော့သိပ်ပြီးထူထူရဲ့လို့မဟုတ်ဘူးတတက်စီမှာ battle ဆိုင်မှုတော့2သင်းလုံးရဲ့ဒါ player 4ယောက်စလုံးကတော့ mid lane နားမှာပဲရောက်ရှိလို့နေရဲ့တတက်မှာအရင်ဆုံး position ယူပြီးတော့ရယူထားတာက king ကောင် demon ကိုက်က ultimate ကြီးကိုသုံးလိုက်မိပြီအဲ့ဒီသုံးလိုက်မိပြီဟိုးနောက်ကနေပြီး Edward ခုံပြီးတော့ပြေးဝင်လိုက် demon ကိုက်တာတဲ့ရသွားတယ် king ကောင် first play ယူသွားတယ်တဲ့ okay nice aura သူတို့ရဲ့ဒါဥဆောင်ခွင့်ကိုတော့စတင်ပြီးတော့ရရှိလိုက်ပြီလို့ပြောလို့ရတယ် super face ကလည်းရှေ့ကိုအရင်မတိုးရတော့ brusco ကလည်းခြုံထဲမှာပတ်ပြီးတော့နေုံပဲ renege brusco နောက်ကိုရောက်လာတယ်ဒီချိန်မှာတော့ king ကောင်ရဲ့ buff ကို white board အတွက်ကို edward timo kai renege 4ယောက်လုံးရောက်လာပြီးတော့ buff ကိုဒိုက်သွားတာဗျာဆိုတော့ onic ပြဿနာတော့စပြီဟဲ့ပြဿနာကတော့စပြီသူတို့ဘယ်ဟာကိုသွားပြီးတော့အားကိုးရမလဲတော်တော်ခက်ခဲတယ်တကယ်ကိုခက်ခဲတဲ့အနေထားတစ်ခု top lane မှာတော့ခက်ကတော့ go ရှိလေးတွေသွားပြီးတော့ခွာနေပါတယ် Edward အပေါ်ပြန်ပြီးတော့ရှောက်လာပြီနင်ခွာလို့ဝိုင်းပြန်မ okay အနောက်ပြန်ပြီးတော့ forward ထားတဲ့ Renege နဲ့ Brusco ရဲ့ poke chat တွေကတော့ Renege ကိုနည်းနည်းလေးတော့ပို့ပြီးတော့နာစေရတော့အမှန်ပဲတစ်ဖက်မှာ Democai buff စားနေတော့မယ်ဒါကိုပြန်ပြီးတော့နှောက်နိုင်စွမ်းတော့မရှိသေးဘူးအဲ့ဒီအချိန်မှာအပေါ်မှာ King ကောင်က buff ကိုယူသွားပြီးပါသွားပြီဗျာ Democai အပေါ်ကိုပြန်တက်လာတဲ့ Edward King အောင်စီကိုရောက်တော့မလားဆိုတော့ရောက်သွားတယ် if manipulation blame ပြန်ပြီးတော့ခုံထားတယ်ဒီနောက်မှာ Avaro Guardian အခုမှခုံထားတဲ့တာကြီးရေ so sad for king ကောင်ခုနကတော့ဒီနာကိုခုံပြီလို့ထင်လို့ blink ခုံလိုက်တာလေဟိုဘက်ကိုခုံလာတဲ့လားတကယ်ကိုရက်ဆက်သွားခဲ့တာဒီအကွက်ကြီးကတော့အရင်စလုံးဝကြီးတယ်လုံးဝပညာကုန်လက်ကုန်ထုတ်သုံးပြနေတဲ့ aura ကိုလည်းမြင်တွေ့ရမယ်နောက်ထပ်လာမယ် second target second 20 bottom lane ကိုတော့ခုနေမှာ aura ဘက်ကပြန်ပြီး focus လာခဲ့ပြီ aura အနေနဲ့ခုနေ onic ကခုနေမှာဘာဖြစ်သွားပြီလဲဆိုတော့သူတို့ကဒီ aura ရဲ့အရေးအချီကိုလိုက်ကြည့်ပြီးတော့စောင့်ပြီးတော့ဆော့ရမယ့်ပုံစံရှိသွားပြီဒီလားအဲဒီတော့အခုနေမှာ bottom lane Kara Brusco ဒီဘက်မှာ Aurora တော့ out play ပြသွားပြီ Onic က out play ပြန်ပြနိုင်မလားဆိုတဲ့ဟာတစ်ခုပဲကြံတော့တယ်ခုနေမှာ Onic လုံးဝဥမကွဲသေးပါဘူး02နဲ့ Aurora Noah 2K အသာစီးနဲ့เนาะ2ကောင်ရဲ့2000ရဲ့ဦးဆောင်ထားတာကိုခံထားတယ်ဒါအပြင်မှာတတရလဲ2ကောင်ပါသွားတယ်နှစ်ကနန်းတွေမြူးနေပြီ Aurora mid lane super face ရှေ့ကိုမတက်ရဲဘူး Brusco ချောင်ဆိုမှတော့သူလည်းရှေ့ကိုအရင်တိုးစရာအကြောင်းမရှိဘူးချောင်ကသူ့သူဒါတခွင်းလုံးပတ်ပြီးတော့ vision ထောက်တဲ့အလုပ်ပဲလုပ်မှာအဲ့ဒီတော့ဒါဘယ်လိုလဲ snowballing ပုံစံမျိုးသွားပြီးတော့ defenses နဲ့နည်းနည်းလေးထိမ့်မြော့ဆော့သွားဖို့ပဲရမယ်ဒါပေမဲ့ဒီအချိန်မှာ Aurora Onic ကငြိမ်သွားရင် Aurora အတင်းဝင်ပြီးတော့လုံးတော့မှာ cut ခုနေမှာဆိုရင်တော့ top lane go ရှိကိုအပြေးဝပြေးပြီးတော့ခွာနေရဲ့ Democai တော့ရောက်လာပြီဒါပေမဲ့လည်းအလားတူပဲအောက်လမ်းမှာgo လိမ့်တာ Maxman go ရှိခွာတာနဲ့ ESP go ရှိခွာတာနဲ့တော့နည်းနည်းလေးတော့ကွာချားလိုက်မယ်ပေါ့နော် top lane ရဲ့ fast tower Fnatic Onic ယူပြီးတော့ပဲချက်ချင်းပြန်လာပြီအောက်လမ်း tower တော့ပေးရမယ် tower trading mid lane minion wave ပြန်ပြီးတော့ရှင်းပြီးရင်တော့သူတို့ဘာဆက်လုပ်အောင်မလဲတော့ကြည့်အောင်မယ်ပေါ့နော် Brusco Sio Spear Evan နဲ့ Democai ပြေးပြီးတော့ဝင်သွားသေးရဲ့ဘာမှတော့ဆက်ပြီးတော့မဖြစ်သွားခဲ့ပါဘူး standard thank you အမစီကနောက်ကျနေရဲ့အမစီမှာဘယ်လောက်နောက်ကျမှာမလို့လဲအလွန်ဆုံးနောက်ကျရင်10မိနစ်2မိနစ်ပေါ့အဲ့ဒါအရေးကြီးလို့လားလို့ပဲမေးတော့မယ်ပွဲမှာဒီတိုင်းလေးပဲအာရုံစိုက်ပြီးတော့အကောင်းဆုံးတင်ဆက်ပေးဖို့ကပိုအရေးကြီးရလို့တော့ထင်ပါတယ်ပေါ့နော်ကဲထားပါတော့ဒါ Aurora top lane Doman ငနေနဲ့ top lane မှာဒါတာဝါသွားပြီးတော့ချိုးနေရဲ့အဲ့ဒီအချိန်မှာ Kara ကိုဦးစားပေးပြီးတော့သူတို့ bottom lane မှာတာဝါနည်းနည်းပြန်ပြီးတော့ push ထားခဲ့ဆိုမဲ့ Edward ပြန်ရောက်သွားပြီဖြစ်တော့အဲ့တာဝါမကျိုးတော့ဘူးအဲ့တော့ Onic အနေနဲ့ထင်သလောက် Noah တွေရောပြန်ပြီးတော့မရဘူး Aurora နေပြီးတော့ Noah 2K အသာစီးနဲ့ဆက်လက်ပြီးတော့ဦးဆောင်ဝင်ရရှိထားတော့မယ် Democai King ကောင်ရဲ့ buff ကိုလာ white ကိုစူးစမ်း King ကောင် retreat ပေးလိုက်တယ်အဲ့တော့ retreat ပေးလိုက်တယ်ဆိုတော့အဲ့ starter ထွက်တဲ့နောက်ဆုံး last starter ထွက်တဲ့အချိန်ကျရင်ဒီ retribution ကကူတော့ပြန်ပြေးလောက်လာလို့တစ်ချက်စစ်ကြည့်အောင်မပြေးသေးဘူးစက္ကန့်20စောင့်အောင်ပဲဒီအရာကိုဥတီပြီးတော့ Aurora ကလည်းအတင်းဖိပြီးတော့ပဲသူတို့ဒီ target ကိုယူသွားတယ် target 3ချိန်စလုံးဟာ Aurora ပိုင်ဆိုင်သွားခဲ့တာဖြစ်ပါတယ် 100% objective
So,အနေပိုင်းကနေဆက်ပြီးတော့စော်နေရတော့မယ် Milling Minion Wave ပြန်ပြီးတော့ရှင်းထားတယ် Kara အနေနဲ့ level 8 Doman level 9 ဖြစ်ပါတယ် top lane ကိုပါထပ်ပြီးတော့ Aurora နေချဲလို့လာခဲ့ပြီး top lane second tower Doman ကိုအသာလေးချိုးခိုင်းပြီးတော့ Renegade နဲ့ UA နဲ့ရှေ့ကနေပြီးတော့ block ထားတယ်ဒါဆိုရင်တော့ high ground ရောက်တဲ့အထိ mega နားတွေရောက်တဲ့အထိအနောက်ကိုစုံရင်းနဲ့ပဲ Onic ကပြတ်မလားအနောက်ကို fall back ပြီးတော့ပဲစော့သွားအောင်ပါပဲအမှန်တမ်းပြောတော့ဒီတစ်ခေါက်ဒီပွဲမှာ draft က Aurora ဝဲပို့ပြီးတော့ strong Aurora ကိုအားလီမှာမတာနိုင်ဘူးဆိုမှတော့ Onic အနေနဲ့တောက်လျှောက်နှိမ့်ပြီးတော့စော့ပြီးတော့အနေပိုင်းကနေပဲဆက်သွားရတော့မယ့်အခြေအနေတစ်ခုကိုရောက်နေပါတယ်ကဲခုဆိုရင် King ကောင်ခုနေမှာဘသူ့ရဲ့ rubber နာမှာအောင်မလေးအပြုံလိုက်ကြီးတော့၄កောင်လောက် Aurora play style ကလည်းတစ်ဖက်တစ်နေရာမှာတကောင်တလေပြန့်ကျဲပြီးတော့တွေးလိုက်ပြီးဆိုတာနဲ့အကုန်လုံး white ခံရမယ်အတစ်ခွက်တွေရှိရဲ Renegade အနောက်မှာမျက်နှာလေးပြလိုက်နေဆက်လို့မရဘူးကဂျိုင်းမှာညက်နေ Primal Fountain ကိုခိုက်ဂျိုင်းကိုပြေးပြီးတော့ဝင်လာတယ် Super Face အကောင်းဆုံး spell ပြန်ပြီးတော့ပေးလာခဲ့တယ်ဆိုမှ Demon Kite မပြတ်သွားဘူး backline နဲ့ကနေပြီးတော့ Edward ပြေးပြီးခုံဝင်လာတယ် Demon Kite ကိုတော့တစ်ဖက်မှာ Kara ရရှိခဲ့ပြီးဆိုပြီးမှလည်း Kara ပြေးနေရပြီ Kara တကောင်နဲ့ပြေးနေရပြီ recall ခေါ်ဖို့မမီဘူးနော်မမီဘူး King ကအနောက်ကနေပြီးရသလောက်အချိန်လိုက်ပြီးတော့ဆွဲပေးပြီးတော့အနှောက်ပေးထားမှာ Kara လွတ်သွားပါတယ်တဲ့ GG Kara Aurora အနေနဲ့ဒီနာဘဒယ်မှာဆိုတော့ပြီး 2 man down ဖြစ်သွားခဲ့ပြီးတော့ Team K နှစ်ကောင်ပြန်ပြီးတော့ပေးလိုက်ရတယ်ဒီအတွက်နောက်အခြေအနေကတော့အခုနေမှာ 2K တင်းလောက်မှာ 2K မရောတရောလောက်မှာတော့ဆက်ပြီးတော့ရှိနေတော့မှာပဲဒါပေမဲ့ 1K လောက်ထိဆင်းသွားပြန်ပြီဆိုတော့ Onic ရဲ့ battle ကိုထိန်းနိုင်တဲ့အစွမ်းအားကလည်းသွားရှုပ်လို့တော့မရဘူး Aurora လည်းနည်းနည်းသတိတစ်ချက်လွတ်သွားတယ်အောင်လမ်းမှာနှစ်ကောင်သွားတဲ့အချိန်မှာ mid lane မှာကောက်က battle ကိုစပြီးတော့ဖွင့်လိုက်လိမ့်မယ်ပြီးတော့ super face ကအလုံလောက်အောင်လို့ Demon Kite ကိုသွေးလျှော့လိုက်တဲ့အနေအထားတစ်ခုက Kara အတွက် Team K ရရှိသွားစေတဲ့အထက်မှာပါပါတယ်ပွဲချိန်10မိနစ်ဒီနောက်မှာဆိုရင်တော့ပြင် Aurora ဘက်မှာ network ကတော့ 1K အောက်ကိုတော့ဆင်းသွားပြီးညီမျှရဲ့အနေအထားတစ်ခု fast law ပါ Brusco ဘာလုပ်မလဲငါတို့စောင့်ကြည့်နေရယ်level 8တစ်ဖက်မှာRenegade က level 9 manipulation တော့ UA ကတန်းပြီးတော့ခင်းလိုက်ပြီး lock ကတော့ Demon Kite Renegade ကိုတော့တာသွားပြီး Brusco လည်းအလားတူပဲ Edward ကတော့ဂျိုင်းမှာညက်လို့သွားနေခဲ့ပြီးတော့ Edward ကိုတော့ Team K ပြန်ပြီးတော့ပေးဆက်ခဲ့ရတယ် lock ရသွားခဲ့တဲ့ Aurora အခုနေမှာ 2 man down အလားတူပဲ Onic မှာလည်း 2 man down ဆိုတော့2 for 2 trade ရဲ့အနောက်မှာ Aurora ဒီ lock နဲ့ဘယ်လောက်ထိသူတို့ဘာတွေထက်ရသွားနိုင်လဲ mid lane second နဲ့ first နဲ့ပါပြီးသေးကြတယ်လုံးဝပါပြီခံစားရတော့မှာလားကဲခုနေမှာဆိုရင်တော့ဖြင့်ဒါဂိုးလိန်နာ2ယောက်ချားထဲမှာကဒုံမန်က 9500 Kara က 6600အဲ့တော့ 1000လောက်သွားကွာနေရပဲBeatrix ကတော့ first item က BOD ပဲသွားတယ်ပြီးတော့ second item က Malefic တစ်ဖက်မှာကဒါ Hepta C ရယ် Blade of Hepta C နောက် Endless Battle BOD တန်းသွားနေပါတယ် Clean item Clean ကဒါ Domain Clean က 111 Kara က 102 King ကောင်ကအခုနေမှာဒီနောက်ဆုံးပွဲမှာငြိမ်သွားသလိုမခံစားဘူးလား King ကောင်ဆိုရင်သူက131ဖြစ်သွားတယ် Demon Kite ကတော့သူ့ရဲ့ potential ကိုထိန်းထားနိုင်တဲ့အထဲမှာပါတယ်လို့တော့ယူဆတယ်ကဲခုဒီမှာ King ကောင်အောက်လမ်းမှာဒါတာဝန် position လေးတစ်ချက်သွားပြီးတော့လုပ်နေ top lane log ကိုတော့ mega shield မပေးရဘဲနဲ့ပဲအကုန်လုံးရအောင်တော့ဖြည့်ရှင်းပေးထားတဲ့ Brusco ရှေ့ကနေပြီးတော့ block ထားတဲ့ King ကောင် yay 4ကောင်တစ်ကောင်အခြေအနေမကောင်းရင်တော့ဒီအကွက်ကိုမှတ်မိလားNolan နဲ့ပွဲတုန်းက King ကောင်အဲ့အထာမျိုးပဲလုပ်သွားတာကျန်တဲ့4ယောက်က battle ကိုထိန်းဟလာအနောက်ကနေပြီးတော့သူသွားတဲ့အကွက်ဒီအကွက်ကိုသူတို့ပြန်သုံးပြန်ပြီး Onic ကနေပြီးတော့ပြန်သုံးပြန်ပြီအဲ့တော့အခြေအနေနေတာခဏလေးနော်ဒါ1080ကတ်တိုးလေးတင်လိုက်ရင်ကောင်းမလားအရင်ဝါနေလားဝါနေတစ်ချက်ပြောပေးပါနော်တို့ Team K 4 versus 4 network အခြေအနေကတော့ Aurora ဘက်မှာ 1.8 သွားပြီးတော့ရှိနေဦးမှာဒါပေမဲ့ 1.8 ကအလောက်ထိပြောပလောက်တဲ့ပမာဏမဟုတ် Onic ကလည်းထိန်းနေရယ် Aurora ကလည်းအတင်းခေါင်းတိုးပြီးတော့တက်လာတာတော့မရှိသေးဘူးဒါနဲ့စကားမဆက်Renegade ရဲ့ Tiger ရဲ့ implosion လှပပလေးတိတ်ပြီးမမြင်ရသေးဘူးเนาะဒါကလည်း Onic ဘက်ကရှောင်ဖယ်လုပ်နေလို့ဒါ तू ကလည်းစုဖို့အတွက်ဘလို့မှအခွင့်အရေးမရဘူးဖြစ်နေတာ Tower ပိုင်းကတော့တော်တော်လေးကွာဟရဲ့အထဲမှာတော့ပါပါတယ် Tower အရာက Aurora 6တိုင် Onic က Tower 2တိုင်ဝါရလားထီပေါက်ပြီးတော့လက်မှတ်ပြောက်တာ
Okay. Cáiတော်သေးရပေါ့မကြသွားလို့ဘတ်တော့နိုင်တဲ့အကွက်ကအဲ့လိုမျိုး feeling မျိုးလေးရနေရယ်အဲ့လို feeling မျိုးလေးရနေရယ်ပေါ့နော်ဆိုတော့ခုနေမှာဆိုရင်တော့ second lock Aurora အရင်ဆုံးစပြီး position တည်ထားတယ်နောက်အချိန်တွေကညီညရဲ့အနေထားပြန်ပြီးဖြစ်သွားပြီဖြစ်တဲ့တော့နှစ်သိန်းလုံးမှာ50-50 chance ကသွားပြီးရှိနေအောင်ပဲဒါပေမဲ့လေ budget ထဲမှာကြာနေပြီးစိုင်မယ်ဟေးဆိုရင် Aurora ရဲ့ drop ကပို့ပြီးတာတဲ့ drop တစ်ခုဖြစ်တယ် Tiger ရဲ့ပြီးရင်တည်မလားကတော့ကချရဲ့ဒီနှစ်ကောင်ရဲ့စွမ်းအားကိုသူတို့ Brusco နဲ့ Kak နဲ့ရှောင်းကြော်လွှားရမယ်ကျော်လာမယ်ဆိုတော့ဒီအားတိတ်တော့လွယ်တော့မလွယ်ဘူး lock ကတော့သွေးတော်လေးနဲ့ Brusco backline နဲ့သွားမယ်လေ second lock ကလည်း Aurora ပဲဆက်လက်ပြီးရရှိသွားတယ် manipulation ကြားထဲမှာ butter ဆိုင်ကပျော်ရဲ့လား Kara သွေးဖင်ကတ်ဆိုပေမဲ့ demon ကိုက်ကိုရအောင်ကောက်သွားတယ်ဒါပေမဲ့ Doman ပြန်လဲပြီးရှင်းထုတ်ထားတာကိုခံလိုက်ရပြီးတော့ one for one trade ကဒီဘက်မှာ Kara ဟိုဘက်မှာ demon ကိုက် 4 for the 4 high ground defense ကိုတော့ဆက်ပြီးလုပ်လို့ရပါသေးတယ်ဒါပေမဲ့ Aurora ကလည်းဒီ lock နဲ့ impact ကနည်းသွားပြီဘာဖြစ်လို့လဲဆိုတော့အိမ်ပြန်ပြီးတော့သွေးသွန်သွားပြီးပြန်ဖြည့်ထားရတယ်။ Adro နဲ့ UA ကအခုမှလာနေတော့အဲ့ဒီအတွက်ကိုဒါ Onic အနေနဲ့ဒီ lock ကိုရှင်းထုတ်ဖို့အတွက်အခွင့်အရေးအကောင်းဆုံးရရှိသွားပြီလို့ပြောလို့ရပါတယ်။ Relegation ကိုနည်းနည်းသွားပြီးကတ်တယ်ဆိုပေမဲ့လည်း lock ကိုလုပ်ဖို့မိသေးလားဆိုပြီးသွားပြီးကြည့်ဖို့ပဲရမှာပေါ့နော်။ Brusco ဘယ်သူစီသွားရလဲ Doman စီသွားတာတဲ့နော်ဆရာသမားတိတ်သွားပြီဗျာတိတ်သွားပြီ Doman က flicker နဲ့ဒါပေမဲ့ तू က schedule တစ်ချက်ရွှေ့လိုက်ပြီးတော့ blink ခုံချလိုက်တဲ့အချိန်မှာ Brusco တန်းပြီးတော့ပြတ်သွားကြီးပါဆရာချောင်းနော်ဆရာချောင်းကတော့အခုနေမှာဇဲခံရမယ့်ဂိမ်းလေးရောစနေပြီsuper fans ultimate ပြစ်ချပြီးတော့ပဲရသလောက်လေး mega turret ကိုဟန်တာထားပါတယ်အဆင်ပြေသလိုလေးပေါ့နော် Onic ကလည်းဒီဘက်မှာရသလောက်တောင်းခံထားမှာKara ရဲ့ sniper တစ်ပေါက်ရှိတယ် sniper ကိုမကြောက်လို့ခြုံစစ်နေဒါပေါ့တခါသေးဘူးရင်တခါခိုးခံရဘူးရင်အဲ့ဒါလောက်ကတော့ပြန်ထိန်ပြီးတော့လုံနိုင်သင့်တယ်လေတခါခိုးခံရဆိုအဲ့ဒါလည်းမကောင်းတော့ဘူး Aurora လည်းတော်တော်ကြီးကိုစိတ်ကြကြစရာကောင်း Hey super face ကကျွန်းနေတယ်နောက်မှာ backup တွေတော့ရှိရဆိုမဲ့သူ့ကိုခုံမြို့ဝင်လာပြီးတော့ဖမ်းသွားမယ်ဆိုပြဿနာတက်သွားနိုင်တယ် King ကောင်ရဲ့ buff ကိုတော့ white သွားခဲ့ပါပြီအဲဒီတော့ဒါဒီတပွဲလုံးကိုအသာစီးရယူထားတာက Aurora Onic ကဒီနောက်မှာလိုက်ပြီးတော့သူတို့အချိန်တွေကိုကြည့်ပြီးတော့လိုက်ပြီးတော့ short စောနေရတော့မယ်ဖြစ်တယ် Okay ဆိုတော့ Onic အနေနဲ့နောက်ဆုံးပွဲဒါ14မိနစ် grand final ရဲ့ဒီနေ့ရဲ့နောက်ဆုံးပွဲစဉ်ဖြစ်ပါတယ်ဒီပွဲမှာနိုင်တဲ့အသင်းက champion ဖြစ်မယ်ရှုံးတဲ့အသင်းက runner up ဖြစ်မယ်ကဲအဲ့တော့ခုနေမှာ bottom lane second tower တစ်ဖက်မှာ demo ခိုက်သွားပြီးရှင်းလင်းထားတော့မယ် King ကောင်ကတော့အမှန်တိုင်းပြောရရင်ခုဒီပွဲရဲ့ KD ကတော်တော်လေးတော့နှိမ့်တဲ့ဘက်ကိုသွားတယ်3ကမှောက်ထားတယ်ဟာသူပဲတစ်ဖက်မှာပေးထားတဲ့6ကောင်မှာသူကြီးပဲ3ကမှောက်ထားတယ် Kara တစ်ခါနဲ့ Bruce ကို2ခါနဲ့ရှိမယ် Kak နဲ့ Super Fans ကတော့အခုချိန်ထိ under ပါပဲဒါပေမဲ့လည်းဒါ under တွေထဲမှာဘယ်ဟာ under ကအကောင်းဆုံးလဲဟေးဆိုရင်တော့ goal laner နဲ့ jungle under ကတော့အကောင်းဆုံးပဲပေါ့နော်တစ်ဖက်မှာပြန်ကြည့်မယ်ဆိုလဲunder က UA တယောက်တော့ရှိ UA တော်တော်မှွေတာပဲအတော်မှွေနိုင်တာပဲ UA ကလေကြည့်အောင် 3k under 3 assist တဲ့အဲ့ Eve ကဒီပွဲမှာ damage output အများဆုံးလောက်မြန်သွားမလားလို့တော့စဉ်းစားရတဲ့အထင်မှာပါတယ်တစ်ဖက်မှာလည်းဒါ okay mage နှကောင် under တဲ့ super fast ကိုလည်းသွားပြီးတော့မေ့ထားလို့တော့မရထားသေးဘူးနောက်တတိယမြောက် lock စပြီးတော့ထွက်ပြီးရှေ့ကနေခေါင်းတိုးဖို့အတွက်ကို Bruce ကိုဟိုဘက်ခြုံမှာငြိမ်ပြီးတော့သူ assassin လုပ်ဖို့အတွက်ကြည်နေရဆိုတော့ super fast က position တရတာနည်းနည်းကိုခတ်နေရဲ့ Kak ရှေ့ကနေသွားပြီးတော့ hunter ထားတယ်တစ်ဖက်မှာဆိုရင် ultimate တော့ပြစ်ချလိုက်ပြီးဒါပေမဲ့ ULC ကိုတည်ပြီးချရဆိုမဲ့ UA အနေနဲ့ကတော့သွေးတဝက်ရသလောက်ပဲ super fast နောက်ကနေလိုက် UA ultimate ပြန်ခွဲမှဆိုတော့အပြင် King ကောင်ကျသွားပြီး super fast logo ရအောင်ယူခဲ့တယ်ဒါပေမဲ့ super fast ပြန်ထွက်လာနိုင်ပါမလား ultimate ဒီမှာ Aurora Guardian Edward ခုံပြီးတော့ဝင်လာတယ် Bruce ကိုပြန်ပြီးတော့ကန်ထဲထားတယ် okay Kara တော့ရှေ့တိုးပြီးတော့ UA ကိုလိုချင်တာ Kara UA ကိုလိုချင်တာဒါပေမဲ့မရလိုက် oh my god GG sniper Kara sniper တပေါက်ကိုစောင့်ကြည့်ရမယ်လို့ခုနကပြောခဲ့တဲ့အတိုင်းပဲအခုနေမှာဆိုရင်တော့ပြင်တစ်ဖက်ကဒုံမန်ကိုတတ်ပြီးတော့ sniper skill ကိုစနေပြီးတော့ပြသလို့သွားခဲ့ပြီး mid lane second tower ပြန်ပါသွားပါတယ်တကယ်ကိုရင်ခုန်စိတ်လို့စရာကောင်းတဲ့ grand final game 7ပါပဲเนาะချင်းကရကြည့်လိုက်အောင်လှလိုက်တာ7 vs 7ပွဲချိန်16မိနစ်
16မိနစ်နော်ဝအချိန်တွေကဘယ်အသင်းမှ 2K ထက်လုံးဝမကြော်သွားသေးပါဘူးအဲဒီတော့ဒီမှာ Aurora အနေနဲ့ကလည်းဒီလောရှင်းထုတ်ဖို့အတွက်ကိုအခွင့်အရေးရရှိသေးလား Edward နဲ့ Doman နဲ့ပြန်ထွက်လာပြီမကြခင်မှာဒါပေမဲ့ Mega Tower ပါမယ်မလိမ့် Mega ပါထပ်ပြီးတော့ပါရင်တော့ပါသွားလောက်တယ်ဆိုပေမဲ့ Rini J ပြန်ပြီးရှင်းထားတာလေအတော်လေးကောင်းသွားတယ် Mega တလိမ့်တော့ပွင့်သွားခဲ့ပါတယ်ဆိုတော့ခုနေမှာဆိုရင် Aurora နောက်ထပ်မှားလို့တော့မရတော့ဘူးဒီဘက်က Onic ကလည်းရရင်ရတယ်လို့အပေါက်ကနေပြီးတော့ live ဝင်ဖို့အတွက်ကို तू ကအခြေအနေတောက်လျှောက်လိုက်ပြီးတော့ကြည်နေတာဆိုတော့ဒါကလည်းတော်တော်လေးစိုးရတဲ့ထဲမှာပါတယ် play style ကတော့လေဘယ်လိုပြောမလဲချောင်းနဲ့ဆိုရဲဟာမှာတယောက်နဲ့တယောက်သူတို့လုံးဝသိတယ်ကွာဒီလား position ယူတာတွေပါရှေ့ကိုခေါင်းတိုးတာတွေကအစokay wait a minute a little နည်းနည်းလေးဖြစ်နေရယ်ဘယ်ဘက်ကထစ်တာလဲတော့ဒိုလည်းမသိဘူးဟေးဘယ်ဘက်ကထစ်တာလဲတော့ဒိုလည်းမသိဘူးဟေးသူတို့ဘက်ကထစ်တာလားဒိုဘက်ကထစ်တာလား something ပဲဒိုဘက်ကတော့လိုင်းအဆင်ပြေတယ်ဒီဘက်မှာကောင်းနေတော့ပဲကဲအဲ့တော့အခုနေမှာ Onic အနေနဲ့ Network 1.6 နောက်ထပ်လာမယ့် log က4ချိန်မြောက် log ဖြစ်ပါတယ်ဒါClinton Beatrice ကပိုနာမယ်ဆိုတော့ဒါလည်းမှန်တာပဲ Beatrice ရဲ့ range က sniper range က Clinton ပို့ပြီးတော့ကောင်းနေဆိုတဲ့အရာတခုခုနကတော့မြင်လိုက်ရပြီမြောက်ဝါထင်မယ်လှလိုက်တာဆိုတော့ဘဒယ်ကိုနှစ်သိန်းလုံးစိုင်ပြသွားတကယ်ကိုလှတယ်အဲ့တော့ Aurora ဒီလဲခုနေမှာတကယ်ကိုသတိထားရတော့မယ်အထဲမှာပါတယ်တာတလူလူနဲ့မတာသွားတဲ့အဖြစ်တွေဒါပေမဲ့လေဒီခုချိန်ဒီ16မိနစ်ထိမှာနှစ်သိန်းလုံးရဲ့ match player တွေကအခုနေမှာလုံးဝအန်တက်မပြုတ်သေးပါဘူးရှင်အန်တက်လုံးဝမပြုတ်သေးဘူးအနောက်ကထစ်သွားပြီးတော့အမှမထစ်ဘူးဆိုတော့အနောက်ကသူတို့စီက YouTube ကနေပြီးတော့ဖြစ်နေတာဟေးဟုတ်တယ်အဲ့ဒါ Game 7လေဒါ Game 7လေ Game 7မှာ Team K က7 vs 7 connect ကနေနေအရန်လှတာပဲအရန်ပဲမထင်နဲ့နော်ဟိုဘက်ကငါတို့ပွဲပေးရမလို့ဖြစ်နေရဲ့ထစ်တော့လည်းမထစ်ပါဘူးokay ဆိုတော့ချိန်နေထားတော့အခုနေမှာနှစ်သိန်းလုံးပြန်ပြီးငြိမ်သက်သွားပြီ Aurora လည်းခုနအားလေးမှာတောက်လျှောက်တာရဲယူရဲဆိုပေမဲ့အခုနေမှာခုနနည်းနည်းပြန်ပြီးဆုံးမခံလိုက်ရတဲ့ condition မှာ Kara ဖတ်သွားပြီးဟာတယ်နေအောင်ဟာဆိုပြီးနည်းနည်းလေးပြန်ပြီးကိုရှိန်သက်သွားတာရောတွေ့ရတယ်ပေါ့နော်ဝါဒတာဖြစ်နေရဲ့ဟဲဝါဒတာဖြစ်နေရဆို YouTube ကနေကြည့်ဖို့အတွက်ကို recommend ပေးခြင်းပါတယ်ရှင်မထစ်ပါနဲ့တော့နင်တို့ PH ကလည်းနင်တို့ဖိလစ်ပင်းကလည်းမထစ်ပါနဲ့တော့ငါဟိုဘက်ကိုချက်သွားပြီးတော့ပြေးကြည့်ခြင်းတွေပေါက်လာပြီဘယ်သူနိုင်မှထင်လဲပြောလို့မရဘူးနှစ်သိန်းလုံးကအခုနေမှာ50ပဲအားလီမှာတော့ Aurora တာနေခဲ့တယ်ဆိုပေမဲ့အခုနေမှာ Onic ကလည်းပြန်ပြီးတော့ထောင်လာတာဆိုတော့လေဒါကြီးကတော်တော်ပြောရခက်တဲ့အထဲမှာပါပါတယ်ဟိုဘက် claim fee မှာတော့နည်းနည်းတော့ဝါတယ်ဒါပေမဲ့လာနေအောင်ပဲ okay demo ခိုင်းလောရသွားတယ်အဲ့ဒီနောက်မှာဒါကတတိယမြောက်လော့လားမဟုတ်၄ချိန်မြောက်လော့ကို Aurora ရသွားတယ်ဒါပေမဲ့ Team K အသိပြောက်ကမရှိလိုက်ဘူးခဏလေးနော်နည်းနည်းလေး920လောက်ဆိုတော့ပိုအဆင်ပြေလိမ့်မယ်ကိုရီဘက်ကကြာတာမဟုတ်ဘူးနော်ဝါတယ်ခုနကထစ်နေရဟိုဘက်သူတို့ရဲ့ official live ကကြတော့ထစ်နေရဒီဘက်ကပေးထားတဲ့ game တန်နဲ့ claim fee ကကြတော့ဝါနေရငါရမ်းပြောတာပဲတက်လားခဏလေးနော်အာယာနော်ထစ်နိုင်တာအဲ့ဒါအကုန်မဲလားသူတို့ဘက်ကလည်း line အဲ့လိုမျိုးမကောင်းတာဖြစ်တတ်တယ်လားဖြစ်တတ်ပါတယ်ခဏဖြစ်ပါတယ်တကယ်တမ်းပြောရရင် okay ဆိုတော့အရန်တော့ဒိုးလဲတော့မတိုးရတော့ဘူးသွားတိုးလိုက်ရင်ခဏနေပြန်ဝါသွားလိုက်နေဖြစ်နေမှာဆိုလို့နည်းနည်းဝါတယ်ကိုရီးယားနှလုံးအလောက်ထိကောင်းတော့အောက်မှာဝင်လာတဲ့ lot Fnatic Onic ရင်ဆိုင်ဖြည့်ရှင်းအောင်ပဲအခုချိန်ဒီနှစ်သိန်းလုံးကတော့ဒီဘက်မှာ Mega တွေကိုပေးရမှုအနည်းဆုံးတော့ထိန်းထားနိုင်နေအောင်ပဲပေါ့နော်ဒါပေမဲ့ Onic ကဒီ၄ချိန်မြောက် lot ဆိုတော့သူတို့က Mega 2လိန်းလောက်သွားပြီးပွင့်နိုင်ချေရှေ့ဆိုမှအပေါ်မှာ minion တွေလွတ်ထည့်ခဲ့တယ်ဒါပေမဲ့လည်း Aurora lot ကတော့ကုန်သွားပြီး Edward manipulation ကြားမှာပြန်ပြီးပြေးဖို့ကြိုးစားမှရွေးကျသွားပြီး Edward မှာထပ်ပြီးတော့ down သွားပြီသေပြီနဲ့တူတယ် Demo ခိုက်က immortal ပြန်ထွက်မှာဆိုရင်တော့ Demo ခိုက်မှာထပ်ပြီးတော့ down သွားတယ် Doman တကောင်မဲကြံတော့တယ်ဆိုမှတော့ Fnatic Onic Doman ကိုအဖက်မလုပ်ဘူးအကုန်လုံးက Crystal Throne စီကိုတဲ
မှာပွင့်နေတဲ့မဲကဒါကိုပြန်ထွက်လာဖို့အတွက်ကဲ Aurora တော့ပွဲပြီးသွားပါပြီ game number 7မှာတော့ Fnatic Onic အနိုင်ရရှိသွားပြီလို့ပြောလို့ရပါတယ်ဒါကတော့ Aurora ဘာမှလုပ်လို့မရဘူးဟိုဘက်မှာ recall ခေါ်နေလို့ပဲရတော့တယ်တုံးမပြန်လာ Brusco သေးမရဘူးကဲဒီတစ်ခေါက် season 14ရဲ့ champion ကတော့ Fnatic Onic Philippines ဖြစ်ပါတယ် GG ပါကဲ congratulations ပါလို့ congratulations ပါဆောက်ကျိုးနဲ့နောက်ဆုံးပွဲကြမှာလာပြီးတော့ငါတို့ဒုံလေးလာလေပြနေရယ် Aurora finally got the coveted championship he's been after for so long. Golden, Super Prince, Golden, Kirk, Golden, Brusco, Golden, King Kong, Golden, and let's not forget Kelra. The Filipino Savage, the gold standard. Through the leadership of Coach Hayes and Coach Why Not, Spider Miles ever the supportive teammate, and their management led to this moment. တော်သေးရအောင်ငါခမန်းတာလေးမှန်သွားသေးလို့ Season, what a grand finals we had here, man. So good, so competitive. Even on the other side, you gotta see it, you gotta love it. They are the heralds of the new age of MLBB. They are the new standard bearers of the Philippine play style. These two took us to Game 7. Aurora MLBB, a threat on the world stage. No one can take that away from them. Oh, man. Again, Aurora, they were doubted throughout the regular season, and look how far they came. The only team to bring a team like this, Fnatic Onic Philippines, theပွဲပြီးရထီကိုနိုင်ရတစ်လည်နေအောင်မယ် distance to make them sweat. You gotta give a round of applause to them because boy, oh boy, Iငါလိုင်းကြနေရလား can't wait to see them in M6. ငါ Tonight, ပင်ရဟိုမှာကောင်းလို့ the ဒီလိုပဲ light did not die. The light will shine bright. Once more in Kuala Lumpur for M6. And now, ရင်းကြီးတော့နော် Fnatic Onic Philippines will get their moment. It's been an honor. ရုပ်ပေါက်လိုက်တာဟာ quality ချပြီးတော့ကြည့်မှာပဲအဆင်ပြေတော့မလားမသိပါဘူးဆောင်းရမ်းဆိုးတယ်ပွဲပြီးရနေနောက်ဆုံး set game 7ညမှာဘာဖြစ်လို့အလောက်တောင်မှပဲ triple တက်ကွက်နေတာ They have dominated everyone who stood in their way. And now they are the champions. They will now be awarded with their medals. Kelra. Don't be sad, don't be sad. King Kong. Super Friends. Brusco.
အဲ့တော့ကဲအားလုံးပဲကျေးဇူးများကြီးတင်ပါတယ် thank you for watching my live stream until the end so ကဲအားလုံးပဲအင်ဒိုပွဲဒီတစ်ခေါက်လာမယ့်23ရက်နေ့ပေါ့နော်23ရက်နေ့အင်ဒို play off ကြမှာပြန်ပြီးတွေ့ကြပါမယ်ရှင်ကျွန်မညစာတော့စလိုက်ပါဦးမယ်ကျေးဇူးများကြီးတင်ပါတယ် love you all Hindi ka na matatawag na uncrowned king, ikaw na. Good night ba? Ang isang kampiyon dito sa good MVP night Mobile good night good night ဆက်တော့မယ်နော်